Ma también iré. Allora, a me tenere sta tempoiare, piace questo, no? Namo dada, begawado, erehado, dema dembo dada, namo dada, begawado, erehado, dema dembo dada, namo dada, begawado, erehado, dema dembo dada. เดมาเดมโบธามาดูแลได้แต่เดมากันเอาแต่เมอบีวาทียาบาเตเตอบีแต่เมทาเต็งแกเนเดมอโบดายาเตเตเดมอโบดายาเตเตเดมอโบดายาเตเตยังเช่นนานาสิจักโตเนจ่าเสจักเวลาเนจ่าตัดมาดูเฮียนคาเตยินจาบาสิโรดาคาเตยินจาบาสิเฮียนคาเตยินจาบาสินาลงเสกไว้อีเทนจาบาสิเอาเย็นนายสิจากงโดแต่วันจีเนนจาสัจจาวลาอเบบงดาเนนจาตะตะวาดูเฮียนคาเตยินจาบาสิโลดาคาเตยินจาบาสีเตยคาเตยินจาบาสีนาลงเสวัยเชนจาบาสีอาเทยนนายชิจากงโดอาเทวงจีเนจ่าเสจาวลาเนจ่าเนปมาดูเตยคาเตยินจาบาสีโลดาคาเตยินจาบาสีเตยคาเตยินจาบาสีนาลงเสวัยเชนจาบาสีเดนิจวายาลาจากงโดจะมาไม่สวบางโดนีอีเนมีอีเดดาริชิจากงโดนีแอบมีแอบปกัวบางโดดีเลยเตยคาเตยินจาบาสีโดดาคาเตยินจาบาสีเตยคาเตยินจาบาสีนาลงเสวัยเชนจาบาสีดาดูสาธุสาธุพระมิสิญญาอารมณ์เมื่อมิงลาบางนี้เจสงจาบาเจชินใจฉันตาเจโกยจะมาเจดูนี้เจสงธรรมะเป็นสิ่งที่สำคัญมากธรรมะเป็นสิ่งที่สำคัญมากโกยจะมาเจดูนี้เจสงธรรมะเสด็จเป็นสิ่งที่สำคัญมากตัวนี้ก็ต้องการมาเลยโอ้ยมองบาลีเดียวแค่พวกยังแค่รองส่วนยิ่งเป็นเสียแต่ในตีจ่าตีละเนาะแต่ทุกบาลีเดียวที่ตีละเอาใจเอาไม่รู้เดียวเลยแต่ละสาเรอะไรก็แค่จะโอเลยเนาะ
ตตุบาริตุฏฐิทีละมานอกซ้องทีละဖြစ်တယ်ปิสยะตะณีทีตาดิสิเลบาကိုသုံးဆောင်တဲ့ချိန်မှာသင်ချင်ရမယ်သင်ချင်ဖို့ပေါ့เนาะသင်ချင်ဖို့အဲ့ဒီလိုသင်ချင်ပြီးတော့သုံးဆောင်မှာဒါနဲ့ပิสยะตะณีทีตาทีละလုံးထုံးမယ်လို့ပြောခဲ့တယ်ဒါဆိုရင်ကမ္မဘဝမှာတစ်နှစ်မင်းဘူးလို့ပါအဲ့ဒါလေးရလေเนาะပิสยะตะณีทีตาကိုဘယ်လိုသင်ချင်ရမှာလဲသင်ချင်ဖို့နှစ်တကွရေးပြခိုင်းတယ်ပေါ့เนาะလို့ဆိုတဲ့အခါကျရင်တခုချင်းစီတော့မဖြစ်နဲ့တော့တခုချင်းစီဆိုတာဆုံးကို၎င်းကြောင်းကို၎င်းသင်္ကန်းကို၎င်းစတရားဖြစ်ပေါ့เนาะအဲ့ဒီတခုချင်းစီဖြေမဖြစ်ခေါမဖြေတော့ပဲနဲ့လေးခုစလုံးပေါင်းပြီးတော့ဒီတိုင်းလေးဖြေလို့ရတယ်တဲ့เนาะသင်ချင်ရတဲ့ပုံစံကအသက်ရှည်စွာဘေးရောဂါတို့ပူမာမကတ်ပရိယတ်နဲ့ပฏิပတ်ရေးညှော်ထောက်တွေး၍ဤစေဤစွမ်းဤသင်္ကန်းကိုရှင်လန်းဖွဲ့ကောင်ဤဆန်ကြောင်းကိုမိအောင်သုံးဆွဲပါသည်ဆိုပြီးတော့ဒီလိုမျိုးလေးသင်ချင်ရမှာပေါ့နော်သုံးတင်ငယ်သုံးစေးစွမ်းတင်ငယ်ကြောင်းပေါ့နော်ဒီပစ္စည်းလေးပါကိုပြီးဝဲသုံးဆောင်တဲ့အခါမှာအသက်ရှည်ဖို့ဘယောဂအန်ဒရယ်ဒီကင်းဖို့ရအတွက်နော်အဓိကကတော့ပရိယတ်နဲ့ပฏิပတ်ဘုရားရှင်ဤသာသနာဖြစ်သောပရိယတ်နဲ့ပฏิပတ်ပေါ့နော်စာပေသင်ကြားတာရဲ့ကျင့်ကြံအားထုတ်တာရဲ့ပေါ့အဲ့ဒါတွေကိုပြုလုပ်ဆောင်နိုင်ဖို့ရအတွက်ပေါ့နော်အဲ့တော့အဲ့ဒီဟာအတွက်ကိုပဲဒီသွန်းစေသွန်းတင်ငယ်ချောင်းစေဆိုရဲဒီပစ္စည်းလေးပါကိုမိွယ်သုံးဆောင်ပါတယ်လို့ဆိုပြီးတော့သင်ချင်ပြီးတော့မှအဲမိွယ်သုံးဆောင်ရမှာပေါ့နော်အဲအဲ့ဒီလိုမျိုးလေးဖြေပြရမှာဖြစ်ပါတယ်အဲ့တော့ဘယ်လိုသင်ချင်ရမလဲဆိုရင်အဲ့လိုမိခဲ့တည်ရှိတော့သင်ချင်ပုံသင်ချင်ပြီးကတော့အသက်ရှည်စွာဘေးရောဂါတို့ကိုမာမကပရိယတ်နှင့်ပฏิပတ်ရေးညှော်ထောက်တွေး၍ဤစေဤစွမ်းဤသင်္ကန်းကိုပြန်လန်းဖွဲ့ကောင်းဒီစံကြောင်းကိုမိအောင်သုံးဆွဲပါသည်ဆိုပြီးတော့သုံးတင်ငန်းကြောင်းစေးဆိုတဲ့ပစ္စည်းလေးပါကိုသုံးဆောင်တိုင်းမှာအဲ့ဒီလိုဆင်ခြင်ပြီးတော့သုံးဆောင်ပါမယ်လို့ဆိုပြီးတော့ဒီလိုဆင်ခြင်ပုံလေးဆင်ခြင်ပုံလေးကိုဒါလေးရေးပြလိုက်တယ်ဆိုရင်ပြည့်စုံပြီဖြစ်ပါတယ်။ဒါပစ္စည်းအတန်လေးဒီသာတိလာနဲ့ပတ်သက်ပြီးတော့ပြောဖို့လေးကြံခဲ့ရအဲ့ဒါလေးကိုအဲ့ဒီနာလေးမှာပဲအဒီစာအုပ်ရဲ့စာမျက်နှာ130ပစ္စည်းအတန်လေးဒီသာတိလာရဲ့ဘေးနာလေးမှာပဲတော်တော်လေးပါလည်းတိတိလေးနဲ့ရေးထားလိုက်ပါเนาะဒါဆိုရင်စာချက်ရင်စာပြန်ဖတ်တဲ့အခါတိုင်းတစ်ခါတစ်ခါပါတာပေါ့เนาะဒါပြီလားဒါလေးကိုရပြီလားအင်ရှော့လေးရိုက်ထားလိုက်ပြီးတော့ပြန်ကိုရပါเนาะဆရာမဟုတ်မရှင်ဟုတ်ဆရာမဟိုဘုံပေးရတယ်လေနံပါတ်97ကလေဆရာမနံပါတ်97ကခဝေးရလေဝိပဿနာအာထုံမီယောဂီများရှင်းကြအောင်တောင်းသိရမည်ဒီလား၄မျိုးဆိုတာလေအဲ့ဒါမဖြစ်တတ်ဘူးဆရာမအဲ့ဒါဒီလားတွေကဖြေရမှာလားမသိဟုတ်တယ်အဲ့ဒါဝိပဿနာကြတော့မှဖြေရမှာအဲ့ဒီတောင်းသိရမယ်ဒီလား၄မျိုးဆိုရင်အဲ့ဒါစတုပါရိသုတ်တိဒီလားကိုဖြေရမှာโอ้โหๆเสี่ยมาโหจิตุบาเสี่ยมาโหๆโอเคပါရှင်ดาวတစ်ခုပြောဖို့ကျန်တာကတော့အခုစာပြန်ဖတ်တဲ့ချိန်မှာစာမျက်နှာ137ပေါ့เนาะဆက်စာရဲ့စာမျက်နှာ137မှာကင်ခာဝိတရဏဝိသုဒ္ဓိကြောင်းပြောခဲ့တယ်ပေါ့နော်ကင်ခာဝိတရဏဝိသုဒ္ဓိယုံမားခြင်းတရားဖြစ်မှုကနေလွန်မြောက်တဲ့ဒါဆိုရင်ယုံမားခြင်းဘယ်နှပါးရှိတော့ဆိုရင်ယုံမားခြင်း16ပါးဝိသိကိစ္စာ10ပါးဆိုပြီးဒီလိုပြောခဲ့တယ်အဲ့တော့အဲ့ဒီမှာဓမ္မမိတ်ဆွေများဗာလိမှတ်စေချင်တာတော့ဆိုရင်ဆရာမယုံမားခြင်း16ပါးဝိသိကိစ္စာ10ပါးလို့ပြောတယ်ဝိသိကိစ္စာဆိုတာကလည်းယုံမားတန်တရားကိုပဲပြောတာလေဟုတ်ပြီနော်ဒါဆိုရင်ဘာဖြစ်လို့ဒီမှာကြတော့ယုံမားခြင်း16ပါးဒီမှာဝိသိကိစ္စာ10ပါးဖြစ်ရတယ်လေဆိုရင်ဒီယုံမားခြင်း16ပါးလို့ဆောနာဓမ္မမိတ်ဆွေများဤမောကအတိဟိုဘုဒ္ဓတာအနေနဲ့သိလို့ရအောင်လို့ဆိုပြီးယုံမားခြင်း16ပါးဆိုတာဒါတွေပဲအတိတ်အကြောင်းနဲ့အတိတ်အကြောင်းကိုအကြောင်းပြုအတိတ်ကိုအကြောင်းပြုပြီးတော့ယုံမားတာက5ပါးအနာဂတ်ကိုအကြောင်းပြုပြီးယုံမားတာက5ပါးသစ္စာပန်ကိုအကြောင်းပြုပြီးတော့ယုံမားတာက6ပါးစုစုပေါင်းယုံမားခြင်း16ပါးရှိရဲ့ပြောခဲ့တယ်အဲ့ဒီယုံမားခြင်း16ပါးဆိုတာဟာတဲ့ဒီနေရာလေးမှာပေါ့เนาะဒါဟာတုတ်တန်နီးဟုတ်ပြီเนาะဒါတုတ်တန်နီးတုတ်တန်နီးဆိုတာတုတ်တန်မှာမြတ်စွာဘုရားရှင်က
ုတ်တန်ကိုဟောကြားတဲ့အခါမှာတော့ယုံမာကျင်း16ပါလို့ဟောကြားခဲ့တယ်ပေါ့နော်။ဒါတုတ်တန်နည်းနဲ့ယူထားတာယုံမာကျင်း16ပါ။ပြီးရင်ဝိသေကိစ္စာ7ပါ။ဝိသေကိစ္စာ7ပါ။ဝိသေကိစ္စာ7ပါဆိုတာကိုကြားတော့လေဝိသေကိစ္စာ7ပါရဲ့အပေါ်မှာနွားမိတ်ဆွေများကဒါလေးရေးထားမယ်။ဘယ်လိုရေးမလို့ဆိုရင်အဲဝိသေကိစ္စာ7ပါကြတော့သူကအဘိဓမ္မာနည်းနော်အဘိဓမ္မာနည်းဒါဝိသေကိစ္စာ7ပါဆိုရင်ဒါဟာဘာလို့ဆိုရဲခါတိုင်းအဘိဓမ္မာနည်းဝိသေကိစ္စာ7ပါနော်အဲ့တော့အဘိဓမ္မာနည်းနဲ့ဆိုလို့ရှိရင်နော်ဝိသေကိစ္စာ7ပါတုတ်တန်နည်းနဲ့ဆိုလို့ရှိရင်နော်ယုံမာခြင်း16ပါပေါ့နော်အဲ့ဆိုအတူတူပဲနော်တကယ်တော့ဟုတ်ပြီနော်တုတ်တန်မှာ16ပါလို့ခေါ်တယ်အဘိဓမ္မာမှာ7ပါလို့ခေါ်တယ်ပေါ့နော်ဒီမှာတော့ဆရာမကြီးကတော့ဒီမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာနည်းနဲ့ဟောတော့ရုံမီစိကိစ္စာဖြစ်ပါ့ကိုဖြစ်ပါတာဖြစ်ပါတယ်အဲဆိုရင်ဒါပါပြီနော်အဲဆိုရင်ကျမတို့ဆော့ဆော့ကသွားခဲ့တာဝိတုဒ္ဓိခဏပါသေးကသီလဝိတုဒ္ဓိလာဝိတ္တုစိတ်တာဝိတ္တုဒေတိဝိတ္တုနာကင်ခာဝိကရဏဝိတ္တုဆိုပြီးတော့ဝိတ္တုလေးခုထိဒီပါခဲ့တယ်အဲ့တော့အဲ့ဒီဝိတ္တုခုနှစ်ပါးထဲကသီလဝိတ္တုအတုမှတ်ရင်တော့သီလအထူးစင်ကြဲတာဟာသီလဝိတ္တုပဲဖြစ်တယ်စိတ်တာဝိတ္တုနာတမာတိတွေထဲကဆိုရင်ဥပစာရတမာတိအပ္ပနာတမာတိနှစ်မျိုးဥပစာဥပစာရတမာတိနဲ့အပ္ပနာတမာတိရလာမှုပေါ့နော်။အဟာစိတ်စင်ကြယ်လာတာပဲဖြစ်တယ်အထူးစင်ကြယ်လာတာပဲဖြစ်တယ်ဆိုတော့စိတ်တာဝိတ္တုဖြစ်တယ်။နောက်ဒိဋ္ဌိဝိတ္တုဒိဋ္ဌိဝိတ္တုဆိုတာဒီအတူဖတ်ရရင်နော်ပေါ့နော်အနည်းထုံအနေနဲ့မှတ်ရမယ်ဆိုရင်ဉာဏ်တရားယုတ်တရားတွေရဲ့အပေါ်မှာဒီဉာဏ်တရားယုတ်တရားတို့ကိုလက္ခဏာရတ္တာပစ္စုပ္ပတ္ထဒီစုပဋ္ဌာန်ဆိုပြီးတော့ဒီအစွမ်းနဲ့ပိုင်းခြားပြီးတော့ယူတတ်တဲ့ဉာဏ်ပေါ့နော်။ဒါကြောင့်မလို့လက္ခဏာရတာပိစုပဋ္ဌာန်တို့ဤအစွမ်းဖြင့်ဉာဏ်ရုပ်တို့ကိုပိုင်းခြားယူတတ်သောဉာဏ်တိတော်ဉာဏ်ပေါ့နော်။အဲ့ဒီမှာဘာတွေကင်းစင်လာတော့ဆိုရင်အတ္တကင်းစင်လာတယ်။ပုဂ္ဂိုလ်တတ္တဝါသင်္ခါပြောက်ပြီးတော့ဘာကင်းစင်လာတော့ဆိုရင်အတ္တကင်းစင်လာတာဖြစ်တဲ့အတွက်ကြောင့်မလို့ဟောပြီးတော့ဉာဏ်တရားယုတ်တရားလေးတွေရဲ့လက္ခဏာအမှတ်တာသူတို့လောက်ဆောင်တဲ့ကိစ္စရတာနော်သူတို့ရဲ့အချင်းအရာပစ္စုပ္ပတ္တိဉာဏ်ရုပ်တွေပေါ်မှာဒါတွေတပည့်မြင်တော့တဲ့အခါကျတော့နည်းနည်းရုပ်ပဲရှိတော့ပါလားပါလားဆိုပြီးတော့ဟုတ်ပြီနော်ငါတို့တပည့်ပုဂ္ဂိုလ်ယောက်ျားမင်းမလို့ဆိုရဲအတ္တကင်းစင်လာတာဖြစ်တဲ့အတွက်ကြောင့်ဒါဟုတ်ဒိဋ္ဌိဝိတ္တုကိုဒီခဲ့တယ်ဒိဋ္ဌိဝိတ္တုမှာနာမရူပပရိစေတဉာဏ်လို့ပြောလို့ရတယ်နည်းနည်းရုပ်ကိုပိုင်းခြားပြီးသိတဲ့ဉာဏ်ပေါ့နော်အနံပါတ်၄မှာကကင်္ခာဝိတရဏဝိတ္တုကင်္ခာဝိတရဏဝိတ္တုဆိုတာကအတူအနေနဲ့မှတ်ရင်ဉာဏ်ရုပ်တို့ဤအကြောင်းကိုပိုင်းခြား၍ယူနိုင်သောဉာဏ်။ဟုတ်ပြီနော်ဖြစ်ပေါ်လာသည်များသောဉာဏ်တရားရုပ်တရားတို့ဤအကြောင်းပစ္စယပေါ့နော်အကြောင်းဆိုတော့ပစ္စယကိုပစ္စယပရိဂဟဉာဏ်ပရိဂဟပစ္စယပရိဂဟဆိုတော့အကြောင်းကိုသိသိမိတဲ့ဉာဏ်။အကြောင်းကိုသိသိမိတဲ့ဉာဏ်ဆိုတာသိသိမိတယ်ဆိုတဲ့သဘောကဘာကိုပြောတာတော့ဆိုရင်ဉာဏ်တရားရုပ်တရားတို့ဤဖြစ်မှုအကြောင်းကိုပိုင်းခြားပြီးတော့မြင်နိုင်ထင်နိုင်နဲ့ဉာဏ်ကိုပြောတာဖြစ်တယ်။ဒါကြောင့်မလို့ဉာဏ်ရုပ်တို့ဤအကြောင်းကိုပိုင်းခြား၍မြင်နိုင်သောဉာဏ်။အဲ့တော့အကြောင်းကိုပိုင်းခြားတယ်အကြောင်းကိုထင်အောင်မြင်အောင်လို့သိလာတာဖြစ်တဲ့အဲကြောင့်မလို့ဗာဒီကင်းစင်လာတော့ဆိုရင်ဝိသိကိစ္စာလို့ဆိုရဲယုံမှားမှုညစ်ကြေးတွေကင်းစင်။အဲ့တော့ယုံမှားမှုညစ်ကြေးကင်းစင်လာတာဖြစ်တဲ့အဲကြောင့်မလို့သူဒီကင်ခာဝိတရဏဝိတ္တုကင်္ခာဆိုတာကဝိသိကိစ္စာကိုပဲပြောတာယုံမှမှုကိုပဲပြောတာအဲ့ဒီယုံမှမှုကနေပြီးတော့ဝိတရဏလွမြောက်လာတာလွန်မြောက်လာတယ်ဟုတ်ပြီနော်ဒါကြောင့်မလို့ကင်္ခာဝိတရဏဝိတ္တုဟုတ်ပြီနော်ဒါကြောင့်ဝိတ္တုခုနှစ်ပါးထဲကအစဉ်တိုင်းသွားလိုက်တယ်သီလဝိတ္တုစိတ်တဝိတ္တုဒိဋ္ဌိဝိတ္တုကင်္ခာဝိတရဏဝိတ္တုကိုရောက်တဲ့အခါမှာဉာဏ်ရုပ်တို့ဤအကြောင်းကိုသိသိနိုင်တဲ့ဉာဏ်ရလာပြီဉာဏ်ရုပ်တို့ဤဖြစ်ချင်းအကြောင်းကိုမဖြစ်လာပြီတော့ဆိုရင်သိလာပြီထင်လာမြင်လာတဲ့အစဉ်ကြီးအောင်ရောက်လာပြီတော့အဲ့ဒီအချိန်မှာဒီယုတ်တရားနဲ့တရားတွေရဲ့အပေါ်မှာဆက်လက်ပြီးတော့ရှုပွားအားထုတ်တော့မယ်ရှုပွားအားထုတ်တဲ့အခါမှာနံပါတ်5ညာသတ္တဝိတ္တုပေါ့နော်နံပါတ်5ဝိတ္တုသာမဏေ131မှာပဲပြန်သွားမယ်နော်ဒါအခုတင်ပြစာအစစ်ဖြစ်သွားပြီ
นมังาวิโตติเมกะเมกะญาณะตันตนะวิโตติโตပြောရဲ့ဟုတ်ပြီเนาะเมกะเมกะญาณะตันตนะวิโตติเมกะเมกะလို့ဘာဖြစ်လို့ပြောရတယ်ဆိုရင်ကเมกะအပါအเมกะလို့ပြောရအကအပေါင်းအမက်ကအမက်ကဆိုတာကလမ်းမှန်ပေါ့လမ်းကြောင်းပဲလမ်းကြောင်းတစ်ခုပဲပေါ့နော်လမ်းမှန်အမက်ကဆိုတာကတော့လမ်းမှန်မဟုတ်တာပေါ့ဒါတော့ပြောချင်ဟုတ်ပြီနော်အဲ့တော့အကအမက်ကလမ်းမှန်နဲ့လမ်းမမှန်ဘူးဒီလိုပြောချင်တာအဲ့တော့အဲ့ဒီအကိုခြေချင်တော့ဒီအကိုခြေချင်တော့အရှိရာဒါမှဒါပြီးတော့ရေးချလိုက်တာရေးချလိုက်တော့ဘယ်လိုဖြစ်သွားတော့ဆိုရင်เมตตาเมตตาဖြစ်ပါတယ်တကယ်อ่ะไอ้ဒီညမှာဘာဖြောက်ထားတာတော့ဆိုရင်ဘာဖြောက်ထားတာတော့ဆိုရင်မောက်ချပြီးတော့ရေးချဆိုတာလေးอ่ะအလို့ drawing ဆိုရင်ညမှာဟုတ်ပြီเนาะเมกะအပါအမက်ကဘယ်လိုပြောချင်တာเนาะအဲ့တော့လမ်းမှန်ဟုတ်ดิလမ်းမှန်မဟုတ်လမ်းမှန်မဟုတ်ဘူးဆိုတာပေါ့เนาะအဲ့လမ်းမှန်เนี่ยမမှန်ဘူးဆိုတာဒီလိုပြောချင်တာလမ်းကြောင်းမှန်เนี่ยမမှန်ဘူးဆိုတာဒါကြောင့်เมกะဘယ်လိုပြောတာအဲ့တော့အရှေယမက္ခအာမက္ခညာနာတဒနာဝိတ္တုဒီဒါပါဠိသက်ဝဟာဖြစ်နေမက္ခမက္ခညာနာတဒနာဝိတ္တုဒီလိုဖြစ်ပါတယ်အဲ့တော့သူရဲ့အနဖွင့်ဆိုချက်ဒီမဟုတ်ဒီမဟုတ်ဒီဟုတ်ပြီနော်ခြင်းစဉ်လမ်းကြောင်းလမ်းမှန်ဒီမမှန်ဒီကိုပိုင်းခြားပြီးသိမြင်၍အထူးစင်ကြယ်သောဉာဏ်ဒီမက္ခညာနာတဒနာဝိတ္တုဒီပါတဲ့ဟုတ်ပြီနော်အဲ့ဒီဒီမက္ခမှာလဲကွာကပြပေါ့နော်လမ်းမှန်ဒီလမ်းမမှန်ဒီကိုသိတဲ့ဟုတ်ပြီနော်ညာနာတဒနာဝိတ္တုပြီးချာပြီးသိတဲ့အထူးစင်ကြဲတဲ့ဉာဏ်ဟာမက္ခညာနာတဒနာဝိတ္တုပဲဒါဆိုရင်မဟုတ်ဒီမဟုတ်ဒီကိုဘာဖြစ်လို့လမ်းချမ်းမှန်နဲ့မမှန်ဘူးဆိုတာကိုပိုင်းခြားပြီးတော့သိရမှာလေလုံနေစရာရှိပိုင်းခြားပြီးသိတဲ့အခါမှာဒီဝိပဿနာဉာဏ်ဆိုတာရှိတယ်ဟုတ်ပြီနော်ယုတ်တရားနဲ့တရားတွေရဲ့အပေါ်မှာအိဆာဒုက္ခနဲ့တားလို့ဆိုပြီးတော့လက္ခဏာရေး၃ပါးတင်ပြီးတော့ဝိပဿနာရှုပွားအားထုတ်တဲ့ပုံကိုကြီးတဲ့ဝိပဿနာဉာဏ်စဉ်တွေကဒုတိယဉာဏ်စဉ်ဖြစ်တဲ့တင်းနော်ဒရမိတ်ရှင်များစက်တင်ရမှာဝိပဿနာဉာဏ်ဆိုတာခန္ဓာနာတရား12မှာရှိတယ်ပေါ့နော်ခန္ဓာနာတရား12မှာဝိပဿနာဉာဏ်စဉ်10ပါးဝိပဿနာဉာဏ်10ပါးဆိုတာရှိတယ်အဲ့ဒီဝိပဿနာဉာဏ်10ပါးတွေကနံပါတ်1ဉာဏ်ဖြစ်တဲ့ဥတ္တရဘယပေါ့နော်ဥဒိယဘယဉ္စအဲ့ဒီဥဒိယဘယဉ္စအဆင့်ကိုရောက်တဲ့အခါမှာဘာနဲ့ကြုံတွေ့ရတတ်သောဆိုရင်ဝိပဿနာဘေးရန်လို့ဆိုရဲအန်ဒရယ်7ပါးနဲ့ကြုံတွေ့ရတတ်တယ်ဟုတ်ပြီနော်ဝိပဿနာတရားကိုရှုဖို့အားထုတ်တဲ့ယောဂီပုဂ္ဂိုလ်သည်ဝိပဿနာဉာဏ်7ပါးရှိတဲ့အ낵ကဒုတိယမြောက်ဉာဏ်ဖြစ်တဲ့ဥဒိယဘယဉ္စအဆင့်ကိုရောက်လာတဲ့အခါမှာวิปัตตนาရဲ့ဘေးရန်လို့ဆိုတော့အန်ဒရယ်7ပါးနဲ့တုံရတဲ့နော်အဲ့ဒီအန်ဒရယ်7ပါးနဲ့တုံတဲ့အခါမှာသူပါအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာမက်မဟုတ်သေးဘဲနဲ့သူတို့ကိုသူတို့မက်ရပြီဆိုပြီးတော့မဖြစ်တတ်ကြတော့ဆိုရင်ကြည်နူးဝမ်းမြဖြစ်တတ်တယ်အဲ့ဒီမှာနေတာယာနှစ်တက်ပြီးတော့လမ်းလွဲသွားတတ်ကြတယ်တဲ့အဲ့တော့အဲ့ဒီဥဒိယဘယဉ္စရင့်တန်လာတဲ့အခါမှာဟုတ်ပြီနော်ကြုံတွေ့လာတဲ့ဒီအန်ဒရယ်7ပါးကိုဟုတ်ပြီနော်ဒါဟာအန်ဒရယ်ပဲဝိပဿနာအန်ဒရယ်ပဲတကယ်မက်အစ်စ်မဟုတ်ဘူးဆိုပြီးတော့ဟုတ်ပြီနော်မက်အစ်စ်မဟုတ်ဘူးလမ်းကြောင်းအမှန်မဟုတ်ဘူးဆိုပြီးတော့ပိုင်းခြားပြီးသိတဲ့ဉာဏ်ဟာမက္ခညာနာတဒနာဝိတ္တုထိပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါကြောင့်မလို့တဲ့ဥဒိယဘယဉာဏ်ရင့်တန်လာမှုကြောင့်တဲ့မကြုံစဘူး7ပါးမကြုံစဘူး7ပါးဆိုတာကဝိပဿနာရဲ့ဘေးရန်7ပါးဒီမှာတို့တမထကမ္မထပိုင်းမှာတော့ကလည်းတွေ့ခဲ့နော်တမထဤဘေးရန်ဆိုပြီးတော့ဟုတ်တယ်နော်တမထပြိဗန္ဒာလို့ဆိုရဲတမထဤဘေးရန်ဆိုပြီးတော့ရှိခဲ့တယ်နော်အဲ့ဒါလေးကြည့်ရမယ်လို့ပြောခဲ့တယ်တမထဘေးရန်ဆိုတာနိဝရဏတရား၅ပါးပဲဟုတ်တယ်နော်ဒီမှာလည်းဒီတိုင်းပဲဝိပဿနာပေါင်းများအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာဘုရားရဲ့ဘေးရန်ရဲ့ရင့်တန်လာတဲ့အခါမှာတဲ့ဘကြောင့်စပူအန်ဒရယ်7ပါးနဲ့ကြုံတွေ့ရတတ်တယ်။အဲ့ဒီလိုမျိုးအန်ဒရယ်7ပါးနဲ့ကြုံတွေ့တဲ့အခါမှာအဲ့ဒီယောဂီပုဂ္ဂိုလ်ဟာသူတို့ကိုသူတို့ဒါဟာမက်စစ်ပဲမက်ဒါဟာမက်စစ်ပိုစစ်ပဲမက်ရပြီပိုရပြီဆိုပြီးတော့ဒီဘောမှာထင်မှားတွေ့တာသွားတတ်ကြရပေါ့နော်။
အဲ့ဒီအချိန်ကဘာနဲ့သင်ကြံအောင်လုပ်ရမှာတော့ဆိုရင်ဟဲ့အဲ့ဒါ Android ပဲနော် message ဖို့စင်မဟုတ်ဘူးဘာမဟုတ်သေးဘူးလမ်းကြောင်းအမှန်မဟုတ်သေးဘူးဆိုပြီးတော့အဲ့ဒီလိုမျိုးမဟုတ်တယ်မဟုတ်ဘူးလမ်းကြောင်းပန်တယ်မမှန်ဘူးဆိုတာကိုပိုင်းခြားပြီးတော့သိတဲ့ဉာဏ်ဒီအထူးစင်ကြဲသောဉာဏ်ဒီမက္ခမက္ခညာနာတတနာပြီးတော့ဒီပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါကြောင့်ဥဒိယတရားဉာဏ်ထက်တန်လာမှုကြောင့်မကြုံစဘူး Android 7ပါးကိုတာရတာmessage pose ဟုခင်မာတွေ့တာမှုကင်းစင်၍မမဟုတ်သေးဟုပိုင်းခြားဆုံးဖြတ်ရှင်းလင်းနိုင်သောဉာဏ်သည်မက္ခမက္ခညာနာတတနာဝိတ္တုဖြစ်ပါလေ။နားလည်မလားရောမေးစစ်တာ။ဟုတ်ပြီနော်။မဟုတ်သည်မဟုတ်သည်လမ်းကြောင်းမှန်တဲ့မမှန်ဘူးဆိုတာကိုအထူးပိုင်းခြား၍သိသောဉာဏ်သည်မက္ခမက္ခညာနာတတနာဝိတ္တုဖြစ်တဲ့။ဆိုရင်နာနံပါတ်6ဝိသုဒ္ဓိကိုသားရအောင်နံပါတ်6ဝိသုဒ္ဓိကတော့ပฏิပဒာညာနာတဒနာဝိသုဒ္ဓိနော်ပฏิပဒာညာနာတဒနာဝိသုဒ္ဓိဆိုတာကတော့တဲ့မတ်တို့ရောက်ကြောင်းအကျင့်ကောင်းများကိုပိုင်းခြားသိမြင်ပြီးအထူးစင်ကြဲသောညံတကယ် message positive ကိုရောက်တဲ့အကျင့်ကောင်းတွေကိုအကျင့်ကောင်းတွေကိုပိုင်းခြားသိမြင်လာတဲ့ညံဖြစ်တယ်ဆောဆောကမက္ခမက္ခညာနာတဒနာဝိသုဒ္ဓိကတော့ဒါကြောင့်မနေမမှန်ဘူး message pose ဟုတ်တယ်မဟုတ်ဘူးဆိုတာကိုပိုင်းခြားသိမြင်တယ်ညံ့မဟုတ်ရင်လည်းမဟုတ်ဘူးဒါဆိုရင်လမ်းကြောင်းအမှန်ဘာလဲဆိုပြီးလမ်းကြောင်းအမှန်ပေါ့ပြန်တက်လာတာပေါ့အဲ့တော့လမ်းကြောင်းအမှန်ပြန်တက်လာတဲ့အခါမှာတကယ် map ကိုရောက်လာတဲ့အကျင့် map ကိုရောက်နိုင်တဲ့ map ဖို့ကိုရရှိနိုင်တဲ့အကျင့်ကလမ်းကြောင်းအမှန်ကိုပိုင်းခြားပြီးတော့သိမြင်တယ်အထူးစင်တယ်ညံ့ဒီတာဟာပြိပတာညာနာတဒနာဝိသုဒ္ဓိကိုပြောတာဖြစ်တယ်အဲ့တော့ဆက်ရှင်းရရင် Android 7 ချက်ကိုတုတ်တင်ကြီးတဲ့ဥဒိယဘယဉာဏ်မှာစ၍အနုလောမဉာဏ်တိုင်းအောင်ဝိပဿနာဉာဏ်၉ပါးကိုတခံထူထောင်၍အစဉ်အတိုင်းနေရာတကျအစစ်ဖြင့်ပွားများအားထုတ်သောဉာဏ်၉ပါးလို့ပြောတယ်။ဟုတ်ပြီနော်။သဏ္ဍာန်တရား၁၂မှာဝိပဿနာဉာဏ်၁၀ပါးရှိတယ်။အဲဒီ၁၀ပါးဒီတိက္ခာတ္တမတနာဉာဏ်ပေါ့နော်။တမတနာဉာဏ်။နံပါတ်၁ဒီဥဒိယဘယဉာဏ်။အဲဒါအဲဒီဥဒိယဘယဉာဏ်အစစ်မှာအန္တရာယ်၁၀ပါးနဲ့တွေ့။အန္တရာယ်၁၀ပါးနဲ့လည်းတွေ့လဲတွေ့ရောအာဒါဟာ message pose မဟုတ်ဘူးမမဟုတ်ဘူးလမ်းကြောင်းမှန်မဟုတ်ဘူးဆိုပြီးတော့ဟိုဝိသုဒ္ဓိမက္ခမက္ခညာနာတဒနာဝိသုဒ္ဓိကထုတ်ချလိုက်တယ် Android 7ပါးကိုတုတ်တင်လိုက်တယ်တုတ်တင်ပြီးတော့လမ်းကြောင်းအမှန်ဟာဒါပဲဆိုပြီးလမ်းကြောင်းမှန်ပေါ်ပြန်တုတ်တင်လိုက်တဲ့အခါမှာဟုတ်ပြီနော်လမ်းကြောင်းမှန်မှာပေါ်ပြန်ပုတ်တင်လိုက်တဲ့အခါမှာတဲ့နံပါတ်1ဖြစ်သောဥဒိယဘယဉာဏ်ကနေပြီးတော့ဟုတ်ပြီနော်ဒီဝိပဿနာဉာဏ်7ပါးကိုတွားလိုက်တဲ့အခါမှာနောက်ဆုံးကြည့်ရအောင်အနုလောမဉာဏ်တိုင်အောင်ဟုတ်ပြီနော်ဥဒိယဘယဉာဏ်မှသည်အနုလောမဉာဏ်တအောင်ဆိုတော့ဉာဏ်စဉ်ဘယ်နှပါးဖြစ်သွားတော့5ပါးပေါ့ဝိပဿနာဉာဏ်စဉ်ဘယ်နှပါးဖြစ်သွားတော့5ပါးနော်အဲ့တော့အဲ့ဒီဒီအနုလောမဉာဏ်တိုင်အောင်လို့ပြန်ပြီးတော့လမ်းကြောင်းဖန်ပေါ်ပြန်ပြန်ပေါ်ဆက်ပြန်ပြီးတော့ဒီမှာလောက်တာတော့ဆိုရင်ချုပ်မြင်သုံးသပ်ပြောတာဖြစ်တယ်အားကြောင့်မလို့ဥဒိယဘယဉာဏ်ကနေပြီးတော့တဲ့ဟုတ်ပြီနော်အနုလောမဉာဏ်တိုင်အောင်ဝိပဿနာဉာဏ်5ပါးကိုတဖန်ထူထောင်ရေးဆိုလမ်းကြောင်းပေါ်ပြန်တက်လာပြီးတော့တခါဥဒိယဘယဉာဏ်ကနေအစင်းဉာဏ်စင်နေတက်တော့နောက်ဆုံးဉာဏ်စင်ဖြစ်တဲ့ဟောပြီနော်အနုလောမဉာဏ်တိုင်းအောင်လို့အစင်တကြနေရာတကြအစင်စစ်ပြန်ပြီးတော့ပွားများဖြစ်ဉာဏ်ဒီအဲ့ဒါပฏิပဒါညာနာတဒနာပြီးတော့ဒီပဲဖြစ်တယ်အဲ့ဒီဉာဏ်စင်အတိုင်းအစင်အတိုင်းဆက်သွားမှာဧကံမောက္ခမချွတ်ဧကံဘာကိုရမှာတော့ဆိုရင်မက်ကိုရမှာလीနော်အဲ့ဒီလိုမျိုးသူတို့ဆိုတဲ့အခါကျတော့သူကအဲ့ဒါကိုပဲသူကဘာလို့ခေါ်တာတော့ဆိုရင်ပฏิပဒါညာနာတဒနာပြီးတော့ရတာဖြစ်ပါတယ်။အဲ့တော့မက္ခမက္ခညာနာတဒနာဝိသုဒ္ဓိမဟုတ်တယ်မဟုတ်ဘူးဆိုပြီးတော့ပိုင်းခြားသုံးသပ်တယ်။ဟို Android 7ပါးကိုသွားပြီးတော့တာယာနေရင်လဲပျော်မွေ့နေလို့ရှိရင်လဲဒါဟာ Android 7ပါးပဲဆိုပြီးအဲ့ဒီ Android 7ပါးကိုတုတ်တင်ပြီးတော့တကယ်လမ်းကြောင်းအမှန်ဖြစ်တဲ့ဟုတ်ပြီနော်ဝိပဿနာဉာဏ်မက်တို့ယောက်ျားဉာဏ်ကိုပြန်ပြီးတော့ပုတ်တင်ပေးလိုက်တယ်။ပုတ်တင်ပေးလိုက်တဲ့အခါမှာယောဂီပုဂ္ဂိုလ်ဒီဝိပဿနာဉာဏ်7ပါးရှိတဲ့အနက်ကအဘိနောတမ္မသနာဉာဏ်မပါဝင်တော့တော့အောက်ကဒုတိယဉာဏ်စဉ်ဖြစ်တဲ့ဥဒိယဘယဉာဏ်ကနေပြီးတော့ဝိပဿနာဉာဏ်ကအမြင့်ဆုံးဖြစ်တဲ့အနုလောမဉာဏ်တိုင်အောင်လို့ဟုတ်ပြီနော်ဝိပဿနာဉာဏ်စဉ်ကိုးပါးစလုံးကိုပြန်ပြီးတော့တဟံပြန်ထူထောင်ပြီးတော့အစစ်စင်လမ်းကြောင်းဖန်အတိုင်းသွားလိုက်တာနောက်ဆုံးအနုလောမဉာဏ်အထိအောင်ရောက်တော့တာပေါ့နော်အနုလောမဉာဏ်ကိုရောက်ပြီဆိုရင်ဧကံမုထပါကိုရမှာတော့ဆိုမချွတ်ဧကံမက်ကိုရတော့မှာဖြစ်တယ်ပေါ့နော်မက်ကိုရတော့ဆိုတဲ့အခါကျအဲ့ဒါကြောင့်ဥဒိယဘယဉာဏ်ကနေစပြီးအနုလောမဉာဏ်တိုင်းအောင်ရှင်းချင်တဲ့ဝိပဿနာဉာဏ်ကောဘကိုပြန်ပြီးတော့တစ်ဖန်ပြန်ပုတ်တင်အစဉ်အတိုင်းပြန်ပြီးတော့ရှင်းမှတ်ပွားများလိုက်တဲ့ဉာဏ်ဒီဒါဟာပฏิပဒါညာနာတဒနာဝိသုဒ္ဓိပဲလို့ပြောတာဖြစ်ပါတယ်။တကယ်တော့ message ကိုစေရအောင်လမ်းကြောင်းမှန်ပေါ်ပြန်
เดี๋ยวเล่นเจ้าแม่หมู่บ้านชาติเนี่ยเนี่ยเปล่าเนาะญาณทัตนะဖြစ်ဖို့ရတယ်တော့ဟဲ့เล่นเจ้าแม่ဖြစ်တယ်ဆိုပြန်ပြီးတော့ชุญญ์ตောตนะเนี่ยเปลี่ยนละอปฏิปญาณทัตนะวิทุฏฐิလို့ပြောတာဖြစ်ပါတယ်ဟုတ်ပြီเนาะဒါဆိုရင်ปฏิปทาญาณทัตนะวิทุฏฐิဆိုတာဒီเล่นเจ้าแม่ဘောင်ပြန်ရောက်တယ်ပြန်ပြီးတော့วิปัตตนะကိုပြန်ပြီးတော့တစ်ဖန်ပြန်ထူထောင်ပြီးတော့အစဉ်အတိုင်းဉာဏ်စဉ်လေးကိုအစဉ်အတိုင်းပြန်ပြီးတော့ပညာအားထုတ်တယ်နောက်ဆုံးဒီအနုလောမဉာဏ်တိုင်းလို့ရောက်တယ်ပေါ့နော်အဲ့တော့နံပါတ်ခုနှစ်ဝိသုဒ္ဓိကကြတော့ညာနာဒသနာဝိသုဒ္ဓိညာနာဒသနာဝိသုဒ္ဓိဆိုတာကတော့သစ္စာ၄ပါးကိုတရားသိမြင်တဲ့ဉာဏ်ကိုပြောတာဖြစ်တယ်သစ္စာ၄ပါးတဲ့အခါကျတော့မဲ့ရပြီပေါ့နော်သောတာပတိမဲ့တထာဂါမိမဲ့အနာဂါမိမဲ့ဟုတ်ပြီနော်သတိအားဖြင့်မဲ့၄ခုရှိတဲ့အနက်ကပထမဦးဆုံးမဲ့ဖြစ်တယ်သောတာပတိမဲ့ကိုရပြီဆိုတာနဲ့သစ္စာ၄ပါးသိမြင်တယ်ဒုက္ခသမုဒယမက်ကဟုတ်ပြီနော်និရောဓလို့ဆိုရယ်ဒီသစ္စာ၄ပါးကိုသိမြင်တယ်အားရသိမြင်တယ်မက်ဉဏ်ရရှိတာဟုတ်ဒါဟာပါတော့ဆိုရင်ညာနာတဒနာဝိတုဒ္ဓိပဲဖြစ်ပါတယ်မက်ရလာတဲ့ဉဏ်ဒီအာမက်ရလာဆိုရင်ဘာဝိတုဒ္ဓိဖြစ်လို့ဆိုရင်ညာနာတဒနာဝိတုဒ္ဓိဖြစ်လို့ပြောတာဖြစ်နော်ဒါကြောင့်မလို့ဝဋ္ဌာနာဂမိနိဝိပဒနာရင့်တန်ကသစ္စိကရဏကိစ္စဖြစ်နိဗ္ဗာန်ကိုမျက်စိဖြင့်မြင်ရတယ်လို့တဲ့ကိုယ်တိုင်တိုက်ရိုက်ပေါက်ရသိမြင်ပြီးကိလေသာအညစ်အကြေးမှကင်းဝေးစင်ကြယ်ကပေါ်လာတော့မဲ့ဉာဏ်လေးပါဟုတ်ပြီနော်ဘုဒ္ဓနာဂါမိနိဝိပဿနာမဲ့ဉာဏ်လေးပါအထိပဲဒီနားမှာဖြတ်ချလိုက်နော်ဖြတ်ချလိုက်ဖြတ်ချလိုက်အဲ့တော့ညာနာတဒနာဝိတုဒ္ဓိဆိုတာဘာလဲလို့မေးရင်မဲ့ဉာဏ်လေးပါပဲဟုတ်ပြီနော်မဲ့ဉာဏ်လေးပါပဲအဲ့တော့အဲ့ဒီမဲ့ဉဏ်၄ပါးဆိုတာဘာကိုတားရိုက်သိမြင်တာတော့ဆိုရင်သစ္စာ၄ပါးကိုတားရိုက်သိမြင်တယ်မဲ့ဉဏ်ဒီဒါဟာဘာလို့ဆိုရင်ညာနာတဒနာဒီတုတ်တိပဲလို့ပြောတာဖြစ်ပါတယ်သစ္စာ၄ပါးကိုတားရိုက်သိမြင်တော့မဲ့ဉဏ်ဒီညာနာတဒနာဒီတုတ်တိဒီအဲ့ဒီမှာမှဝဋ္ဌာနာဂါမိနိဝိပဿနာလို့ပြောတယ်နော်ဝဋ္ဌာနာဂါမိနိဝိပဿနာဝတ္တုံကာမချွတ်လို့ထမြောက်ခါတဲ့ဝဋ္ဌာနာကောမက်တို့မချွတ်ရောက်စေတတ်သောသင်္ခါရုပိခာဉဏ်နှင့်အနုလောမဉဏ်လို့ပြောတယ်။အဲ့ဒါလေးကဒရမိတ်ရှင်ကဘယ်လို highlight လုပ်ထားမှန်းဆိုဒီဝဋ္ဌာနာဂါမိနိဝိပဿနာဆိုတာလေးကိုပေါ့နော်။တက်တက်ဒီလိုခွေးလေးနဲ့ဖက်လိုက်တက်တက်လေးလေးလေးတောင်ခွေးလေးနဲ့ဖက်လိုက်ဖက်လိုက်ပြီးတော့မှဆမ်မွေမေခွန်းနေနဲ့မေးတက်လို့ပါနော်ဝဋ္ဌာနာဂါမိနိဝိပဿနာဆိုတာဘာလဲလို့မေးတဲ့အခါကြလို့ရှိလို့ရှိရင်ဖြေနိုင်အောင်ဒီညာကွာမစတော့ဟာ20ရမဟုတ်ဘူးပါနော်အဲ့တော့ဝဋ္ဌာနာဂါမိနိဝိပဿနာဆိုတာကဝတ္တုံးပါးမှကျွတ်လွတ်ထမြောက်ခါထမြောက်ခါဝဋ္ဌာနာဆိုတာကဟုတ်ဗျာကျွတ်လွတ်ထမြောက်တာကိုပြောတာနော်ဝဋ္ဌာနာကမက်တို့မချွတ်ရောက်စေတတ်သောမက်တို့မချွတ်ရောက်စေတတ်သောမချွတ်ဆိုတာဧကမုခ္ခကိုပြောတာနော်မက်တို့မချွတ်ရောက်စေတတ်သောသင်္ခါရုပိခာဉဏ်နှင့်အနုလောမဉဏ်ရတင်ခါရုပိခဉဏ်နဲ့အနုလောမဉဏ်ဆိုတာဘာကိုပြောတာတော့ဆိုရင်ဝိပဿနာဉာဏ်စဉ်10ပါးရှိတဲ့အ낵ကနောက်ဆုံးဉာဏ်စဉ်တွေဖြစ်ပါတယ်။နံပါတ်6ဖြစ်တဲ့တင်ခါရုပိခဉဏ်၊နံပါတ်10ဖြစ်တဲ့အနုလောမဉဏ်ကိုပြောတာ။အဲ့တော့အဲ့ဒီတင်ခါရုပိခဉဏ်အရှင်းပိုင်းနဲ့အနုလောမဉဏ်ဒီဝိပဿနာအနေနဲ့ဆိုရင်ဝဋ္ဌာနာဂါမိနိဝိပဿနာဆိုတဲ့အမည်ကိုရတယ်။ဟုတ်ပြီနော်။ဝိပဿနာဉာဏ်စဉ်လေးနဲ့တွဲပြောမှာပဲပြီးရင်ပြန်တွဲပြမှာ drama ရှင်နာဆာမေနာ135ကြာရင်ဒီဝိသုဒ္ဓိတွေနဲ့ဝိပဿနာဉာဏ်လေးနဲ့ဉာဏ်စဉ်လေးနဲ့ပြန်ပြီးတော့တွဲပြမှာအဲကြောင့်ပုံနာလည်းသွားလိမ့်မယ်ပေါ့နော်အဲ့တော့ဒီနေရာမှာဒီနေရာမှာကတော့ဗာလိပဲမှတ်ထားမှာဆိုရင်ဝဋ္ဌာနာဂါမိနိဝိပဿနာလို့ဘာဖြစ်လို့အမည်ရရတယ်လဲဝဋ္ဌာနာဂါမိနိဘာဖြစ်လို့ဝိပဿနာလို့အမည်ရရတယ်လဲဆိုရင်မက်ထုမချွတ်ဧကံရောက်စေတတ်သောသင်္ခါရုပိက္ခဉာဏ်နဲ့အနုလောမဉာဏ်ဒီဒါဟာဘာပဲလို့ဆိုရင်ဝဋ္ဌာနာဒီဝိပဿနာပဲ။ဘာဖြစ်လို့တော့ဆိုရင်အဲ့ဒီဝဋ္ဌာနာဂါမိနိဝိပဿနာလို့ဆိုတဲ့သင်္ခါရုပိက္ခဉဏ်ကရင့်လာပြီ။ဟုတ်ပြီနော်။အနုလောမဉဏ်အထိရောက်ပြီဆိုရင်ဧကံမုတ်္ချဘာကိုရတော့မှာတော့ဆိုရင်မုတ်မက်ကိုရတော့ပါ။နားလည်လားမသိဘူးဒါမှမဟုတ်ရှင်ညာ။ဝိပဿနာဉဏ်ထဲကနောက်ဆုံးဉဏ်ဖြစ်တဲ့ဟုတ်ပြီနော်။နောက်ဆုံးဉဏ်ဖြစ်တာဒီအနုလောမဉဏ်။အနုလောမဉဏ်ရဲ့အရှိမဘာရှိတာတော့သင်္ခါရုအနုလောမဉဏ်ရဲ့အရှိမဘာရှိတာတော့တင်္ခါရုပိက္ခဉဏ်ပါဟုတ်ပြီနော်တင်္ခါရုပိက္ခဉဏ်အဲ့တော့ဝိပဿနာတရားပေါင်းများအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာတင်္ခါရုပိက္ခဉဏ်ရင့်တန်လာတာရင့်တန်လာတာတင်္ခါရုပိက္ခဉဏ်တော်တော်လေးရင့်တန်လာပြီ
อนุโลมญญ์กู้တော့มั้ยป่ะไอ้ตัวนี้ဆိုတဲ့ခါကျတော့သင်္ခါရုပ္ပခญญ์ยึดแต่ลาပြီးတော့နောက်ဆုံးญญ์ဖြစ်တဲ့อนุโลมญญ์အဆင့်ကိုရောက်ပြီဆိုရင်เอกมุขฉะတစ်ဖက်มาบายาကိုย่าတော့มาတော့แม็กကိုแม็กကိုย่าတော့มาသိชาတယ်แม็กย่าတော့มาအဲ့ဒီလိုမျိုးแม็กย่าတော့แม้သင်္ခါရုပ္ပခญญ์အရင်ပိုင်းเนี่ยอนุโลมญญ์အဲ့ဒီဝိပဿနာဉာဏ်ကိုမက်ကိုမချွတ်ဧကန်ရတဲ့ဝိပဿနာဖြစ်တာဖြစ်တဲ့အတွက်ကြောင့်ဘာနာမည်လို့ပေးလိုက်လို့ဆိုရင်ဗုဒ္ဓနာဗုဒ္ဓနာတာဘိနီဟာရရဖြစ်တယ်နားလည်လားရောမေးစစ်ဟုတ်ပြီနော်ဘာဖြစ်လို့ဗုဒ္ဓနာဂါမိနီဝိပဿနာဆိုတဲ့နာမည်ရတယ်လဲဆိုရင်သင်္ခါရုပ္ပခဉာဏ်ဓာတုပ္ပခရေပိုင်းမှာအနုလောမဉာဏ်ကိုမချွတ်ဧကန်ရတော့မှဖြစ်တယ်ရောက်တော့မှဖြစ်တယ်ဒါကြောင့်မလို့ဗုဒ္ဓနာဂါမိနီဝိပဿနာဆိုတဲ့နာမည်ကိုရတာနော်ဟုတ်ပြီနော်နားလည်လားရမေးစစ်ညာနားလည်ပါတယ်အဲ့တော့ဒီနှစ်ခုကွဲထားတယ်ပြီးရင်လည်းဆက်ပြရအောင်ပါဗုဒ္ဓနာဂါမိနီဝိပဿနာဆိုတာလေးနော်ဒါကြတော့ပုံရှင်းသွားလိုက်တော့ဒီမှာဝိသုဒ္ဓိခဏပါးကိုအစဉ်တိုင်းကြည့်လိုက်တဲ့အခါနော်အစဉ်တိုင်းကြည့်လိုက်တဲ့အခါမှာသိက္ခာနေပြီးတော့ဟုတ်ပြီနော်လေးအထိဒီအတိဒီဝိသုဒ္ဓိတွေဖြစ်သွားကြပြီနံပါတ်5မက္ခမက္ခညာနာတတနာဝိသုဒ္ဓိဝိပဿနာလမ်းမှန်တယ်လမ်းမမှန်ဘူးဆိုတာပိုင်းခြားပြီးတော့သိတဲ့ဉာဏ်ဟုတ်ပြီနော်အဲ့ဒီမှာပိုင်းခြားပြီးသိဖို့ရအတွက်ဘာနဲ့တွေ့နိုင်အောင်ဆိုတော့ဝိပဿနာဉာဏ်ဉာဏ်ချောင်းတရားတွေနဲ့ကြွတွေ့နိုင်တယ်အဲ့ဒီဉာဏ်ဉာဏ်ချောင်းတရားတွေကိုမနှစ်တမဆွဲလဲမဲနဲ့လမ်းမှန်ကိုဆက်လက်အားထုတ်မှုပြီးမက္ခမက္ခညာနာတဒနာဝိသုဒ္ဓိပဲဖြစ်တယ်ပရိပဒာညာနာတဒနာဝိသုဒ္ဓိဆိုတာကမက္ခကိုမချွတ်ဧကန်ရောက်စေနိုင်တဲ့အကျင့်ကောင်းတွေကိုပိုင်းခြားပြီးတော့သိမြင်တယ်ဉာဏ်အထူးစင်ကျဲလာတဲ့ဉာဏ်ဒီပရိပဒာညာနာတဒနာဝိသုဒ္ဓိဖြစ်တယ်ဟုတ်ပြီနောက်တစ်ခါပြန်ထူထောင်ရတယ်ဘယ်ရနေတော့ဆိုရင်ဥတ္တရဘယဉာဏ်အနေပြီးတော့အနုလောမဉာဏ်အတိုင်းအောင်လို့ပေါ့နော်အဲ့ဒီလိုမျိုးအစဉ်အတိုင်းပြန်သွားတော့မှဒါမက်ကိုအေကန်မဟုတ်ချပါဖြစ်မှာလို့ဆိုရင်ရရှိမှာဖြစ်တယ်။ဒါကြောင့်မလို့မက်ကိုအေကန်ရရှိနိုင်တဲ့အသင့်ကောင်းကိုပိုင်းခြားပြီးတော့အထူးသိဉာဏ်နဲ့အထူးစင်ကြဲတဲ့ဉာဏ်ဟာပฏิပတ္တိဉာဏတဒနာဝိသုဒ္ဓိပဲဖြစ်ပြီးတော့ဉာဏတဒနာဝိသုဒ္ဓိဆိုတာကတော့နိဗ္ဗာန်ကိုသိမြင်နိုင်တဲ့မဉ္ဇဉ်ဤစင်ကြဲခြင်းသည်ဉာဏတဒနာဝိသုဒ္ဓိဉာဏတဒနာဉာဏတဒနာဝိသုဒ္ဓိဆိုတာမဉ္ဇဉ်ရရှိလာတာမဉ္ဇဉ်ဒီပင်သည်ဉာဏတဒနာဝိသုဒ္ဓိလို့ပြောရဖြစ်ပါတယ်เนาะအဲ့ဒီလိုလေးမှတ်ထားဒီဆိုရင်ဒါလုံလောက်ပါပြီဒီတုတ်ဒီခဏပါဒါဆိုရင်လက္ခဏာ3မှာအနုပသနာ3မှာဒီတုတ်ဒီခဏပါဟုတ်ပြီနော်အဲ့ဒီဝိတုတ်ဒီခဏပါကဝိပဿနာပွားများအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဒီဒီဝိတုတ်ဒီခဏပါကိုအစဉ်တိုင်းသွားရတယ်ကြော်သွားလို့မရဟုတ်ပြီနော်ကြော်သွားလို့မရသီလဝိတုတ်ဒီမဖြစ်ဘဲနဲ့ဘယ်တော့မှစိတ်တဝိတုတ်ဒီဘလုံးမှစိတ်တဝိတုတ်ဒီမဖြစ်ဘူးလို့ပြောတယ်အစဉ်တိုင်းပဲသွားရမယ်ဒီလဝိသုဒ္ဓိဒိဋ္ဌဝိသုဒ္ဓိဒိဋ္ဌဝိသုဒ္ဓိဖြစ်မှာဒိဋ္ဌိဝိသုဒ္ဓိဖြစ်မှာဟုတ်ပြီနော်ဒိဋ္ဌိဝိသုဒ္ဓိဖြစ်မှာဟုတ်ပြီနော်ကိဉ္ခာဝိဒရဏဝိသုဒ္ဓိဖြစ်မှာကိဉ္ခာဝိဒရဏဝိသုဒ္ဓိအစဉ်ကိုရောက်ပြီဆိုရင်ဒါဟောဘာလို့ပြောလို့ရတော့ဆိုသုလသောတာပန်လို့သုလသောတာပန်ဘာကြောင့်လဲဆိုရင်ဒိဋ္ဌိဝိသုဒ္ဓိနဲ့ဒိဋ္ဌိကိုတည်ငါပဟံပဲတယ်တည်ငါပဟံဆိုတော့ခဏပဲပေါ့နော်တည်ငါလေးပဲဒါနဲ့အချိန်ကန့်တန့်နဲ့ပဲခဏနဲ့ကိဉ္ခာဝိဒရဏဝိသုဒ္ဓိနဲ့ဝိသိကိစ္ဆာသိတ္တာကိုလည်းပဲတည်ငါပဟံပဲခွာထားနိုင်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီလိုမျိုးဟောပြီနော်ဒီကိဉ္ခာဝိဒရဏဝိသုဒ္ဓိအဖြစ်စင်ကြဲလာပြီဆိုရင်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုသုလသောတာပန်ပုဂ္ဂိုလ်လို့ပြောလို့ရတယ်ဒီဝိသုဒ္ဓိနှစ်ပါးကိုစင်ကြဲခြင်းကနေပြီးတော့မလျှောမပြတ်ဖဲနဲ့ပေါ့နော်ဟောစင်ကြဲခြင်းကနေပြီးတော့ဆက်လက်ပြီးတော့ထိန်းထားပြီးတော့ခန္ဓာဆုံးဖြစ်မယ်ဟေ့ဆိုလို့ရှိရင်သူဒီဒုတိယဘုရားသောတာပန်မှာဧကံမုတ်ချာသမထုကတိဘုရားဖြစ်နိုင်တာဆိုရင်ဒါရောက်ရမယ်ပုဂ္ဂိုလ်သောတာပန်အစင်မဟုတ်သေးဘူးပေါ့နော်သောတာပန်အစင်မဟုတ်ဆိုမက်ဆစ်ကိုစေရတာတော့မဟုတ်ဘူးဒါပေမဲ့ဒီဒိဋ္ဌိဝိသိကိစ္စကိုတည်ငါနဲ့ပဲခွာတယ်မက်ဆစ်ကိုစေဖြစ်မှတာလေဆိုတော့တမုစေတာပဟံလို့ဆိုပြီးတော့အမြင့်ပြည့်အကျွမ်းမဲ့ပဲခါနေတယ်နော်ဒါဆိုဒါတည်ငါလေးပဲပဲခါနေတာပေါ့နော်ဒီလားနဲ့နောက်တစ်ခုအကြတော့မက္ခမက္ခညာနာတသနာဝိသုဒ္ဓိဟုတ်ပြီနော်အဲ့တော့ကင်္ခာဝိဒရဏဝိသုဒ္ဓိအစင်ကိုရောက်ပြီဆိုရင်သူကအဲ့ဒီခါကြတော့မှတော့အဲ့ဒီအဲဝိသုဒ္ဓိထဲကဆိုလို့ရှိလို့ရှိတော့အဲဟိုသီလဝိသုဒ္ဓိစိတ်ဓာတ်ဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသင်္ခါဝိဒရဏဝိသုဒ္ဓိအဖြစ်ဝိပဿနာလုပ်ငန်းမစသေးဘူးဝိပဿနာလုပ်ငန်းမစရသေးဘူးဘာကြောင့်လဲဆိုရင်ကျွန်တော်ကအဲ့ဒီအထိကဒရမိတ်ဆွေများကြည့်ကြည့်လေနော်စာအုပ်ကိုပြန်ကြည့်လိုက်ရင်ဒိဋ္ဌိဝိသုဒ္ဓိမှာမ
เนี่ยนามรูปปริเสธได้เนี่ยล่ะเนเนยกก็บาขึ้นดาแล้วส่วนปั่นชาพี่รอตีเลยเสร็จเลยเนาะทีคาวิตรณวิโตริเสร็จดารอไปเสียบริกะหะเนี่ยล่ะอาจารย์ก็ได้ซีมีเลยเนี่ยนายกฤยอาจารย์ก็ชุเมชุชุเสร็จขึ้นมีเลยเนี่ยไปเสียบริกะหะเนี่ยย่ะสรุปขาจ้ารอဒီဝိသုဒ္ဓိ9ပါးရှိတဲ့အဲ့မှာအရှိ4ဝိသုဒ္ဓိအဖြစ်ဒီဝိပဿနာလုပ်ငန်းမဆရာသေးဘူးဟုတ်ပြီနော်မဆရာသေးဘူးဒါဆိုရင်မက္ခမက္ခညာနာတဒနာဝိသုဒ္ဓိရောက်တော့မှတော့ဝိပဿနာလုပ်ငန်းကစအဲ့ခါကျတော့မှဟုတ်ပြီနော်ဝိပဿနာလုပ်ငန်းစပြီဆိုတော့မှဝိပဿနာဉာဏ်ဝိပဿနာဉာဏ်နဲ့သွားတွဲတာပေါ့နော်တမ္မာတနာဉာဏ်ဥတ္တရေဘယဉာဏ်အဲ့ဒီလိုမျိုးသွားတွဲတာပေါ့နော်အဲ့ဒါလေးကဂရမ်မစ်ဖင်ညာဘာနဲ့တွဲပြီးတော့သင်ရမှာတော့ဆိုရင်ဒီဝိသုဒ္ဓိနဲ့วิทุฑิ9บาเนี่ยวิบัตตนาญเนี่ย10บาเนี่ยไอ้หลูမျိုးต้วยไล่ได้ขาจ้าတော့มาปို့ပြီးတော့ရှင်းมาဖြစ်တယ်เนาะဒါဆိုရင်ဒီနေ့အဲ့ဒါလေးတွဲကြည့်ကြအောင်အဲ့တော့အခုလောလောဆယ်ကวิทุฑิ9บาဓာတ်ရှိတယ်ပေါ့เนาะအဲ့လိုလေးပြောပြီးသွားပြီဆိုရင်ဒီကောင်းစင်ကလောကီวิทุฑิတို့လောကောတ္တရာวิทุฑิကိုတော့จัดหาได้ไม่รู้ပါဘူးဒီကိုလည်းမလို့เนาะဒါဆိုရင်အခုကျွန်တော်วิบัตตนาญเนี่ย10บาဆက်သွားကြတော့မယ်วิบัตตนาအားထုတ်မဲ့ယောဂီပုဂ္ဂိုလ်ကြီးဒီဝိပဿနာဉာဏ်စေပါအစင်တိုင်းသွားရဟုတ်ပြီနော်ကမ္မထကိုအထုတ်ခဲ့တော့ကပထမဆန်တက်တာပဲလို့ရှင်တယ်ဟေ့ဆိုရင်ဧကံမုတ်္ချာအာသုဘကမ္မထံသိဖြန်ရတော့တယ်လို့ပဲပေါ့နော်မတ်ဟိုရရှိဖို့ရအတွက်ဝိပဿနာအပွားများအထုတ်ခဲ့ယောဂီပုဂ္ဂိုလ်ဒီဒီဝိပဿနာဉာဏ်စေပါအစင်အတိုင်းသွားကိုသွားရမယ်ဒီဝိပဿနာဉာဏ်စေပါမရဘဲနဲ့ဘလို့မှမတ်ဖို့နိဗ္ဗာန်ကိုမမြင်နိုင်မသိနိုင်အကြံဝိပဿနာဉာဏ်စင်စေပါကြည်ကြည်ပါတယ်မေးလဲမေးပါနော်မေးလဲမေးပါတယ်ဒီမှာဝိသုဒ္ဓိ9ပါးလဲမေးပါတယ်နော်ဒါမေးရှင်းအကြံဝိသုဒ္ဓိ9ပါးကိုလည်းပဲကျမတို့ကတက်ထားရပါမယ် title စိတ်တွေပါတက်ထားရအောင်နော်တော့ဝိပဿနာဉာဏ်စေပါကိုသွားပါမယ်ဝိပဿနာဘုံနော်ဝိပဿနာဘုံဒီတဲ့ဝိသုဒ္ဓိ4ပါးကိုရာပြီးနောက်တဲ့ဝိသုဒ္ဓိ4ပါးကနော်ဆိုဝိသုဒ္ဓိ4ပါးဆိုတာဘာဝိသုဒ္ဓိပြောတယ်လဲဆိုရင် love without the data without the data without the kinga tarala နော်အဲ့ဒီ without the 4ပါးကိုပြောတာပြောတာနော်ဟုတ်ပြီနော်ဝိပဿနာဘုဒ္ဓဆိုရက် without the 4ပါးကိုရာပြီးနောက်တဲ့သင်္ခါရတရားတို့ကိုသုံးသက်ပွားများရမည်ဉာဏ်များဟုတ်ပြီနော်သင်္ခါရတရားဆိုတော့ဉာဏ်ယုတ်တရားတွေရဲ့အပေါ်မှာသုံးသပ်ရတော့မယ်ဉာဏ်ကြီးတဲ့။ဘယ်နာဝိသုဒ္ဓိ၄ပါးကိုရပြီးသွားပြီဆိုရင်အခုဉာဏ်ယုတ်တရားတွေပေါ်မှာစတင်ပြီးတော့ရှုပွားသုံးသပ်တော့မယ်။ရှုပွားသုံးသပ်တော့မယ်ဆိုရင်နံပါတ်၁ကတမ္မာတဏဉာဏ်။တမ္မာတဏဉာဏ်ဉာဏ်ယုတ်ဓမ္မသင်္ခါရတို့ကိုခန္ဓာစသည်ဖွဲ့၍အနိစ္စဒုက္ခအနတ္တဟုရှုမြင်သုံးသပ်တော့ဉာဏ်သမထနာဉာဏ်ဆိုတာကရရှိတာရဲ့ယုတ်တရားနဲ့တရားလို့ဆိုတဲ့သင်္ခါရတရားတွေရဲ့အပေါ်မှာအနိစ္စလက္ခဏာဟုမြင်အောင်ဟုတ်ပြီနော်အနိစ္စလက္ခဏာဟု၎င်းဒုက္ခလက္ခဏာဟု၎င်းအနတ္တလက္ခဏာဟု၎င်းအတိအသည့်ရှုမြင်သုံးသပ်သောဉာဏ်သည်သမထနာဉာဏ်ပဲဖြစ်အနိစ္စလို့ရှုခြင်းလည်းရတယ်နော်အနိစ္စမဟုတ်ဘူးပြောင်းရှုမယ်ဒုက္ခလို့ရှုခြင်းလည်းရတယ်မဟုတ်ဘူးအနတ္တလို့ပဲရှုမယ်ရတယ်အနတ္တလို့ရှုလို့ရတယ်။အဲကြပြိုင်နဲ့တဲတော့အိဋ္ဌဒုက္ခအနတ္တလို့ရှုလို့မြင်ရအောင်အခုတစ်ခုစီပေါ့နော်။အဲဒါကြောင့်အမျိုးမျိုးရှုတာကိုပြောတာအမျိုးမျိုးပြောင်းပြောင်းမရှုတာကဒါဝိပဿနာလို့ပြောတာဖြစ်။အိဋ္ဌဟုလည်းကောဒုက္ခဟုလည်းကောအနတ္တဟုလည်းကောအမျိုးမျိုးဆိုတာအိဋ္ဌဒုက္ခအနတ္တကိုပြောတာဖြစ်။ဒါဆိုရင်ဝိသုဒ္ဓိ၄ပါးကိုရရှိထားတဲ့ယောဂီပုဂ္ဂိုလ်ဟာအခုစတင်ပြီးတော့နေရုပ်တရားတွေရဲ့အပေါ်မှာအိဋ္ဌဟုလည်းကောဒုက္ခဟုလည်းကောအနတ္တဟုလည်းကောရှုမြင်သုံးသပ်တာဒီအဲ့ဒီရှုမြင်သုံးသပ်တဲ့ခမှန်ထက်ထက်ရှုမြင်သုံးသပ်တဲ့ဉာဏ်ဒီတမ္မာတဏဉာဏ်ပဲဖြစ်ဟုတ်ပြီနော်အဲ့တော့အဲ့ဒီတမ္မာတဏဉာဏ်အဆင့်ပြီးသွားပြီခမှန်ထက်ထက်ရှုမြင်သုံးသပ်လို့ရပြီဒါကိုရောက်ရှုမြင်သုံးသပ်နေရကနေပြီးတော့ဘာတွေမြင်လာပြီးတော့ဆိုတဲ့အခါတိုင်းဥတ္တရဘယဉာဏ်ဟုတ်ပြီနော်ဥတ္တရဘယဉာဏ်ဥတ္တရနဲ့ဘယနဲ့ပေါ့နော်ဥတ္တရဆိုတာကရှင်းမှုဘယဆိုတာကပြတ်မှုလို့ပြောတာပြတ်မှုဥတ္တရဘယဆိုတာဖြစ်မှုပြတ်မှုနှစ်ပါးကိုပဲရှုတဲ့ဉာဏ်ဒုဏ္ဏဓမ္မသင်္ခါရတွေရဲ့ဥပမာဆိုကြပါဆိုအနိစ္စလို့ရှုနေတယ်ဆိုပါတော့အဲ့ဒီတော့အနိစ္စမ
ไม่เห็นบุรุษชุดเลขาจารอบารีมีลาลงสุดเลขาจายไม่เห็นบุเราจะยันเนี่ยจะอะไรอารมณ์ฮะชีวิตอีน่ามาบาดเจ็บตัวร้ายเนาะเจ็บตัวจ้าร้ายไปสุดที่เนาะโดนแนนจะมาเป็นคาราโตอีพี่มูอุจเยเนี่ยพี่มูไปยะอะไรเนี่ยบาโกเบจะพี่พี่เนี่ยลาโรร่าพี่มูเนี่ยพี่มูโกเบเนี่ยเอาลูกชูลาโรร่าพอจะเส้นได้ลายเด็ดไอ้ดอกอุจเยไปยะเนี่ยโดนแนนจะมาเป็นคาราโตอีพี่มูพี่มูเนี่ยบาโกเบชูเรเนี่ยไม่ทราบအနေစာအနေစာအနေစာလို့ရှိနေတာဖြစ်နေပြီးတော့တဖြည်းဖြည်းနဲ့ဒီညာဟာရင့်တန်လာတဲ့အခါမှာမဖြစ်သွားတော့ဆိုရင်ဥတည်းရဲ့ဗျာညင်အစ်င့်ကိုရောက်သွားပြီးတော့ဒီရောက်ဒီနယ်တရားတွေရဲ့ဖြစ်ချင်းပြက်ချင်းဆိုရဲအဲ့ဒီနှစ်ပါးကိုပဲမြင်လာတော့ဖြစ်မှုပြက်မှုဒီနှစ်ပါးကိုပဲရှုနေကြတာပေါ့နော်အဲ့ဒီလိုရှုနေတဲ့အခါမှာတဲ့ဒီညာမှာဥတည်းရဲ့ဗျာညင်ရင့်တန်လာတဲ့အခါမှာတဲ့မကြုံစဘူးအန်ဒရယ်ဆယ်ပါနဲ့တွေ့ကြုံရတတ်တယ်လို့ပြောတယ်ဟုတ်ပြီနော်ဝိပဿနာဉာဏ်ဉာဏ်ချောင်းတရား၁၀ပါးလို့ပြောတယ်ပေါ့နော်ဒီနေရာမှာဝိပဿနာဉာဏ်ဉာဏ်ချောင်းတရားအန္တရာယ်၁၀ပါးနဲ့ဘာဖြစ်တဲ့တုံးဆိုတုံတွေ့ရတတ်တယ်တဲ့အဲဆိုရင်အန္တရာယ်၁၀ပါးတုံတွေ့ရနိုင်တဲ့အန္တရာယ်၁၀ပါးကဘယ်နားမှာရှိတုံးဆိုသာမျက်နှာတရား၁၃မှာဥတိရဲ့ဘယဉဏ်ရင့်တန်ကနော်ဖြစ်လာတတ်တော့အန္တရာယ်၁၀ပါးဆိုတဲ့ကောင်းစဉ်ရှိတယ်ဟုတ်ပြီနော်ဥတိရဲ့ဘယဉဏ်ရင့်တန်လာတဲ့အခါမှာဖြစ်ပေါ်လာနိုင်တဲ့အန္တရာယ်၁၀ပါးဝိပဿနာเย็นนิ้วจองเตีย10บาหลุပြောတယ်ဟုတ်ပြီเนาะအဲ့ဒါလေးတွေ grammar ရှင်ညာဝိုင်းစားပါวิปัตตนาเย็นนิ้วจองเตียတို့မဟုတ်လို့ရှင်လဲวิปัตตนานุอนุปัตติเลตาเตีย10บาวิปัตตนานุปัตติเลตาเตีย10บาเบิดတ်ပါတယ်နေပါတယ်ตนาเนาะအဲ့တော့ဥတ္တရဗျာညင်ယဉ်တန်လာပြီယုံနယ်နှစ်ပါးတို့ယုံတရားနံတရားတို့ဤဖြစ်မှုနဲ့ပြတ်မှုကိုပဲชุณีရဲ့ဉာဏ်ကတော်တော်လေးရင့်တန်လာတဲ့အခါမှာတဲ့မကြုံစဘူးအန်ဒရယ်ဆယ်ပါးနဲ့တွေ့ရနိုင်တယ်။ဩဘာသာအစရှိသောအန်ဒရယ်ဆယ်ပါးနဲ့တွေ့နိုင်တယ်တဲ့။ဟုတ်ပြီနော်။အဲဒီလိုမျိုးအန်ဒရယ်ဆယ်ပါးနဲ့တွေ့တဲ့အခါမှာဥပမာဆိုကြပါစို့ပေါ့နော်။ဩဘာသာကိုခန္ဓာကိုယ်ကနေရောင်လေးနေဖြူခနဲ့ဖြတ်ခနဲ့ထွက်လာတာ။ဟုတ်ပြီနော်။တချို့ကြတော့လဲပီတိဖြစ်လာ။အလွန်နှစ်တန်မွေ့လျော်တဲ့အာရမှုဆိုတွွေ့ွေ့နဲ့တဆက်ဆက်နဲ့ခုန်လာတယ်ပေါ့နော်။ထိုင်နေရာကနေပြီးတော့ဟုတ်ထပြီးတော့ခုံကြတာပေါ့နော်တတိပုဒ်တို့ဟိုဆိုဆိုဆက်ဆက်နဲ့အဲ့ဒီလိုမျိုးဖောက်ပေါ့နော်အဲ့တော့အဲ့ဒီလိုမျိုးဖြစ်လာတာပေါ့နော်ခန္ဓာကိုယ်ကနေရောင်လင်းနေထွက်လာတာမျိုးလို့အဟိုထိုင်မဲ့ထိုင်နေရာကနေပြီးတော့အယမ်းကိုခြေနဲ့ဝမ်းသာအားရတဲ့ခါကျတော့ဟုတ်ပြီနော်ဖောက်ခုံမိတတ်တာမျိုးတွေပေါ့နော်အဲ့ဒီလိုမျိုးတွေဖြစ်လာတဲ့အခါမှာတလွဲကဘယ်လိုဖြစ်သွားရုံဆိုရင်ဟာခန္ဓာကိုယ်ကနေပြီးတော့ရောင်လင်းနေထွက်လာတော့ဆိုတော့ငါမဲ့ရပြီတမက်ကြပြီအဖို့ကြပြီပေါ့နော်အဲ့ဒီလိုမျိုးလမ်းမှားသွားတတ်တာပေါ့အဲ့တော့ဒါကိုသူကဘာလို့ပြောတော့ဆိုရင်ပရိယတ်မကျွမ်းကျင်ဘူးလို့ပြောတာပေါ့နော်ဒါပေပရိယတ်ကိုမကျွမ်းကျင်တဲ့အခါမှာတဲ့ဒီလိုမျိုးခန္ဓာကိုယ်ကနေတရားအထုတ်ပြီးတရားထိုင်နေရတာလေခန္ဓာကိုယ်ကနေဒီလိုအယောင်လင်းနေထွက်လာတယ်ပေါ့အဲ့ဒီလိုထွက်လာတဲ့အခါကျတော့ဒါဟာဉာဏ်ဉာဏ်ချောင်းတရားပဲအန်ဒီယေပဲဆိုတာကိုစာပေမှာမတင်ဘူးဘူးမသိဘူးပရိယတ်ကိုမကျွမ်းကျင်တဲ့အခါကျတော့ဒါဟာမဲ့ရပြီပဲလို့တစ်ထစ်ချပါလို့လိုက်တာတော့ဆိုရင်ကြုံကြည်ပြီးတော့လမ်းမကိုရောက်သွားတာပေါ့နော်အဲ့ဒီလိုမျိုးအဲ့ဒီလိုဖြစ်လာပြီးဆိုရင်ဒါကိုယ်ရဲ့ကမ္မထမ်းနည်းပြတရားကိုကချင့်ကပ်ပြီးတော့မိမိကြုံတွေ့ရတဲ့ဒီဟာလေးတွေကိုဟုတ်ပြီနော်တွေ့ကြုံရတဲ့ဟာလေးတွေကိုပြောပြတဲ့အခါမှာကမ္မထာနာစိယတရားကနေပြီးတော့မိမိကိုလမ်းမှန်ပေါ်ကိုမလုပ်ပြီးမှာတော့ဆိုရင်ပြန်ပြီးတော့ရောက်အောင်လို့တင်ပေးမှာပေါ့နော်အဟာဒါဟာအန်ဒရယ်တွေပဲဒီအန်ဒရယ်တွေကိုမလုပ်ရမှာတော့ဆိုရင်တုတ်တင်ရမယ်ဆိုမပြောမွေးရအောင်ဒီတော့မှာဒီ angry တွေပေါ့မကြိုက်ရအောင်မနှက်တဲ့ရအောင်မဆွဲလဲရအောင်ပေါ့နော်အဲ့တော့မဆွဲလဲရပဲနဲ့ပြန်ပြီးတော့လမ်းမှန်ပေါ့ပြန်ပြီးတော့ရောက်အောင်လို့သင်ပေးရဖြစ်ပါလေဆိုတာဖြစ်တယ်။ဒါကြောင့်မလို့ဝိပဿနာဉာဏ်စင်တွေထဲကအဲ့ဒီဥဒိယဗေဟဉာဏ်ရင့်တန်လာတဲ့အခါမှာတဲ့ဩဘာသာအစရှိတဲ့ဒီ angry တွေနဲ့ကြုံတွေ့ရတယ်။အဲ့ဒီလိုကြုံတွေ့တဲ့အခါမှာမိမိကနေပြီးသွားတော့ဒီ angry ဆယ်ပါးကိုဟုတ်ပြီနော်တုတ်တင်ရမယ်။အဲ့ဒီလိုမျိုးတုတ်တင်ဖို့ရအတွက်မဟုတ်တယ်မဟုတ်ဘူးဆိုတာအဆုံးဖြတ်ဖို့ရတယ်ဘာဝိတ္တုနဲ့သွားတာလို့ဆိုရင်ဝိတ္တုတွေကမက်ခါမက်ကညာနာတတနာဝိတ္တုတွေသွားတွေးတာသူတည်းရဲ့ဗျာညာတော့ဟုတ်ပြီနော်မက်ခါမက်ကညာနာတတနာဝိတ္တုတွေမဟုတ်တယ်မဟုတ်ဘူးဆိုတာကိုဘာလို့တာတော့ဆိုရင်ဟိုရှုပိုင်းခြားစင်သုံးသက်တဲ့ဉာဏ်ကိုပြောတာဖြစ်ပါတယ်အဲ့ဒီလိုမျိုးသွားတွေးလိုက်တော့မှသွားမဖြစ်မှာတော့ဆိုရင်ဒီဒီမက်ခါမက်ကညာနာတတနာဝိတ္တုတွေရပြီဆိုတော့မှဥတည်းရဲ့ဗျာညာဟုတ်ပြီနော်ဥတည်းရဲ့ဗျာညာရင့်တန်လာပြီဆိုရင်ဒီနေရာမှာ
ဒီ Android ဆယ်ပါနဲ့တွေ့ပြီဆိုရင်ဝိတုဒ္ဓိတရားဒီဝိတုဒ္ဓိနဲ့ပါလုံးမှာတော့ဆိုရင်ဖြတ်ချတုံ့ပြန်ပြန်ပါလို့ပြောတာဖြစ်တယ်ပေါ့နော်အဲ့လိုဆိုတော့ဒါကတော့အခုဝိပဿနာဉာဏ်ကိုပဲအစဉ်အတိုင်းမလို့တင်သွားမယ်တင်သွားမယ်ဆိုတော့အခုဥဒိယဘယဉာဏ်သင်ရောက်လာတယ်ဥဒိယဘယဉာဏ်ဆိုတာကယုံနဲ့ဓမ္မသင်္ခါရတရားတို့ရဲ့ဖြစ်ချင်းပြက်ချင်းဆိုတဲ့အဲ့ဒီနှစ်ပါးကိုပဲရှင်းပြတဲ့ဉာဏ်ပြောတာဖြစ်ပါတယ်အဲ့တော့ဒီဥရိယဘယဉာဏ်ရင်းဆိုင်တဲ့အခါမှာဒီ Andresel ဘာနဲ့တွေ့ကြုံတယ်တွေ့ကြုံတဲ့အခါမှာမက္ခမက္ခညာနာတသနာဝိတ္တုတိနဲ့ဒီ Andresel ဘာကိုတုတ်တင်ဟုတ်ပြီနော်တုတ်တင်ပြီးတော့ဆက်လက်ပြီးတော့ရှုပွားအထုံးမယ်နောက်ထပ်ဉာဏ်စဉ်တစ်ဆင့်တက်မယ်အဲ့ဒါဟာဘာလို့ဆိုရင်ဘင်္ဂဉာဏ်ဘင်္ဂဆိုတာကပြတ်မှုကိုပြောတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့စောစောကဥရိယဘယဉာဏ်အထိပြီးယုတ်တရားနဲ့တရားတွေရဲ့အပေါ်မှာယုတ်တရားနဲ့တရားတို့ရဲ့ဖြစ်ပြီးတာဖြစ်တာကိုလည်းမြင်တယ်ပြတ်တာကိုလည်းမြင်တယ်နှစ်ပါးဆိုအပါဆုံးရင်းနဲ့အခုဒီဥဒိယဘယဉာဏ်ရင့်တန်ပြီးတော့ဥဒိယဘယဉာဏ်ကနေလွန်မြောက်လာတဲ့ခါကျတော့ဘင်္ဂဉာဏ်ဘင်္ဂဉာဏ်ဆိုတာကတော့ယုံနဲ့ဓမ္မသင်္ခါရတို့ဤပြတ်မှုတတ်တတ်ကိုသာဖြစ်တာတော့ဆိုရင်ထွက်တတ်သောဉာဏ်ဘင်္ဂပြတ်ချင်းကိုပဲပါလို့တာတော့ဆိုရင်ပြတ်မှုတတ်တတ်ကိုသာထွက်တတ်သောဉာဏ်ဒီဘင်္ဂဉာဏ်ဖြစ်တယ်ဆိုတော့ဖြစ်တာလည်းမြင်တယ်ပြတ်တာလည်းမြင်တယ်အခုကျတော့ဘာလို့ပဲမြင်တော့တာတော့ဆိုရင်ယုတ်တရားနဲ့တရားဒီဓမ္မဒီသင်္ခါရတရားလေးတွေရဲ့ပြတ်မှုအပြတ်ကြီးပဲပါလို့တော့တာတော့ဆိုရင်မြင်လာတဲ့ဉာဏ်ဒီချွတ်တတ်တဲ့ဉာဏ်ဒီပါဉာဏ်လုံးဆိုရင်သင်္ကားဉာဏ်ဖြစ်တယ်လို့ပြောတာဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်ယုံနဲ့ဓမ္မသင်္ခါရတွေရဲ့အပေါ်မှာနေဆဒုက္ခနဲ့တားလို့ဆိုပြီးတော့ဒီလိုမျိုးအမျိုးမျိုးရှုမြင်သုံးသပ်တဲ့ဉာဏ်ဒီဝိပဿနာလုပ်ငန်းရဲ့အစဖြစ်တဲ့ဓမ္မသနာဉာဏ်ပြီးရင်ဆက်ပြီးတော့ဒီဓမ္မသနာဉာဏ်ကနေလွန်မြောက်လာတဲ့အခါမှာဥဒိယဘယဉာဏ်ဒီဓမ္မဒီသင်္ခါရတရားတွေရဲ့အပေါ်မှာဖြစ်ပြီးဒီဤနာမှာပြတ်ချင်းဖြစ်ချင်းပြတ်ချင်းဒီနှစ်ပါးကိုချွတ်တတ်တဲ့ဥဒိယဘယဉာဏ်အဲ့ဒီဥဒိယဘယဉာဏ်မှာဒီ Andresel ဘာကိုသုံးသင်ပြီးတော့လွန်မြောက်သွားပြီဆိုရင်နှစ်ပါးမမြင်တော့ဘဲနဲ့ဒီယုံနဲ့ဓမ္မသင်္ခါရတရားတို့ရဲ့အပေါ်မှာပြတ်မှုတတ်တတ်ကိုပဲပါဖြစ်တာတော့ဆိုရင်မြင်လာတာပြတ်မှုတတ်တတ်ကိုသာရှုတတ်တဲ့ဉာဏ်ကတော့ဘာလို့ပြောတာတော့ဆိုရင်ဘင်္ဂဉာဏ်ဆိုအပြတ်တည်းကြီးပါလို့တော့တာဆိုရင်မြင်တော့တာပေါ့နော်အဲ့ဒီလိုနောက်ပြီးသားတော့မှဒီဘင်္ဂဉာဏ်ကနေလွန်မြောက်လာပြီဘင်္ဂဉာဏ်ကနေလွန်မြောက်လာတဲ့အခါကျတော့တဆင့်တက်တဲ့ဘယဉာဏ်ဘယဆိုတာကကြောက်လန့်ပြောတာဟုတ်ပြီနော်ရရှိထားတဲ့ယုတ်တရားနဲ့တရားတွေအားလုံးဟာဆော့ဆော့ရဖြစ်ချင်းလဲတွေ့ရတယ်ပြက်တာလဲတွေ့ရနောက်တစ်စိတ်ဉာဏ်စင်တက်လိုက်တော့ပြက်တာတွေကြီးပဲတွေ့ရတော့တယ်ဘာကြောင့်အပြက်ကိုပဲရှုနေတော့ तू ကအပြက်တွေကြီးပဲမြင်နေတော့တာပေါ့အပြက်တွေကြီးပဲမြင်နေတော့ဘာဖြစ်လာတော့ဆိုရင်ကြောက်စရာကောင်းလာတာဟုတ်ပြီနော်အပြက်တွေကြီးပဲတွေ့နေရတာဟုတ်ယုတ်တရားနဲ့တရားတွေအားလုံးဟာပြက်တာတွေကြီးပဲတွေ့မြင်နေရတော့ဘာဖြစ်လာတော့ဆိုရင်သေမင်းတမညာကြောက်လန့်ပွဲဘေးဟုရှုတတ်တော့ဉာဏ်ဟုတ်ပြီငါကြောက်စရာတိတ်ကောင်းတာပဲ။ဒါကြောင့်လို့ဆိုအပြက်တည်းကြီးပဲမြင်ရတာ哦။ဒါဒီဘယဉဏ်ပြောတာဖြစ်တယ်။အပြက်တည်းကြီးကိုပဲသူ့ပြောတာနော်။အဲ့တော့ဘယဉဏ်။အဲ့ဒီဘယဉဏ်ကနေပြီးတော့ညောင်မြောက်လာပြီ။ဉာဏ်စင်နောက်တစ်ဆင့်တက်ပြီဟေးဆိုရင်တော့အာဒီနဝဉဏ်။အာဒီနဝဉဏ်ဆိုတော့အပြက်တည်းကြီးပဲမြင်လာတယ်။တကယ်တော့ဒါဟာကြောက်စရာပဲကြောက်လန့်စရာဘေးပဲဘေးရန်ပဲလို့မြင်လေတာမြင်လာတဲ့အခါအာဒီနဝဉဏ်ယုံနဲ့ဓမ္မသင်္ခါရတို့ဟာအားကိုးစရာမရှိအပြစ်ဟုရှုတတ်သောဉာဏ်လို့ပြောတယ်ဟုတ်ပြီနော်အာဒီနဝဆိုတာပြတ္တာကြီးတွေကြီးပဲမြင်လာတယ်ဟုတ်ပြီနော်ဒီကြောက်စရာတွေကြီးပဲမြင်လာတဲ့အခါကျတော့အဲ့ဒီခန္ဓာ၅ပါးကိုအပြစ်မြင်လာတာပေါ့ခန္ဓာ၅ပါးဆိုတာဒီရုပ်ဒီနဲ့နာခန္ဓာကြီးတွေဘာများကောင်းတာရှိလို့လဲပေါ့နော်အဲ့ဒီလိုမျိုးဘာများကောင်းတာရှိလို့လဲဘာများအားကိုးစရာရှိလို့လဲပေါ့ဘာများအားကိုးစရာကောင်းလို့လဲဆိုအားကိုးစရာမရှိတာဆိုပြီးတော့ဒီရုပ်ဒီနဲ့တရားတွေပေါ့မြင်အောင်လို့ချူတဲ့ဉာဏ်ပါဘာလို့လုံးလဲတိုင်းအာဒီနဝဉာဏ်ဖြစ်တယ်ဟုတ်ပြီနော်တဖြည်းဖြည်းနဲ့ဝိပဿနာဉာဏ်ဟာဘာဖြစ်လာတာလဲဆိုရင်တက်တက်လာတာကိုပြောတာနော်ကမ္မတဏဉာဏ်အထိဒီလုံးဝအခြေခံဖြစ်တယ်နေဆဒုက္ခအနတ္တဟု၎င်းနေဆဟု၎င်းဒုက္ခဟု၎င်းအနတ္တဟု၎င်းရှုနေအဲ့ဒီလိုရှုပြရကနေပြီးတော့ကမ္မတဏဉာဏ်ကနေရင့်တယ်ပြီးလွန်မြောက်လာပြီဆိုရင်ဥဒိယဘယဉာဏ်ယုတ်တရားနဲ့တရားတို့ဤဖြစ်မှုပြတ်မှုကိုပဲဘာဖြစ်တာလဲဆိုရင်တပါးကိုပြင်းသုံးတတ်တယ်ညံအဲ့ဒီမှာ Andresel ဘာနဲ့တွေ့မယ် Andresel ဘာကိုသုတ်တင်ရှင်းလင်းပြီးသွားပြီဆိုရင်တစ်ဆင့်တက်လာတဲ့ညံကဘာညံတော့ဆိုရင်ဘင်္ဂညံဘင်္ဂညံဆိုဆော့ဆော့အထိရဖြစ်တာလည်းတွေ့ရတယ်တက်တာလည်းတွေ့ရတာကနေပြီးနောက်ဘင်္ဂညံကိုရောက်တဲ့ခါကျအပြည့်တည်းကြီးပဲမြင်လာတော့တာဟုတ်ပြီနော်ဘင်္ဂညံပြတ်မှုသဘောတွေကိုကြည့်ပဲမြင်လာတော့တာအဲ့တော့ပြတ်မှုသဘောတွေကြီးပဲမြင်လာတာကနေတစ်ဆင့်တက်လာရင်ဘယညံအပြည့်တည်းကြီးပဲတွေ့နေရတော့ကြောက်စရာကောင်းလာတာပေါ့ဟုတ်ပြီနော်ကြောက်စရာကောင်းလာတယ်ဒါဟာ
เจ้าเสียเต็มทั้งญาเจ้าเสียกางเนี่ยเบี้ยแห่เบ้รู้ยินล่ะเนี่ยเตียริยุคเตียริเนี่ยอะปอมาสังขารเตียริเนี่ยอะปอมาเบี้ยแห่เบ้เจ้าเสียกางไล่ตาสุดที่โหลမျိုးยินล่ะเนี่ยเตียเนี่ยถ้าส่วนเสร็จพี่รอชุเลยเตียเนี่ยကိုหล่นยောက်ตาไปเฉยๆอารีนวะเนี่ยยุคเตียเนี่ยเตียริอารมณ์อ่ะอากุเสียมาไม่ရှိดาเบี้ยแห่นี่เบ้ดิตะเกยတော့ဟုတ်တယ်ဟုတ်နှစ်တန်းเสียလည်းမရှိဘူးတန်းလည်းเสียလည်းမရှိဘူးဒီခန္ဓာเตียริอ่ะဒီยุคခန္ဓာဒီနန်းခန္ဓာนี่อารมณ์ဒီဒီနန်းเตียริဒီยุคเตียริอารมณ์อ่ะအားကိုးစရာမရှိဘူးနှစ်သက်စရာမရှိဘူးဆွဲလဲစရာမရှိဘူးလို့ဒီလိုမျိုးမြင်လာတာမြင်လာအောင်လို့ရှုတတ်တဲ့ဉာဏ်ဒီဘာဉာဏ်လို့ဆိုရဲတိုင်းအာဒီနဝဉာဏ်လို့ပြောတာဖြစ်ပါတယ်နော်အာဒီနဝဉာဏ်အဲ့ဒီအာဒီနဝဉာဏ်ကနေလွန်မြောက်လာပြီဆိုရင်နံပါတ်6ဉာဏ်စဉ်ကတော့ဘာလို့ပြောတော့ဆိုရင်နေဗိဒာဉာဏ်လို့ပြောတယ်ဟုတ်ပြီနော်နေဗိဒာဉာဏ်နေဗိဒာဆိုတာကဘာကိုပြောတာလို့ဆိုရင်ညီးငွေ့တာကိုပြောတာဟုတ်ပြီနော်ညီးငွေ့လာတာပေါ့နော်ညီးငွေ့လာတာဒီကနေဗိဒာအဲ့တော့သင်္ခါတိလေအာဒီနဝဉဏ်အထိကဘာဖြစ်နေပြီးတော့ဒီနန္တရားယုတ်တရားတွေဟာအကုဆရာမှမရှိတာအကုဆရာမှမကောင်းတာကြော်ဆရာလည်းမကောင်းဘူးနှက်သက်ဆရာလည်းမကောင်းဘူးဆွဲလန်းဆရာလည်းမကောင်းဘူးအပြစ်လို့ပဲဘာဖြစ်နေရအောင်ဆိုရင်မြင်လာတာလေဟုတ်တယ်နော်ယုတ်တရားနန္တရားတွေရဲ့အပေါ်မှာအပြစ်လို့မြင်လာတဲ့အခါကျတော့လိုချင်သေးလားဒီယုတ်တိနန္တရားတွေကိုမလိုချင်တော့ဘူးဟုတ်ပြီနော်ဒီယုတ်တိနန္တရားတွေရနေတာကကြော်မှုဆရာမကောင်းဘူးညီးငွေ့လာတာညီးငွေ့ဟုတ်ပြီနော်အဲ့ဒီညင်းဝေလာတဲ့ဉာဏ်ဒီဘာဉာဏ်တော့ဆိုရင်နေပြီးတာဉာဏ်လို့ပြောတာဖြစ်ပါတယ်နေပြီးတာညင်းဝေလာပြီဟုတ်ပြီနော်ဒီယုတ်ဒီနဲ့တရားတွေရနေတာဟာပြောင်းမိစရာမကောင်းဘူးအလွန်အမတန်ညင်းဝေစရာကောင်းလာတယ်ဆိုပြီးတော့ဖြုတ်တတ်တဲ့ဉာဏ်ဟာဘာတော့ဆိုရင်နေပြီးတာဉာဏ်လည်းဖြစ်ပါတယ်ညင်းဝေတတ်တဲ့ဉာဏ်နော်အဲ့တော့အဲ့ဒီနေပြီးတာဉာဏ်ကနေပြီးတော့တဆင့်တက်လာတော့နံပါတ်ခုနှစ်ပါလို့ပြောတာတော့မောစီတူသမျှတာဉာဏ်ဘောင်စီတူတမျှတာညံနန္တရားယုတ်တရားတွေရဲ့အပေါ်မှာမပြောင်းမွေတော့ဘူးငင်းငွေတက်လာပြီငင်းငွေလာပြီဆိုတော့မလို့ချင်တော့ဘူးလေမလို့ချင်တော့ဆိုရင်သူဘာလုပ်တော့မှာတော့ဆိုရင်လွတ်မြောက်ချင်တာဟုတ်ဘူးလားဟုတ်ပြီနော်လွတ်မြောက်ချင်တာဒါကြောင့်မလို့နေယုတ်ဓမ္မသင်္ခါရတို့မှာအတင်းလွတ်မြောက်လွတ်လို့လာတော့ညံဒီဘောင်စီတူတမျှတာညံဟုတ်ပြီနော်အဲ့ဘာကြောင့်လဲဆိုရင်ဟိုနေပြီးတာညံ့အကြီးကဒီရုပ်ဒီနယ်တရားတွေပေါ်မှာညင်းငွေလာပြီလေမလို့ချင်တော့မလို့ချင်တော့ဆိုရင်သူဘာလုပ်တော့မှာတော့လွတ်မြောက်လို့လာတာပေါ့နော်ဒီရုပ်ဒီနယ်တရားတွေမရအောင်လို့ဘာလုပ်တော့မလို့ချင်ဒီရုပ်ဒီနယ်တရားတွေရရှိမှုကနေပြီးတော့လွတ်မြောက်ချက်ပေါ့နော်အဲ့ဒီညံ့ဟာမုံစီတုကမြတာညံ့လို့ပြောတာပဲနော်ဒါကြောင့်မုံစီတုကမြတာညံ့ရုပ်နယ်ဓမ္မသင်္ခါရတို့မှာအတင်းလွတ်မြောက်လွတ်လို့လာတော့ညံ့သည်မုံစီတုကမြတာညံ့အဲ့တော့လွမြောက်လို့လှတယ်ဒီယုတ်ဒီနဲ့တရားတွေရရှိမှုကနေပြီးတော့လွမြောက်လို့လှတယ်လွချင်လှတယ်ဆိုတော့မလုပ်တော့မှာတော့အားထုတ်တော့မှာပေါ့လွလို့တဲ့စိတ်စိတ်နဲ့ဒီလွမြောက်လို့တဲ့စိတ်နဲ့အပြင်းထန်မလုပ်တော့မှာတော့သင်သူအားထုတ်တော့မယ်အဲ့ဒီအားထုတ်တာဒီပဋိသင်္ခါညံ့ပြောတာဖြစ်တယ်ဟုတ်ပြီနော်ယုတ်နဲ့ဓမ္မသင်္ခါရတို့မှလွလို့လှ၍တဲ့ဘာဝနာ40တို့ဖြင့်အကျယ်တဝင့်တဖန်အပြင်းစင်ကြယ်အားထုတ်တော့ညံလို့ပြောတယ်ဟုတ်ပြီနော်အဲ့တော့လွတ်မြောက်ချင်လာတာဖြစ်တဲ့အတွက်ကြောင့်မလို့လွတ်မြောက်လို့လှတဲ့စန္ဒားနဲ့ပြန်ပြီးတော့သူမလုပ်ပြီးတော့ဆိုရင်အပြင်းအထန်ဝရိယစိုက်အားထုတ်ပြောတာဖြစ်တယ်အဲ့ဒါအသည့်ပဋိသင်္ခါညံသင်္ခါဆိုတာအားထုတ်ခြင်းပြောတာဖြစ်တယ်ပေါ့နော်ပဋိသင်္ခါအပြင်းကိုမလုပ်တာတော့ဆိုရင်သူအားထုတ်တာပေါ့နော်အဲ့ဆိုဒီရုပ်ဒီနဲ့မရှိမှကောင်းပါလေမရှိမှအေးမှဒီရုပ်ဒီနဲ့တရားတွေရရှိမှုကနေပြီးတော့လွတ်မြောက်မှစင်ပြေမှဆိုတဲ့လုံးမြောက်လို့လာတဲ့စန္ဒာနဲ့ဟုတ်ပြီနော်ဘာဝနာ40တို့ဖြင့်အကျယ်တဝင့်တဖန်အပြင်းအထန်ကိုစင်ကြင်အားထုတ်တဲ့ဉာဏ်သည်ပဋိသင်္ခာဉာဏ်ပရိယဆိုင်ပြီးတော့သူအပြင်းထန်အားထုတ်ပြီးတဲ့အဲ့ဒီလိုအပြင်းထန်အားထုတ်တဲ့အခါကျတော့ဒီပဋိသင်္ခာဉာဏ်ကိုလုံးမြောက်လာပြီဆိုရင်သင်္ခါရုပိခာဉာဏ်အစ်င့်ကိုရောက်လာပြီဝိပဿနာဉာဏ်လည်းက6ခုမြောက်ဉာဏ်ကိုရောက်လာပြီနော်သင်္ခါရုပိခာဉာဏ်အစ်င့်ကိုရောက်ပြီဆိုရင်ကျုံဏဓမ္မသင်္ခါရတို့၌ချင်မုံမပြူလှစ်လျူရှုသောဉာဏ်လို့ပြောတယ်။အစ်င့်မြင်လာပြီအထက်တန်းကျတာလည်းဉာဏ်ဖြစ်လာတယ်ပေါ့နော်။ချင်မုံမပြူလှစ်လျူရှုသောဉာဏ်ချက်ချင်းမုံချင်းပါဖြစ်လာတော့ဆိုရင်ကင်းကွာလာတာကိုပြောတာ။ဟုတ်ပြီနော်ချက်ချင်းမုံချင်းကင်းကွာလာတယ်ဆိုရင်သစောင်းကကျမတို့တွေဒီဘင်္ဂဉာဏ်ဘယဉာဏ်ဟုတ်ပြီနော်အာဒီနဝဉာဏ်ဒေဝိဒာဉာဏ်အထိရောက်ဒီရုပ်ဒီနယ်တရားတွေရဲ့အပေါ်မှာဟုတ်ပြီနော်ဘယကြောက်ရွံ့တယ်လို့မြင်လာတယ်အ
อากูเสียไม่ชิบุเอ็ปเปิลมีลาเร่ไม่เปลี่ยนไม่รู้ยิ่งไม่ลาเร่ที่ที่ดีแต่หามองเช่นรู้สุดเร่ดอมันน่าตาลีจะใส่ตาเพี้ยนเดียวเนี่ยเนี่ยตอดอมันน่าตาไม่หูตอดอมันน่าตาลีชิ้นเด็ดเนาะอันนี้เราเนี่ยมองเช่นเออสั้นๆเราสูรเช่นเลยที่แบบก้าอุติยไปยังเนี่ยยินแต่ลาเร่ข้ามแอนเดรสเซบ้านเนี่ยเลยจุดเลยจุดก็ไม่ใช่ดอมสุดยิ่งที่แอนเดรสเซบ้านแม้จะโพสต์ลูกเทมีดอด้วยดาสเวลันเด็ดเนี่ยก็เนาะล้อบาปเนาะไอ้ที่หลุดไปเลยก็หลับแต่เด็ดเลยถ้าส่วนนี้ถ้าเป็นแม่ไอ้ตาลีอารมณ์กูล้มยังลาบีดอเด็กฮารุเป็นขาเนี่ยโอ้ยยินแต่ลาบีส่วนนี้เด็กฮารุเป็นขาเนี่ยเส้นกูยาวลาบีส่วนนี้ไอ้ที่ล้มยังมองเช่นเช่นเช่นมองเช่นนี่เอาไปเนาะพิงกว่าตาบีดอไอ้ท่านเจ้าเด็กเอาไปเนาะให้ลูกชุดเด็กอุปิขาก็เนาะอุปิขาแต่ดราเมสเตอร์เด็กจะเต็มรูปแบบก็เนาะแล้วอุปิขาเลยเจลีชูดะเดเนี่ยลีเป็ดลาเลยป่ะเนาะชิชิมองชิไม่ชื่อหรอกเว้ยเนี่ยแท้ๆจ๋าพี่รอตะมาตะแม่จ๋าเลยหอบพี่เนาะเย็นแท้ๆตะมาตะแม่จ๋าจ๋าเว้ยเย็นแท้ๆดิเลลีชูดะเดเนี่ยลีเป็ดลาเลยเตคารูปิกาเนี่ยลีเป็ดลาป่ะเออแล้วทีไล่ได้ขาจ๋าเราวิปัตตนาเนี่ย10บาชื่อเนี่ยน่ะก็9บาที่ยောက်ลาพี่ไอ้นี่เตคารูปิกาเนี่ยยินตันอยู่ตะเส้นแต่อยู่นาวซงอนุโลมะเนี่ยเส้นยောက်ตัวเย็นเนี่ยအနုလောမဉဏ်ဆိုတာကရှင်းဉဏ်5ပါးနဲ့၎င်း၊နောက်မဉဏ်4ပါးနဲ့၎င်း။အဲ့တော့ရှင်းဉဏ်5ပါးဆိုတာကဘာကိုပြောတာတော့ဆိုရင်တမသနဉဏ်ကနေသင်္ခါရုပ္ပခဉဏ်ဖြစ်ပြီးဒါဟာရှင်းဉဏ်5ပါး။ဟုတ်ပြီနော်ဒါမယ်ရှင်ညာ။နားလည်လားရှင်။နော်ရှင်းအမှားတဲ့5ပါးနော်။ရှင်းဉဏ်5ပါးဆိုတာကဟုတ်ပြီနော်။ရှင်းဉဏ်5ပါးဆိုတာဒီဘာကိုပြောတာတော့ဆိုရင်ဘုသမသနဉာဏ်ကနေပြီးတော့ဟုတ်ပြီเนาะတမသနဉာဏ်ကနေပြီးတော့ဘယ်အဖြစ်တော့ဆိုရင်သင်္ခါရုသိက္ခာဉာဏ်ဖြစ်ပြီးဒါဟာဘာတော့ဆိုရင်ချိန်ဉာဏ်ဘောပါပြီးတော့မှဒီမှာဘာလာတော့ဆိုရင်အနုလောမဟုတ်တယ်เนาะအနုလောမဉာဏ်လာတယ်ဟုတ်လားဟုတ်ပြီเนาะဒါအနုလောမဉာဏ်ကြီးချိန်ဉာဏ်ဘောပါဆိုတာဒီတမသနဉာဏ်ကနေပြီးတော့သင်္ခါရုသိက္ခာဉာဏ်ဖြစ်ပြီးအနုလောမဉာဏ်ကြီးချိန်ဘောပါကိုပြောတာเนาะအဲ့တော့နောက်မှာကြတော့ဘာလို့ပြောတာတော့မဲဉာဏ်လို့ပြောတယ်ဟုတ်ပြီเนาะမဲဉာဏ်အနုလောမဉဏ်ရဲ့အနောက်မှာရမဉဏ်ဒီပေကံမုံ့ချပါရတော့မှာလို့ဆိုရင်မဲ့ရတော့မှာအနုလောမဉဏ်အစင်ကိုရောက်ပြီဆိုရင်အဲ့ဒီကနေလောမြောက်သွားတာ ਨੇ နောက်မှာဆက်ဖြစ်မှာဒီဘာဉဏ်ဖြစ်တော့မှာလို့ဆိုရင်မဲ့ဉဏ်ဖြစ်တော့မှာပါပဲဒါကြောင့်မလို့သင်္ခါရုပ္ပိခဉဏ်ဆိုတာဒီချိန်ဉဏ်5ပါးနဲ့၎င်းနောက်မဲ့ဉဏ်4ပါးနဲ့၎င်းလို့ပြောတယ်ဟုတ်ပြီเนาะနောက်မဲ့ဉဏ်4ပါးနဲ့၎င်းမဲ့ဉဏ်ကသောတာပတ္တိမဲ့သက္ကတာဂါမိမဲ့အနာဂါမိမဲ့အရဟတမဲ့ဆိုအဲ့မဲ့ဉဏ်4ပါးကိုပြောပါတော့เนาะအဲ့တော့ချိန်ဉဏ်5ပါးနဲ့၎င်းနောက်မဲ့ဉဏ်4ပါးနဲ့၎င်းချင်းနောက်တယောက်ကံတယောက်ကံတော့ညင်ချင်းနောက်တယောက်ကံအနုလောမဆိုတာလိုက်လျောညီတွေဖြစ်တဲ့ညင်ပြောတာချင်းညင်နဲ့လည်းလိုက်လျောညီတွေဖြစ်မယ်နောက်ဖြစ်လာမယ်မဲ့ညင်လေးနဲ့လည်းလိုက်လျောညီတွေဖြစ်တဲ့ညင်ဒီအနုလောမညင်လည်းဖြစ်တယ်ပေါ့နော်ဒါကြောင့်မို့ဒီအနုလောမညင်ဆိုတာဟောပြီးတော့မှဝီထိဒုတိယဆင့်ဝီထိမှာဆိုရင်ကျွန်တော်တို့မက်ဂဝီထိတွေသင်ရတယ်ပရိကံဥပ္ပစာအနုလုံကိစ္စတတ်တဲ့ညင်လေးဒီကဟာအနုလောမညင်လေးပဲလို့ပြောတာပြီးရင်လည်းဒရမေးဆွေများပြီးကမထန်းထဲမှာပြန်ထည့်ပေးပါပေါ့နော်အဲ့ခါကြတော့စာပြန်မိကြတာပေါ့လေနော်အဲ့တော့ဒါဟာအခုအနုဒါဝိပဿနာဉာဏ်10ပါးပဲဟုတ်ပြီနော်ဝိပဿနာဉာဏ်10ပါးဒီဝိပဿနာဉာဏ်10ပါးဆိုတာတမန္တနာဉာဏ်မှဒီအနုလောမဉာဏ်တိုင်းအောင်ဝိပဿနာဉာဏ်10ပါးအဲ့တော့အနုလောမဉာဏ်အစင်းဒီရောက်ပြီလေဆိုရင်ဧကံမုတ်္ချမတ်ကိုဘာလို့တော့မှာတော့ဒီဧကံမုတ်္ချရောက်ကိုရတော့ဘာကြောင့်ဆိုအနုလောမဉာဏ်ပြီးကနေနောက်တစ်ဆင့်ဉာဏ်ကဘာဉာဏ်ပဲလာတော့တာလို့ဆိုရင်မဉာဏ်ပဲလာတော့တာဖြစ်တယ်ပေါ့နော်မဉာဏ်အဲ့တော့ဒါဟာဝိသုဒ္ဓိ9ပါးနဲ့ဒါမက်ဒီ sorry ဝိပဿနာဉာဏ်10ပါးပေါ့နော်ဝိပဿနာဉာဏ်10ပါးကိုအရင်ဆုံးဒီလိုသိရအောင်ဟုတ်ပြီနော်အဲ့တော့ဝိပဿနာဉာဏ်10ပါးဆိုဒီမှာတမသနာဉာဏ်ဒုတိယနဲ့တရားရဲ့အပေါ်မှာမိစ္ဆာဟု၎င်းဒုက္ခဟု၎င်းအနတ္တဟု၎င်းသူနဲ့သုံးသပ်တတ်သောဉာဏ်ဒီတမသနာဉာဏ်တမသနာဉာဏ်ကနေလွန်မြောက်လာပြီဆိုရင်ဘာဉာဏ်တော့ဆိုရင်ဥဒိယဘယဉာဏ်ဒုတိယနဲ့တရားတို့ရဲ့ဖြစ်မှုပြတ်မှုနှစ်ပါးကိုရှုမြင်သုံးသပ်တဲ့ဉာဏ်ဒီဥဒိယဘယဉာဏ်ဥဒိယဘယဉာဏ်ရင့်တန်လာပြီဟဲ့အဲ့ကနေလွန်မြောက်သွားပြီဟဲ့ဆိုရင်ပင်ကဉာဏ်ဒုတိယနဲ့တရားတွေရဲ့အပေါ်မှာအပြတ်တွေကိုဒီပဲရှုမြင်သုံးသပ်တဲ့ဉာဏ်ဒီပင်ကဉာဏ်အပြတ်တွေကိုဒီပဲမြင်လာတော့တဆင့်တဲ့ရင်အပြတ်လာတော့ဘယဉာဏ်ဟုတ်ပြီနော်နည်းဒီအပြတ်တွေကိုဒီပဲတောက်လျှောက်မြင်အောင်ရှုနေတော့အပြတ်တွေကအပြတ်ပြတ်တာတွေကိုဒီပဲမြင်နေတာတော့တောက်เสียကောင်းတယ်လို့ထင်လာအောင်လို့ရှုမြင်သုံးသပ်တဲ့ဉာဏ်ရုပ်နဲ့တရားတွေရနေတာတောက်เสียကောင်းလိုက်တာဆိုပြီးတော့ဟုတ်ပြီနော်ကြောက်ပြန်เสียဘေးလို့ပဲမြင်လာတာဟာဒါဟာဘယဉာဏ်ပြီးတော့ရင်အာဒီနဝဉာဏ်
ဟုတ်ပြီနော်တောက်ဆရာကောင်းနေခဲ့ခါကြတော့ဒီဒီရုပ်ဒီနဲ့တရားတွေအဖြစ်ကိုမြင်လာတာပေါ့တက်တက်ဆရာမရှိဘူးဖဲလန်းဆရာမရှိဘူးဆိုပြီးတော့ဒီရုပ်ဒီနဲ့တရားတွေရဲ့ပေါ့အဖြစ်မြင်အောင်လို့ပြုတဲ့ဉာဏ်ဒီအာဒီနဝဉာဏ်ဟုတ်ပြီနော်အဖြစ်မြင်လာတဲ့ညွန်ဆရာကောင်းလိုက်တာနှစ်သက်ဆရာကောင်းလိုက်တာလို့ပြုနေတဲ့အာဒီနဝဉာဏ်ကနေတော်များလာပြီဆိုရင်ရင်းငွေလာဟုတ်ပြီနော်ဒီရုပ်ဒီနဲ့တရားတွေကဆဲလန်းနှစ်သက်ဆရာမှမကောင်းတာပျော်မစ်ဆရာမှမကောင်းတာဟုတ်တယ်နော်ဒါကြောင့်မလို့ရင်းငွေလာတာဒီနေပြီတာဉာဏ်မလို့ရှင်တော့မလို့ချင်တော့ညီငွေလာတဲ့ဉာဏ်ကနေပြီးတာဉာဏ်လေအဲ့တော့မလို့ချင်လို့ဆိုတော့မလို့ချင်လာတဲ့စိတ်နဲ့လွတ်မြောက်လို့လာတာပေါ့ဒီရုပ်ထင်တဲ့တရားတွေရရှိမှုကနေလွတ်မြောက်လို့လာတာဆိုတော့ oxidu တမျှတာဉာဏ်ဟုတ်ပြီနော်အဲ့လွတ်မြောက်လို့လာတဲ့စံသားနဲ့မလို့တော့မှာတော့ဆိုရင်သူကအပြင်းထန်မလို့ရတော့မှာတော့အာထုတ်ရတော့မယ်အပြင်းထန်အာထုတ်လာတဲ့ဉာဏ်ကတော့ဘာလို့ပြောတော့ပဋိသင်္ခာဉာဏ်ဟုတ်ပြီနော်ပဋိသင်္ခာအပြင်းထန်ကိုသူစူးစမ်းအာထုတ်တော့မယ်အဲ့ဒီပဋိသင်္ခာဉာဏ်ကနေလွန်မြောက်လာပြီးသေးဆိုရင်တော့ဘာလို့ပြောထားတော့ပဋိသင်္ခာဉာဏ်ဒီကတော့မှသင်္ခါရုဒိဋ္ဌာဉာဏ်ဟုတ်ပြီနော်အပြင်းထန်စူးစမ်းအာထုတ်တဲ့အခါမှာတကယ်ပဲဒီရုပ်ဒီနဲ့တရားတွေရဲ့အပေါ်မှာချက်ချင်းမုန်းချင်းကင်းကွာလာပြီးတော့တတ္ထရမေဆက်တတ်တာလို့ဆိုရဲမှတဲ့ပံကံတက်မှတ်တည်တည်တဲ့ဖြစ်လို့ရှုတတ်တဲ့ဥပိ္ပခာနဲ့ရှုမြင်လာတာဒီရှုမြင်လာတဲ့ဉာဏ်ဟာသင်္ခါရုဒိဋ္ဌာဉာဏ်အဲ့ဒီသင်္ခါရုပ္ပခဉဏ်ကနေလွန်မြောက်လာပြီဆိုရင်နောက်ဆုံးဉဏ်ကတော့အနုလောမဉဏ်အနုလောမဉဏ်ဆိုတာကဝိပဿနာဉဏ်နေတဲ့ကရှေ့ဉဏ်ရှေ့ဝိပဿနာဉဏ်ကိုပါနဲ့ရောအဲ့တော့အဲ့ဒီအနုလောမဉဏ်ပြီးရင်နောက်မှဆက်လာမယ့်ဉဏ်ကဘာဉဏ်ပဲကျန်တော့မဉဏ်ပဲကျန်တော့ဆိုတဲ့အခါကျတော့ရှေ့မဉဏ်ကိုပါအရှိဝိပဿနာဉဏ်စဉ်ကိုပါနဲ့ရောအနောက်မှဖြစ်လာမယ့်မဉဏ်လေးနဲ့ကသီလျော်အောင်လို့လိုင်လျောညီတွေဖြစ်အောင်လို့ဟုတ်ပြီနော်ရှေ့မြင်သုံးတတ်တတ်တဲ့ဉဏ်ကတော့ဘာလို့ပြောတော့ဆိုရင်အနုလောမဉဏ်လို့ပြောတာဖြစ်ပါတယ်။ဟုတ်ပြီနော်။ဒါဆိုရင်အနုလောမဉဏ်အစဉ်ထိပ်ပြီးတာဟာတမတနာကနေပြီးတော့အနုလောမဉဏ်အစဉ်ထိပ်ပြီးတာဟာဝိပဿနာလုပ်ငန်းစဉ်အတွင်းထဲမှာဖြစ်တဲ့ဉဏ်ပဲဖြစ်ပါတယ်။ဟုတ်ပြီ။ဒါဆိုကျွန်တော်ကဝိပဿနာတရားပေါင်းများအားထုတ်တော့မယ်လို့ဆိုရင်ဝိပဿနာလုပ်ငန်းမစခင်မှာမစခင်ရဲ့ဝိပဿနာလုပ်ငန်းစဉ်အတွင်းမှာရဲ့ဝိပဿနာလုပ်ငန်းပြီးသွားတာရဲ့ဆိုပြီးတော့အဲ့ဒီအချက်သုံးချက်နဲ့ပိုင်းခြားပြီးတော့ဘာလို့ရမှာတော့ဆိုရင်လေ့လာရမှာပေါ့။တကယ်ဝိပဿနာလုပ်ငန်းစတင်လာသည်တမသနာဉာဏ်ကြတော့မှဖြစ်တာတော့ဆိုဝိပဿနာလုပ်ငန်းစတင်ဟုတ်ပြီနော်တမသနာဉာဏ်ဆိုတာယုတ်တရားဉာဏ်တရားတွေရဲ့အပေါ်မှာလက္ခဏာအမျိုးမျိုးတင်ပြီးတော့ရှုမြင်သုံးသပ်တာအနေစာဟု၎င်းရှုမြင်သုံးသပ်နိုင်တယ်ဟုတ်ပြီနော်မိမိသည်အနေစာလို့ရှုမှတ်တယ်ရှုမှတ်ဖို့ရတဲ့အာတန်နေဟိဆိုမိမိသည်အနေစာလို့ပဲပါလို့မလို့ဆိုရင်ရှုမြင်သုံးသပ်မယ်မိမိသည်တောင်းလဲ၍ဒုက္ခလို့ရှုမြင်သုံးသပ်ခြင်းနဲ့ဆိုရင်ဒုက္ခဟုလည်းရှုမြင်သုံးသပ်နိုင်တယ်အနတ္တဟုလည်းရှုမြင်သုံးသပ်အဲ့ဒီလိုမျိုးယုတ်တရားဉာဏ်တရားတွေရဲ့အပေါ်မှာနေစာဒုက္ခအနတ္တဆိုပြီးလက္ခဏာရေးသုံးပါတင်ပြီးတော့ရှုမြင်သုံးသပ်ပြီးဆိုတော့မှဒါဟာဝိပဿနာလုပ်ငန်းစတင်တာဖြစ်တယ်။အဲ့ဒီလိုမျိုးဝိပဿနာလုပ်ငန်းစတင်တဲ့တမတနာဉာဏ်ကနေပြီးတော့ဝိပဿနာလုပ်ငန်းပြီးဆုံးတဲ့အနုလောမအထိဒါဟာဝိပဿနာလုပ်ငန်းစဉ်အတွင်းဟုတ်ပြီနော်အတွင်းဝိပဿနာလုပ်ငန်းပြီးဆုံး sorry ဝိပဿနာလုပ်ငန်းစဉ်အတွင်းပေါ့နော်အတွင်းဆိုရင်နောက်တစ်ခါမှာအနုလောမဉာဏ်ပြီးသွားတဲ့နောက်တစ်ခါမှာပါလာတော့မှာတော့ဆိုရင်ဒါဟာဝိပဿနာလုပ်ငန်းsorry အနုလောမဉာဏ်အနောက်မှာရှားလာမဲ့ဉာဏ်ဟာဗာဉာဏ်လုံးဆိုရင်မဲ့ဉာဏ်ဖြစ်သွားတယ်။အဲ့မဲ့ဉာဏ်ရပြီဆိုတော့မှာဝိပဿနာလုပ်ငန်းကဖြစ်သွားတာလို့သိပြီးဆုံးသွားတာဖြစ်တယ်ပေါ့။အဲ့တော့ဝိပဿနာကိုဒီအားထုတ်တော့မဲ့ရောင်းဒီပုံပုံဟာဝိပဿနာလုပ်ငန်းနေကိုလေ့လာတဲ့အခါဘယ်လိုလေ့လာရမှာတော့ဆိုရင်လုပ်ငန်းဟုတ်ပြီနော်ဉာဏ်စဉ်နေနဲ့ခွဲခြားတဲ့နေရာမှာဝိပဿနာမစခင်ရဲ့ဟုတ်ပြီနော်ဝိပဿနာစပြီရဲ့ပြီးသွားရင်ဝိပဿနာပြီးသွားတာပေါ့နော်အဲ့ဒီလိုမျိုးပြောတာဖြစ်ပါတယ်အဲ့အချက်ဒီအချက်၃ချက်နဲ့သွားတော့ဖယ်ပြီးတော့လေ့လာရမှာပေါ့နော်ဖယ်ပြီးတော့လေ့လာရမှာဖြစ်တယ်ဆိုတော့ဗြဟ္မိတ်ရှင်များသည်ဒီသောနာကဝိသုဒ္ဓိ9ပါးနဲ့ဝိပဿနာဉာဏ်10ပါးသင်ပြီးသွားတဲ့အချိန်မှာတခါတည်းတွေ့ပြီးသင်ရမှာဒီစာမျက်နှာတရား35ရဲ့ဒီဝိသုဒ္ဓိ9ပါးနဲ့ဟုတ်ပြီနော်ဉာဏ်စဉ်နေနဲ့ကိုတွဲတဲ့ပေါ့နော်အစဉ်စဉ်အားထုတ်ပုံလေးကိုသင်ရမှာဖြစ်ပါတော့ဟုတ်ပြီနော်ရာမိတ်ဆွေအဲ့ဒါလေးကိုတစ်ဆက်တည်းရာမိတ်ဆွေများကိုတွဲကြည့်စေချင်ပါတယ်ပြီးတော့မာအီမွန်အာရာမိတ်ဆွေများကိုဗာလေးပြန်တင်မလို့ဆိုရင်ကိုဘက်ကဝိပဿနာနုပတ်တွေတာလို့ဆိုရဲဝိပဿနာမြင်နှံချောင်းတရား10ပါးကိုပြန်ပြောပြပေးမယ်နော်အဲ့ဒါလေးကိုခဏလေး skip လုပ်မယ်ဝိသုဒ္ဓိ5ပါးနဲ့ဝိပဿနာဉာဏ်စဉ်10ပါးကိုတွဲတော့ပါဟုတ်ပြီနော်ပြောတော့မယ်။ရှင်းမဝိသုဒ္ဓိ9ပါးပြောပြသားပြီ။အဲ့ဒီဝိသုဒ္ဓိ9ပါးနဲ့အခုပြောပြလိုက်တဲ့ဝိပဿနာဉာဏ်စဉ်10ပါးနဲ့ကိုတွဲပါတော့ပေါ့နော်။အဲ့တော့
အဲ့တော့ဒီဟာလေးကိုတစ်ချက်ကြည့်ပါမယ်ပထမဘူလတ်ကိုကြည့်လိုက်တဲ့အခါမှာဒီစိတ်ဒိတ်ကင်ဤလင်းဤဉာဏ်စင်မဆိုင်တင့်လို့ပြောတယ်ဟုတ်ပြီနော်ဒီဆိုတာကတီလဝီဒုတ်ဒီစိတ်ဆိုတာကစိတ်တဝီဒုတ်ဒီဒိတ်ဆိုတာကဒိဋ္ဌိဝီဒုတ်ဒီကင်းဆိုတာကကင်္ခာဝိတရဏဝီဒုတ်ဒီဒီလေးရင်ဆိုအဲ့ဒီဝိသုဒ္ဓိလေးဟွာဉာဏ်စင်မဆိုင်သင့်ဉာဏ်စင်မဆိုင်သင့်ဆိုတာဝိပဿနာဉာဏ်စင်ထဲမှာမပါသေးဘူးလို့ပြောတာဖြစ်တယ်။ဟုတ်ပြီနော်။တမဝိပဿနာဉာဏ်စင်ဆိုတာတမသနာဉာဏ်ကနေအနုလောမဉာဏ်ဖြစ်ပြီးဝိပဿနာဉာဏ်စင်တွေပဲဟုတ်ဘူးလားရှင်။ဟုတ်လား။ဟုတ်ပါတယ်ဒီချေ။ဟုတ်ပါတယ်။ဟုတ်ပါတယ်ရှင်။ဟုတ်ပြီနော်။ဒါဆိုရင်ဒီဝိသုဒ္ဓိခုနှစ်ပါးတည်းကတိလာရဲ့ဒိစိတ်ကြရဲ့ဒိဋ္ဌိရဲ့ကင်္ခာဝိတရဏရဲ့ဖြစ်ပြီးဝိပဿနာဉာဏ်စင်နဲ့မဆိုင်သေးဘူးတဲ့နော်မက်ဘာမက်ကစခန်းကြလည်ရင်တမ္မတနဉာဏ်အစနှင့်ဟုတ်ပြီနော်ဥဒိယဘယံရှေးပိုင်းဉာဏ်အမှန်ပါတဖြင့်လို့ပြောထားတယ်โอเคစပြီတဲ့မက်ဘာမက်ကဆိုတာမက်ဘာမက်ကညာနာတတနာဝိသုဒ္ဓိကနေစပြီးတော့စခန်းကြလည်ရင်ဆိုတော့ဒီကနေစပြီးတော့တဲ့တမတနာဉာဏ်အစနဲ့ဆိုတာတမတနာဉာဏ်စပြီတဲ့ဝိပဿနာလုပ်ငန်းစဉ်တွေကဉာဏ်စဉ်တွေကတမတနာဉာဏ်စပါပြီတဲ့ဥဒိယဘယံရှေးပိုင်းဉာဏ်အမှန်ပါတဲ့ဖြင့်ဆိုဥဒိယဘယဉာဏ်နှစ်ပိုင်းခွဲလိုက်တယ်ဟုတ်ပြီနော်ဥဒိယဘယဉာဏ်နံပါတ်1ဝိပဿနာဉာဏ်စဉ်ဖြစ်တဲ့ဥဒိယဘယဉာဏ်နှစ်ပိုင်းခွဲလိုက်တယ်ရှေးပိုင်းရဲ့ဟုတ်ပြီနော်အနုပိုင်းနဲ့အရင်ပိုင်းပေါ့နော်အဲ့ဒီလိုမျိုးနှစ်ပိုင်းခွဲလိုက်ရောနှစ်ပိုင်းခွဲလိုက်တော့ဟုတ်ပြီနော်မက္ခမက္ခညာနာတတနာဝိသုဒ္ဓိရဲ့ဥရိယဘယဉ္ဇအနုပိုင်းပေါ့ဥရိယဘယဉ္ဇအနုပိုင်းရဲ့ဒီဒါဝိပဿနာလုပ်ငန်းစဉ်မလုပ်ပြီးတော့ဆိုရင်စပေါ့နော်စပြီတဲ့ပဋိပဒသခန်းကြတော့ဥရိယလိုင်းနောက်အပိုင်းမှစနောက်အပိုင်းမှစ၍အနုလုံတိုင်အောင်ချုံဉဏ်ကုန်၉ပါးစင့်လို့ပြောထားတယ်ဟုတ်ပြီနော်ဒါဆိုရင်ပဋိပဒညာနာတတနာကနေပြီးတော့စလိုက်တာပฏิပဒညာနာတဒနာကနေစပြီးတော့စက္ကန်းကြတော့ဆိုပฏิပဒညာနာတဒနာဝိသုဒ္ဓိကနေစပြီးတော့ဥဒိယဘယလိုင်းနောက်အပိုင်းမှဥဒိယဘယရဲ့အရင်ပိုင်းကိုပြောတာဟုတ်ပြီနော်ဥဒိယဘယညာအရင်ပိုင်းကနေစပြီးတော့တဲ့နုလုံတိုင်အောင်ဆုံးပြောနုလုံဆိုအနုလုံအနုလုံဆိုတော့အနုလောမညာတိုင်ပေါ့ပေါ့နော်အနုလောမညာတိုင်အောင်ဖြစ်ဉာဏ်စဉ်၉ပါးစစ်လို့မျိုးပြောသွားတာဖြစ်တယ်အဲ့တော့ဒီဟာလေးကတခုချင်းစီဒီဘက်ကဇာတ်လေးနဲ့ဓမ္မမင်းရှင်များတွေ့ကြည့်ပါဟုတ်ပြီနော်တိလရဲ့စိတ်ဓာရဲ့ဝိသုဒ္ဓိရဲ့ကင်္ခာဝိတရဏဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိရဲ့ဒီဝိသုဒ္ဓိ၄ခုနော်တိလဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိကင်္ခာဝိတရဏဝိသုဒ္ဓိဆိုတာကဝိပဿနာဉာဏ်စဉ်မဆိုင်သေးဘူးဆိုတော့ဉာဏ်စဉ်မဆိုင်သင့်ဆိုတော့ဝိပဿနာမစခင်ဉာဏ်စဉ်တပါးကိုပြောတာဟုတ်ပြီနော်ဒီထားတဲ့ခါကြလို့ရှိရင်သူဆက်ပြောသွားတာကဘာလို့ပြောသွားရောမက်ကမက်ကစကန်းကြတယ်တမတနာဉဏ်အစနှင့်ဥဒိယဘယံခြေပိုင်းဉဏ်အမှန်ပါသဖြင့်လို့ပြောတယ်အဲ့တော့မက္ခမက္ခညာနာတဒနာဝိသုဒ္ဓိဟောဝိသုဒ္ဓိတဲကမက္ခမက္ခညာနာတဒနာဝိသုဒ္ဓိရလဲစပြီအဲ့တော့အဲ့ဒီမက္ခမက္ခညာနာတဒနာဝိသုဒ္ဓိဒီဟုတ်ပြီနော်ဝိပဿနာဉဏ်စဉ်အနေနဲ့စတော့မှာဒီတမတနာဉဏ်ရဲ့ဥဒိယဘယဉဏ်ရဲ့ခြေပိုင်းလို့သူပြောထားတယ်ဟုတ်ပြီနော်ခြေပိုင်းဆိုတာအနုပိုင်းကိုပြောတာပေါ့နော်ခြေပိုင်းဒါကြောင့်မလို့မက္ခမက္ခစကန်းကြလင်းရင်အဘိနတမတနာဉဏ်အစနဲ့ဥဒိယဘယံခြေပိုင်းဉဏ်အမှန်ပါသဖြင့်ဆိုတော့ဥဒိယဘယရဲ့ဥဒိယဘယဉဏ်ရဲ့ခြေပိုင်းကိုပြောသွားတာဖြစ်ပါတယ်နော်ဒါဆိုရင်မက္ခမက္ခညာနာတဒနာဝိသုဒ္ဓိမှာဆိုရင်တော့တမတနာဉဏ်နဲ့ဥဒိယဘယဉဏ်ခြေပိုင်းဟုတ်ပြီနော်ပြီးရင်ပฏิပဒါကနေပြီးတော့ပฏิပဒါညာနာတဒနာဝိသုဒ္ဓိကကြတော့ဘယ်ကနေလာတော့မလို့ဥဒိယဘယဉဏ်နောက်ပိုင်းကနေစပြီးတော့ဘယ်အထိတော့အနုလောမဉဏ်တွေ့လားရှင်ဟုတ်ပြီနော်ဒါကြောင့်မလို့ပြောထားတာကပฏิပဒစခန်းကြတော့ဥဒိယဘဥဒိယလိုင်းနောက်အပိုင်းမှဥဒိယလိုင်းနောက်အပိုင်းဆိုတာဥဒိယဘယဉ္ဇနောက်ပိုင်းမှစ၍နုလုံတိုင်အောင်ဆုံးဆိုတာနုလုံဆိုတာအနုလောမတာအနုလောမဉဏ်တိုင်အောင်ဟုတ်ပြီနော်အနုလောမဉဏ်တိုင်အောင်ဉာဏ်ကုန်၉ပါးဆင့်လို့ပြောတယ်ဉာဏ်ကုန်၉ပါးဆင့်ဆိုတော့ဘာတွေကိုပြောထားတာရောဆိုရင်ဥဒိယဘယဉ္ဇနောက်ပိုင်းကနေစပြီးတော့ဘင်္ဂဉဏ်ဘယဉ္ဇအာတိနဝဉဏ်နေဒီတာညမောစီတုကမြတာညပဋိသင်္ခာညသင်္ခါရုပိခာညအနုလောမညတိုင်းတဲ့အထိအောင်ဟုတ်ပြီနော်နောက်ပိုင်းညစဉ်၉ပါးစလုံးကိုပါလောက်လိုက်တာတော့ဆိုရင်သင်ချလိုက်တာဟာဘာတော့ဆိုရင်ပฏิပဒါညာနာတဒနာဝိသုဒ္ဓိပဲဖြစ်ပါဟုတ်ပြီနော်ဒါမျိုးစစ်
ดิที่น้าเลยล่ะใช่น้าเลยบาเจเลยน้าเลยไหมเนาะน้าเลยบาอันเลนีย้ดีสามีเนี่ยดีสาวคลีนรอจอมไม่ใช่นะจะทายังเนาะจะทายังไอ้ด่าลิจะทายอะไรตัวนี้ด่าลิทายเลยดีดีเสียอะไรอยู่เนี่ยสิเดี๋ยวมาทายเนี่ยเจอตัวอย่างเนาะแล้วดีวิพัฒนาลงไงวิพัฒนาซ่าเนี่ยเขาบอกว่าวิพัฒนาเนี่ยเส้นเซบาสโลนี่ที่เลโรเรมาเนี่ยถ้าหาวิพัฒนาลงไงซ่าละเว้ยเขาบอกว่าวิพัฒนาลงไงซ่าละดีวิธีที่นี่เนี่ยส่วนแม่กาแม่กาญาณาเดตนาวิธีที่เนี่ยปฏิบัติญาณาเดตนาวิธีที่เนี่ยแล้วแม่กาแม่กาญาณาเดตนาวิธีที่มาเนี่ยเส้นเนี่ยก็ส่วนเป็นตัวเรียบร้อยแล้วแต่มาเดตนาเนี่ยเยอุทัยเป็นยังไงสี่ใบอันนี้อาจจะเป็นส่วนหนึ่งใบก่อนนะปฏิบัติญาณาเดตนาวิธีที่จ้าเหรออุทัยเป็นยังไงหนึ่งใบหนึ่งใบอีกหนึ่งใบเนี่ยเป็นยังไงวะเนี่ยพี่หูนู่นลงใจอ่างชงรูปเดียวท่าแล้วนู่นร้องมาเนี่ยที่เนี่ยเส้นกูบาเส้นกูคุ้นสุดของเราเลยนะเส้นเส้นอะไรนะอาศัยดาหาปฏิปทาญาณดัตนะวิโตติอาศัยไอ้ที่จะมาดาวิปัตตนาลงเนี่ยถ้าเด่นมาแล้วเนาะอาศัยดาหาวิทีละวิโตติใส่ดาวิโตติได้ที่วิโตติกินข้าววิตรณาวิโตติที่วิปัตตนาลงเนี่ยไม่สาดีบุเพราะว่าเนาะวิปัตตนาลงเนี่ยไม่สาดีบุดาจังเราที่ว่าวิปัตติที่วิโตติลีบาหาไม่สายหูเนี่ยเส้นไม่สายหูเดียวท่าเนาะเนี่ยเส้นเนี่ยไม่ได้สาดีบุวิพัฒนาลงเงี้ยซาราไปจำมาซาราแล้วแม่กับแม่กับตะแทนจารอมาเงี้ยเส้นนี้เนี่ยส่วนจำมาตะนาเนี่ยเนี่ยอุทัยเบียนเนี่ยเจ็บไปแล้วเนี่ยปีนี้เนาะปฏิเสธปฏิปทาญาณตะนาวิโตริยาเราอุทัยเบียนเนี่ยเอาไปเนี่ยเงี้ยเส้นโกบาเส้นนุโลมาเนี่ยตายเอาเนี่ยเส้นโกบาเอาลงไล่ดาวส่วนเส้นเอาไล่ดาววิพัฒนาลงเงี้ยตายตัวเองเราวิพัฒนาลงเงี้ยปีสองเนี่ยเขาบอกเนาะนุโลมาเนี่ยตายเอาเจ้าปีส่วนอีกแก่มั่วช้าเขาไปมาเปล่ายาเรามาใช่ไหมกูยาเราอ่ะแต่จำไม่รู้วิพัฒนาเนี่ยเส้นกูบาเด็กอะติงคารูเปขันเนี่ยเขาบอกว่าติงคารูเปขันเนี่ยที่เช่นบางลีเนี่ยเขาเรียนรู้ล้อมันเนี่ยลีเนี่ยลีนักคู่พาลูกเจ้าตัวนั้นสิมูฐานะทำให้นี่วิพัฒนาลูกเจ้าตัวนั้นเด็กติงคารูเปขันเนี่ยเช่นบางคนเลยยาวลาวีแต่เส้นจะไล่เด็กนู้ล้อมันเนี่ยที่ยาวสุดเอกมั่วช้าทำไมเขาอยากเรามาลงสิแม่เนี่ยปุ่นเนี่ยยาชีชอมาเลยเด็กเนาะแม่เนี่ยพูดอย่างเอกะมาช่วยเอกะย่าเรามาติดๆไปทำรู้ดีวิบัตินาเนี่ยนักคู่กูพาลูกเจ้าเราเสียงว่าทางทางที่นี่วิบัติลูกเจ้าตัวเด็ดเนาะติงคารูเปขันเนี่ยอนุวิญญาณพาตัวเราละสิติงคารูเปขันเนี่ยเอเชียนบางอยู่ดูแลเนาะเอเชียนบางอยู่ดูแลเอเชียนเป็นเนาะเขาเป็นชาชาใช่ไหมส่วนติงคารูเปขันเนี่ยเอเชียนบางเนี่ยอนุโลมาเนี่ยที่ว่าทางทางที่นี่วิบัติอาจารย์น้องส่วนใหญ่นุ่งร้อนมากเนี่ยพี่บ้านเนี่ยจะทำมาแม่เนี่ยปุ่นยาชีร้อนเด็ดๆการส่วนใหญ่อากูที่ดีดาวิโตที่หน้าบ้านเนี่ยวิบัติหน้าเนี่ยเสียบาเขาเป็นน้องเสียบาเรียบดาวเพราะฉะนั้นอาจารย์ที่เด่นดีดาวิบัติหน้าลงเนี่ยทำดีดาววิบัติหน้าลงเนี่ยปีสองน่ะปีสองน่ะฮะวิโตที่นี่เนี่ยส่วนงานน่าจะหน้าวิโตที่งานน่าจะหน้าวิโตที่ดีวิธีคนนั้นบอกเขาเรื่องงานนั้นแต่ถ้าเราวิธีสุดแล้วก็บอกเขาเรื่องลูกที่เขาเรื่องตัวนี้แม่เนี่ยไม่บอกเขาเรื่องหัวบุหรี่เขาบอกว่าแม่เนี่ยยาชีลาเนาะยาชีลาอะไรต่างๆมาเรื่องตัวนี้นั้นแต่ถ้าเราวิธีเขาเรื่องที่เขาเรื่องเนาะมันก็อาจารย์ก็รู้งานนั้นแต่ถ้าเราวิธีสุดแล้วอะคือวิบัติหน้าลงเงี้ยปีสองตัวลูกแม่เนี่ยยาชีลาหูดีบินเลยในแผงกูตายใหญ่ที่เนี่ยเนี่ยแม่เนี่ยยาชีลาหูดีบินนี่นะมาเรื่องตัวนี้นั้นแต่ถ้าเราวิธีที่รู้ที่เกิดแต่ส่วนอะไรเนี่ยนะแต่ถ้าเราวิธีที่อ่านวิพัฒนาลงเงี้ยปีสองน้าวิสุรคุณแม่ก็เนี่ยเส้นนี้เนี่ยก็ปานเนี่ยนี่เนี่ยตัวเราส่วนก็จะเรียบุญเนี่ยเขาเป็นน้องก็จะเรียบุญเนี่ยก็จะเรียบุญเนี่ยสุราก็จะแก่แล้วก็จะเรียบุญใส่คลิ้งอยู่ย้อนหลังก่อนเนาะก็จะเรียบุญใส่คลิ้งอยู่ย้อนแรกขาจ้ารอดีป่ะเนาะแม่เนี่ยเรียวิธีดีมาตัวจีไลน์เนี่ยส่วนสามเณรเดียร์ดัสเซเดียร์ดัสเซเนกุปาจิละสามเณรเดียร์ดัสเซเนมาต่อตาเปดีเมกาวิธีกราเดโกเทบิตาจิเดผู้ชูเซนบาวามาอริยาปุกุบาวาตุผู้ยังดอเซตเจโบขบีนะผู้ชูเซนบาวากาเนบิโร
อริยาปกปู่บ่ฮะผู้จังเนี่ยใส่บ่แล้วอริยาปกปู่ผิดผู้อย่างด้วยส่วนปฐมอุซงอริยาดิตถาปันอริยาตถาปันผิดผู้อย่างด้วยตถาปัตติมัคคะวีติผิดผู้เสียนะส่วนไอ้นี่ตถาปัตติมัคคะวีติดิบลูอสินใต้ผิดตรงส่วนไส้ติเยอสินแท้ฮะเนาะดานาทะสร้าก็รอผิดผู้เป็นไส้ดิมโนทวารวิสังบ่วีติไส้ส่วนเนาะมโนทวารวิสังก็นี่ซะมั้ยအဲ့တော့ဒရမိတ်ဆွေများကဒီမှာမနောထရဝိဇန်ပရိကံဥပ္ပစာအနုလောဟာဒီမှာကောသရဘုအဲ့ဒီကောသရဘုစိတ်ကလေးချုပ်သွားတော့သောတာပတ္တိမေဃဝီတိဆိုတော့သောတာပတ္တိမေဇောတစ်ချိန်သောတယ်သောတာပတ္တိမေဇောသောပြီးသွားတာ ਨੇ သောတာပတ္တိပူဇောတိနှစ်ချိန်သို့မဟုတ်သုံးချိန်သောတယ်ပုဂ္ဂိုလ်ပေါ်မှာမူတည်ပြီးတော့ဗောနော်မန္တပညာပုဂ္ဂိုလ်နဲ့ဒိဋ္ဌပညာပုဂ္ဂိုလ်ဆိုပြီးတော့အဲ့ဒီလိုမျိုးပုဂ္ဂိုလ်ပေါ်မှာမူတည်ပြီးသွားတော့ဟုတ်ပြီနော်သောတာပတ္တိပူဇော်သည်နှစ်ချိန်သို့မဟုတ်သုံးချိန်သောတယ်ပြီးရင်တော့ဘုံဝင်အနေနဲ့တိဟိတ်ဝင်ပြန်ကြရတယ်ပေါ့အဓိကပြောချင်တာကဒီနေရာလေးကိုပြောချင်တာပရိကံဥပ္ပစာဝိသိစိတ်များဆိုတဲ့ကောင်းစဉ်ထဲကောင်းစဉ်အောက်မှာပရိကံဥပ္ပစာအနုလောသောတရဘူးပြီးတော့ရင်သောတာပတ္တိမက်ဟုတ်ပြီနော်သောတာပတ္တိပူဒီနေရာလေးပေါ့အဲ့တော့ပရိကံဥပ္ပစာအနုလောသောတရဘူးစီဒါဟာကာမတိဟိတ်ဇော်တွေသောတာပတ္တိမက်သောတာပတ္တိပူကတော့အပ္ပနာဇော်တွေပေါ့နော်အဲ့တော့ဒီအနုလောမဆိုတဲ့သဘောတရားကဟောဒီပရိကံဥပ္ပစာအနုလောဟောဒီအထိတိဒါကအနုလောမမြင်တယ်။ဟုတ်ပြီနော်မက္ခဝီထိတွေကိုကြည့်လိုက်တဲ့အခါမှာမက္ခဝီထိတွေရဲ့ပရိကံဥပ္ပစာအနုလောမှုဆိုတဲ့ဒီစိတ်တွေဟာဒါဟာအနုလောမနုလောမမြင်ပြောတာဖြစ်တယ်။ဟုတ်ပြီနော်အနုလောမမြင်ပြီးသွားတာနဲ့ဟိုဘက်မှာတက်ဆက်ဖြစ်တိုက်တယ်အနုလောမမြင်ပြီးဆုံးသွားပြီအနုလောပြီးသွားပြီဆိုတာနဲ့ဟောဒီမှာကတ္တရဘုညံလေးဖြစ်တယ်။ကတ္တရဘုညံဆိုတာဒီပုထုရှင်ဘဝကိုပုထုရှင်ဖြစ်ကိုဟုတ်ပြီနော်ဆံမုံနှိမ့်ဆက်ဖြတ်စည်းပြီးတော့ဒီဘက်မှာသောတာပတ္တိမတ်ကိုရပြီဆိုတာနဲ့အရိယာဘုရားကိုပြောင်းသွားတာမဟုတ်ဘူးလားဒါကြောင့်မလို့ဟောဒီကောတရဘုညံဆိုတာဒီပုထုရှင်ဘုရားကိုဆံမုံနှိမ့်ဆက်ဖြတ်စည်း၍အရိယာပုဂ္ဂိုလ်ဖြစ်သူအရိယာဘုရားသူကိုပြောင်းပြီးတဲ့စိတ်ဟာကိုပြောင်းပြီးတဲ့ဉာဏ်ဟာဒါဟာကောတရဘုညံလေလို့ပြောတာကောတရဘုညံလေးဆုံးသွားတာနဲ့ဘာစိတ်ကောတရဘုစိတ်ကလေးကောတရဘုညံလေးပြီးဆုံးသွားပြီဆိုတာနဲ့ဘာဉာဏ်ဖြစ်လာတာလဲဆိုရင်သောတာပတ္တိမတ်လို့ဆိုရဲသောတာပတ္တိစိတ်ကလေးဖြစ်တာပေါ့နော်အဲ့တော့ဒီဝိပဿနာဉာဏ်ရဲ့ဟုတ်ပြီနော်ဒီဇယားကိုပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်ဒီနေရာမှာပြောထားတဲ့ကောတရဘုဉာဏ်ဆိုတာကခန္ဓာဝီထိမှာပါနေတဲ့ကောတရဘုစိတ်ကလေးကိုပြောတာဖြစ်ပါတယ်ဗျာမိတ်ဆွေဟုတ်ပြီနော်ဒီကောတရဘုဉာဏ်ဟုတ်ပြီနော်ကောတရဘုဉာဏ်ဆိုတာဟာနေကောတရဘုဉာဏ်ဆိုတာဒီအနုလောမဉာဏ်ပြီးဆုံးသွားပြီဆိုတာနဲ့ကောတရဘုစိတ်ကလေးဖြစ်ပြီးတော့ကောတရဘုဉာဏ်ဖြစ်တယ်ပြီးသွားရင်မဉာဏ်လာမယ်ပြီးသွားရင်ပုံဉာဏ်လာဟုတ်ပြီနော်အဲ့တော့ဝိသိစဉ်ကိုကြည့်လိုက်တဲ့အခါကျလို့ရှိရင်ပရိကံအနုလောမဉာဏ်ဆိုတဲ့နည်းနဲ့ကိုရထားတာဒီပရိကံအနုလောပရိကံတသားလေးအော်နဲ့ဟုတ်ပြီနော်အဲ့ဒီနည်းပဲရောက်တော့ရိကံဥပ္ပစာအနုလောမဒိသာတတ်တယ်ဉာဏ်ဒီတာဘာပဲတော့ဆိုရင်အနုလောမဉာဏ်လို့ပြောထားဖြစ်တယ်เนาะဒါကြောင့်မလို့ပရိကံဥပ္ပစာအနုလောမဒိသာတတ်သောဉာဏ်ဒီအနုလောမဉာဏ်အဲ့တော့အဲ့ဒီအနုလောမဉာဏ်ရဲ့အနောက်မှာလိုက်တာဒီဘောဓရဘူးဉာဏ်ဘောဓရဘူးဉာဏ်ပြီးသားပြီဆိုရင်เนาะမတ်ဉာဏ်ခုနာဖို့ဉာဏ်ပေါ့ဒီသားရင်เนาะအဲ့ဒီမတ်ဖို့တွေကိုပြန်ပြီးတော့စင်ချင်တဲ့မတ်ဖို့နိဗ္ဗာန်တွေကိုပြန်ပြီးတော့စင်ချင်တဲ့ပစ္စဝကနာဉာဏ်ဒီဖြစ်တယ်ပေါ့เนาะအဲ့ဒီလိုလူစရဲခါကြတော့ဒီဟာအလုံးပြီးသွားပြီဆိုတော့မှဒါဟာဝိပဿနာလုပ်ငန်းစဉ်ပြီးဆုံးသွားတာပဲဖြစ်ပါတယ်တဲ့နော်အဲ့တော့ဝိသုဒ္ဓိ9ပါးနဲ့ဝိပဿနာဉာဏ်ဟိုဒီဝိပဿနာဉာဏ်အနေနဲ့ပြောရင်တော့ဝိပဿနာဉာဏ်ကတော့10ပါးပေါ့နော်ဝိပဿနာဉာဏ်10ပါးဉာဏ်စဉ်အနေနဲ့ပြောရင်တော့ဉာဏ်စဉ်16ပါးလို့ပြောတယ်ဟုတ်ပြီနော်အဲ့တော့ဓမ္မမိတ်ဆွေများဒီဘယ်လိုပိုင်းခြားပြီးတော့သိရမှာတော့ဆိုရင်ဝိပဿနာဉာဏ်ဟုတ်ပြီနော်ဝိပဿနာဉာဏ်ကျေဦးရေခဏနေစမ်းတမ်းထွန်းနဲ့ဟုတ်ပြီနော်ဒရမင်းရှင်များအနေနဲ့ဘာကိုပိုင်းခြားပြီးသိရမှာလို့ဆိုတဲ့အခါကျရင်ဝိပဿနာဉာဏ်စဉ်ရဲ့ဉာဏ်စဉ်ရဲ့ကိုပိုင်းခြားပြီးသိရမယ်ဝိပဿနာဉာဏ်ဝိပဿနာဉာဏ်စဉ်လို့ဆိုရင်ဘယ်နှပါးလို့သိရမှာလို့10ပါးဟုတ်ပြီနော်ဝိပဿနာဉာဏ်စဉ်ဆိုရင်10ပါးဝိပဿနာလုပ်ငန်းစဉ်အတွင်းမှာပေါ့เนาะဝိပဿနာဉာဏ်စဉ်ဆိုရင်10ပါးဖြစ်မယ်။နော်အ
อ๋อเนี่ยเส้นนี้เนี่ยจีเมย์สวยเนาะเนี่ยเส้นยูยูเนี่ยเส้นนี้เนี่ยสวยเนาะเนี่ยเส้นสักชาวบ้าเนาะเนี่ยเส้นสักชาวบ้าจะมีเปล่าใช่ป่ะถ้าส่วนยิ่งวิปัตนาเนี่ยเส้นเสบ้าดีเนาะวิปัตนาเนี่ยเส้นเสบ้าดีวิโตรีนี่เนี่ยด้วยยิ่งเพวิโตรีนี่เนี่ยไปด้วยเราส่วนยิ่งแม่ค้าแม่ค้าญาณาตัตนาวิโตรีเนี่ยปฏิบัติญาณาตัตนาวิโตรีเนี่ยเนี่ยไปปฏิบัติเราส่วนยิ่งด้วยตัวเราเสร็จเนาะวิบัติละวิบัติเข้าไปเนาะถ้าส่วนยิ่งวิปัสสนาลงเนี่ยมาสักขึ้นมาร้องอ่ะเจ็ดยี่สิบนับอาชีพเอ๊ะหาบารมีส่วนใหญ่แต่ว่าเราเรียนที่วิทยาลัยที่เขาร้องอ่ะนามารูปาบริสิทธิ์เนี่ยอะไรเองข่าววิจารณ์นาวิทยาลัยมาร้องอ่ะปัญญาเสียงอ่ะเขาปัญญาอ่ะเขาเป็นเสียงเบรกฮันเนี่ยโอ้เป็นเสียงเบรกฮันเนี่ยเขาจะร้องดีที่ละวิทยาลัยมาดีเองข่าววิจารณ์นาวิทยาลัยที่ดีวิปัสสนาลงเนี่ยมาสักเองก็เพราะว่าวิปัสสนาลงเนี่ยมาสาดีไอ้ที่วิปัสสนาลงเนี่ยมาสาดีขึ้นมาชื่อเจนเนี่ยสิงห์อ่ะรอนามรูปาปริสิทาเนี่ยปิสยาเบรกฮะเนี่ยถ้าเป็นแม้ไอ้ล่ะหาวิปัสสนาเนี่ยถูกต้องล่ะไม่ถูกเนาะดราม่าเนี่ยถ้าทําหมดที่หาวิปัสสนาลงเนี่ยมาสาดีล่ะဖြစ်တဲ့အတွက်ကြောင့်နာမရူပပရိစေတာเนี่ยปิสยาเบรกฮะเนี่ยဆိုတာวิปัสสนาเนี่ยမဟုတ်သေးဘူးလို့ပြောတာဖြစ်တယ်မဟုတ်သေးဘူးวิปัสสนาเนี่ยမဟုတ်သေးဘူးဟုတ်ပြီเนาะဒါဆိုရင်ဝိပဿနာလုပ်ငန်းစပြီစပြီဆိုတော့မှဝိပဿနာဉာဏ်ဖြစ်တယ်တမ္မတဏဉာဏ်ကနေဘယ်ထိရောက်အောင်နော်အနုလောမဉာဏ်အထိဒီဒါဝိပဿနာဉာဏ်သင်္10ပါအဲ့ဒီဝိပဿနာဉာဏ်ရှင်10ပါဟာဝိသုဒ္ဓိအနေနဲ့ဆိုလို့ရှိရင်ဗာရင်းနဲ့တွဲသွားတော့ဆိုရင်မဂ္ဂမဂ္ဂညာနာတဒနာဝိသုဒ္ဓိရဲ့ပဋိပဒါညာနာတဒနာဝိသုဒ္ဓိရဲ့ဒါဟာဝိပဿနာဉာဏ်ရှင်10ပါစလာဝိပဿနာဉာဏ်ရှင်ဝိပဿနာလုပ်ငန်းစလာတယ်ဝိပဿနာဉာဏ်ရှင်10ပါနဲ့တွဲသွားတယ်အဲ့တော့ဝိပဿနာဉာဏ်စဉ်10ပါးပြီးသွားပြီအနုလောမဉာဏ်ထိအောင်ပြီးသွားခဲ့ပြီဟေးဆိုရင်နောက်ပိုင်းဉာဏ်စဉ်တွေဝိပဿနာလုပ်ငန်းပြီးသွားတဲ့ဉာဏ်စဉ်က4ပါးရှိတယ်။အဲ့ဒါဟာဘာလို့ဆိုရင်ဘုဒ္ဓရဘုဉာဏ်၊မဉ္ဉဏ်၊ဖို့ဉာဏ်၊ပစ္စဝခဏဉာဏ်။ဆိုတော့ဒီဘုဒ္ဓရဘုဉာဏ်၊မဉ္ဉဏ်၊ဖို့ဉာဏ်၊ပစ္စဝခဏဉာဏ်ဆိုတာဒီဝိပဿနာလုပ်ငန်းကြီးပါဖြစ်သွားပြီလို့ဆိုရင်ပြီးဆုံးသွားတာဖြစ်တယ်။ဟုတ်ပြီနော်ပြီးဆုံးသွားတယ်။ပြီးဆုံးသွားတာဒီဝိသုဒ္ဓိအနေနဲ့ဆိုရင်မဉ္ဉဏ်ရရှိလာမှုဒီညာနာတဒနာဝိသုဒ္ဓိဟုတ်ပြီနော်ဉာဏ်စဉ်အနေနဲ့ဆိုလို့ရှိရင်တော့ဂတရဘုညံ၊မဉ္ဉံ၊ဘုညံ၊ပစ္စဝကနာညံပေါ့ဆိုပြီးတော့စွတ်စွပေါင်း၄ခုအဲ့တော့ဒါကြောင့်မလို့ဝိပဿနာလုပ်ငန်းမစတင်ခင်ပါဒီဉာဏ်စဉ်နှစ်ပါးဝိပဿနာလုပ်ငန်းစပြီးတော့ဝိပဿနာလုပ်ငန်းစဉ်အတွင်းမှာကဝိပဿနာဉာဏ်၁၀ပါးဝိပဿနာလုပ်ငန်းချင်းပြီးဆုံးသွားပြီဆိုရင်ဉာဏ်စဉ်ဘယ်နှပါးတော့၄ပါးဆိုတော့စွတ်စွပေါင်းဉာဏ်စဉ်ဘယ်နှပါးဖြစ်သွားတော့16ပါး16ပါးအဘာဆိုတာဉာဏ်စဉ်16ပါးနော်16ပါးဒါကြောင့်မလို့ဝိပဿနာဉာဏ်စဉ်လို့ပြောရင်ငါတို့တွေဒီ10ပါးပဲဉာဏ်စဉ်အနေနဲ့ပြောရင်တော့ဉာဏ်စဉ်16ပါးအဲ့ဒီဉာဏ်စဉ်16ပါးနဲ့ဒီဘက်ကဝိသုဒ္ဓိ9ပါးနဲ့ပါဖြစ်ခဲ့တာတော့ဆိုရင်ပြည့်ပြခဲ့တာပေါ့အဲ့တော့ဝိပဿနာတရားပွားများအားထုတ်တဲ့ယောဂီပုဂ္ဂိုလ်ဒီဒီဝိသုဒ္ဓိ9ပါးနဲ့ဒီဉာဏ်စဉ်16ပါးဒီအစဉ်တိုင်းသွားတာဖြစ်ပါတယ်တဲ့အစဉ်တိုင်းသွားပြီးတော့ဘယ်ဝီထီကိုရင်ကြတာတော့ဆိုရင်ဇာနဲ့နာဆဆော့က122မှာရှိခဲ့တဲ့မက်ကသောတာပတ္တိမက်ကဝီထီကရေဥဆုံးစကြတာဖြစ်ပါတော့เนาะဒီဝီထီကိုစကြဒီဝီထီကြမှဒါဟာမက်ရတဲ့ပထမဥဆုံးမက်ရတဲ့ပုံကိုဖြစ်ပါတယ်အဲ့တော့အဲ့ဒီပုံကိုထီထဲကမှဟုတ်ပြီเนาะမက်ဒီပရိကံဥပ္ပဆာအနုလောဘောဒရဘုသောတာပတ္တိမက်သောတာပတ္တိဖို့ဆိုပြီးတော့ဒီဝီထီဖြစ်မှဒါဟာဒါမဲ့ရတဲ့ပုံကိုဖြစ်ပါတော့เนาะအဲ့ဒီအဖြစ်ဒီဒီ God Rebel အဖြစ် sorry အနုလောမအဖြစ်ပေါ့เนาะပရိတန်ဥပ္ပဆာအနုလုံစိတ်အဖြစ်ဒါဟာအနုလောမဉာဏ်ဖြစ်တယ်ဟုတ်ပြီเนาะပြီးတော့မှ God Rebel ဉာဏ်ဆိုရင်ဒါဝိပဿနာလုပ်ငန်းပြီးဆုံးသွားပြီဒီနေရာမှာသူနိဗ္ဗာန်ကိုမျက်မှောက်ပြုတ်နေပြီပြီးတော့လည်းသောတာပတ္တိအဲ့ဒီ God Rebel စိတ်ကလေးချုပ်သွားတာနဲ့သောတာပတ္တိမဇောတစ်ချိန်စောတယ်အဲ့ဒီသောတာပတ္တိမဇောလေးတစ်ချိန်စောပြီးသွားတာနဲ့သောတာပတ္တိဖို့စောတယ်အဲ့ဒါဆိုဒါသောတာပတ္တိမတ်ဖို့နှစ်ပါးရတဲ့ပုံကိုသောတာပန်ပုံကိုအရိယာပုံကိုဖြစ်တယ်လို့ပြောတာဖြစ်တယ်နော်အဲ့တော့ဒါဟာဒီသောတာပတိမဂ္ဂဝိသီဒရမိရှင်များဒီတာဒါလူတက်ကြတဲ့သူတွေအတွက်ဆိုလို့ရှင်တော့နည်းနည်းဖတ်တာပေါ့နော်ဖတ်တယ်ဒါဆိုဝိသီကလည်းဝိသီနဲ့ပြောပြမှလည်းမျက်စိနဲ့မြင်တယ်ပေါ့နော်ပစာရီကလည်းအကုန်ဖတ်တယ်ဖြစ်တယ်ဆိုတော့ဒါတော့နည်းနည်းတော့နည်းနည်းတော့နည်းနည်းဒီနေ့နည်းနည်းသင်ရတာ heavy ဖြစ်တယ်နော်ဒီနေ့သာသင်ရတာ heavy ဖြစ်တယ်ရမ်းမပေါ့ပါပါဘူးဟုတ်လားတော့အဲဟုတ်ပါတယ်ဟုတ်ပါတယ်သုံးခုလုံးပြိုင်သိင်းတော့နည်းနည်းလေးပါတယ်
ဘာလို့လို့ဆိုဒီဟာတွေကလေအဲ့ဒီလိုဆက်ဆက်ပြီးတော့တင်မှမြဲစီတဲမှာမြင်မှာဟောဆာလိုပဲဟိုဟိုကတော့ဝိသုဒ္ဓိခဏပါဘလာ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 ချက်လိုက်တယ်ပေါ့နော်ဘယ်ဝိပဿနာဉာဏ်10ပါဘလာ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 ချက်လိုက်တယ်အဲ့ဒီနှစ်ခုဒီလိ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 ုတွဲလိုက်တယ်အဲ့ဒါဆာပဲရပါလိမ့်မယ်တကယ်တည်းချက်ချာနားလည်ဖို့ကြတော့ဟိုကတော့ဘာနဲ့သွားတော့ဒီဝိသုဒ္ဓိလေးနဲ့ပြောပြမယ်အဲ့တော့တနေ့တော့မှတ်ရပါတော့အားပေးပြီးတော့ဆက်ပြီးဆိုတော့ဒီနေ့ကလည်းနှစ်ချိန်ဆက်တာဖြစ်သွားတော့နဲ့ဤတာဖြစ်ဒီမှာတော့မော်နီတာကြီးမကြည့်ချင်တော့မျက်စိထဲမှာကြည့်နေနေပျောက်ပျောက်သွားသလိုပဲဟုတ်ပြီနော်အဲ့တော့ဖြည်းဖြည်းမှတ်ပါဖြည်းဖြည်းမှတ်ပါဖြည်းဖြည်းမှတ်ပြီးသွားတော့မှပါတဲ့နော်အဲ့တော့အခုဒီအချိန်မှာဓာမိတ်စင်များကိုနည်းနည်းလေးအမေကြည့်မယ်ဒီလောက်ပဲရက်လိုက်မယ်ဒီလောက်ပဲရက်လိုက်မယ်ရမ်းများသွားပြီပို့နော်အဲ့တော့ဝိသုဒ္ဓိပေါ့ဝိသုဒ္ဓိရနေရင်စသွားတာဒါတော့ပေါ့နော်ဝိသုဒ္ဓိနည်းနည်းပြပြောပြပေးမယ်နော်ဝိသုဒ္ဓိဆိုတော့ဝိသုဒ္ဓိခုနှစ်ပါးဟုတ်ပြီနော် titles လေးတွေအရင်ဆုံးတက်ကြည့်မယ်ဟုတ်ပြီနော် titles လေးတွေဆိုတော့ဝိသုဒ္ဓိခုနှစ်ပါးသီလဝိသုဒ္ဓိစိတ်ဝိသုဒ္ဓိtitles လေးတွေညတ်မယ်ဆိုတော့ okay ဒီမှာ any dog ခင်မြန်မော် monitor မှာတွေ့ရ any dog ခင်မြန်မော်ဟုတ်သမီးတို့ဝိသုဒ္ဓိခဏပါလေးရဲ့ခေါင်းစဉ်လေးတွေပူဇော်ကြည့်ပါပူဇော်ကြည့်ပေးပါလားဝိသုဒ္ဓိဝိသုဒ္ဓိခဏပါဒီလားศีลวิจุตติสัจจวิจุตติเวทีวิจุตติสังฆาวิจารณวิจุตติมัคคามัคคาญาณทัตตนาวิจุตติปฏิปทาญาณทัตตนาวิจุตติญาณทัตตนาวิจุตติโอเคดีเนาะศีลวิจุตติสัจจวิจุตติสังฆาวิစေတဝိတ္တိဒိဋ္ဌိဝိတ္တိသင်္ခါဝိကရဏဝိတ္တိမေတ္တာမေတ္တာမေတ္တာနတနာဝိတ္တိဒါရေခတိပဒာညာနာတတနာဝိတ္တိညာနာတတနာဝိတ္တိဒီစတဲ့ဟင် now ဒီအောင်လောက်ခေါ်ကြည့်မယ် now ဒီအောင်မှာမမမမမခင်နေဖြူလာပြီတွေ့လာတယ်ဟုတ်ကဲ့ပါဆရာမโอเคอ่ะคินเนจูตะไสละปูซาเบจิตาเอ้อหาบารอสรอกยะฮันดิต้องทิ้งยามะตีละจีเดคุเนาะตะมอเลยอกิปกโกริส่งทิ้งยามะตีละจีเดคุเยบ้องเซนดีฮีโกปูซาปะบาลาชิยะฮันยะฮันโนอีสตุปาริตุตติตีละ4บาปาติมอคะตันวระตีละဟုတ်ရာဇီဝပါရိသုတိတိလာအိန္ဒြိယတံဝရတိလာပစ္စယတံသန္တိတိကတိလာဟုတ်ဟုတ်ကဲ့ပါပါတိမောက္ခတံဝရတိလာအာဇီဝပါရိသုတိတိလာဒီကတော့အိန္ဒြိယတံဝရတိလာပစ္စယတံသန္တိတာတိလာဆိုတော့โอเคเอาเดี๋ยวเราขอจีบามั้ยแล้วเดี๋ยวมาแอนติดอร์ที่มาตุ่ยราดูตรงสอแอนติดอร์มามาเอเอาโอเคมาดิเชนโอเคชินโอเคมาเชนโอเคชินตามเนาะ137ป่ะเนาะ137มาသုလသောတာပန်ဆိုတဲ့ခေါင်းစဉ်လေးရှိတယ်။အဲ့ဒီသုလသောတာပန်ဆိုတဲ့ခေါင်းစဉ်လေးကိုတစ်စိမ့်လောက်ဆိုတော့ကြည့်ပေးပါပါရှင်။ဟုတ်ကဲ့ပါသူချင်းဒိဋ္ဌိဝိသုဒ္ဓိဖြင့်ဒိဋ္ဌိသင်္ခာဝိတရဏဝိသုဒ္ဓိဖြင့်ဝိသိကိစ္စကိုသတင်္ဂပဟံအားဖြင့်အတော်ကြာကြာပယ်နိုင်၍သုလသောတာပန်မည်။၎င်းသုလသောတာပန်ပုဂ္ဂိုလ်သည်ရှားပြီးဝိသုဒ္ဓိနှစ်ပါးမှဆုပ်ယုပ်ပျက်စီးမှုမရှိပါကယခုဘဝမက်ဆစ်ဖို့စစ်ကိုမရသေးလေဒုတိယဘဝ၌သူကတိပုံဘဝသို့ရောက်မှုမြဲ၏
โอเคป่ะมามาเลยอันนี้มาเมแท้ๆเมคงปုံสันก็รอพอพี่เนาะเววิทุฑิอิเส้นကိုยောက်ပြီဆိုရင်สุราตောฑะเปนလို့ขอနိုင်တယ်လေပေါ့เนาะအဲ့ဒီလိုမျိုးလေးမိတတ်တယ်สุราตောฑะเปนဆိုတာဘာကိုပြောတာလဲဒီလိုမျိုးမေးလာခဲ့တည်ရှိတော့ဒီခဲလေးကနေထုတ်ထုတ်ပြီးတော့ဖြေပြရမှာဖြစ်တယ်สุราตောฑะเปนဆိုဒီမှာဒိဋ္ဌိဝိသုဒ္ဓိဖြင့်ဒိဋ္ဌိကိနေတာသင်္ခါဝိတရဏဝိသုဒ္ဓိဖြင့်ဝိသိကိစ္စာကိုသတင်္ဃပဟံအားဖြင့်အတော်ကြာကြာပြန်နိုင်၍သုလသောတာပန်လို့ခေါ်ရခြင်းဖြစ်တယ်။ဟုတ်ပြီနော်။အစဉ်အဲ့ဒီသုလသောတာပန်ဤဘုံရှင်ပေါ့ဘုံရှင်လို့ပြောလာခဲ့ရင်၎င်းသုလသောတာပန်ပုဂ္ဂိုလ်သည်ရထားပြီးတဲ့ဒီဝိသုဒ္ဓိနှစ်ပါးကိုဆုပ်ယုပ်ပြသမှုမရှိအောင်ထိန်းထားနိုင်တယ်ဆိုရင်ယခုဘဝမှာတဲ့မက်ဆစ်ဖို့စင်မရသေးပေမဲ့လေဒုတိယဘဝမှာတော့သူဂတိဘုံကိုအကံရောက်မှုမြဲတယ်ဆိုတော့ဓာယောင်းမှုမြဲသွားတယ်လို့ပြောချင်တာဖြစ်ပါတယ်နော်ဒါလေးကိုသုလသောတာပန်ကြီးကတော့တတ်ထားရပါမယ်ဒါဆိုရင်နောက်တစ်ယောက်လောက်ခေါ်ကြည့်ပါမယ်နောက်တစ်ယောက်ကနောက်တစ်ယောက်မှာကမက်ဆုစုဆက်ဟုတ်တယ်မက်ဆုစုဆက်ဆရာမโอเคရှင်မဆုစုဆန်ကသာမျက်နာ132ဟုတ်ပြီနော်သာမျက်နာ132မှာဝိပဿနာဉာဏ်စဉ်10ပါနော်ဝိပဿနာဉာဏ်စဉ်10ပါမှာဝိပဿနာဉာဏ်စဉ်10ပါရဲ့ခေါင်းစဉ်လေးတွေကိုတစ်သိန်းလောက်ပူဇော်ပြပါလားရှင်ဝိပဿနာဉာဏ်10ပါဆိုတဲ့ဟာဝိပဿနာဉာဏ်ဆိုဒီမှာ1တမတနာဉာဏ်2ဥဒိယပယဉာဏ်3ပင်ကဉဏ်4ပယဉဏ်5အာဒီနဝဉဏ်6နိဗ္ဗိဒာဉဏ်9မௌစိတုကမယတာဉဏ်10ပရိသင်္ခာဉဏ်5သင်္ခာရုပိက္ခာဉဏ်20ပါဉဏ်လို့ဖြစ်ပါတယ်ဟုတ်ကဲ့အနုလောမဉဏ်လို့ဖြစ်တယ်အဲ့ဒီဝိပဿနာဉဏ်10ပါးကလည်းဓမ္မချက်တဏ္ဍာတဏ္ဍတိများပေါ့နော်စာမွေးဖွဲ့ဖြေကြားမဲ့သူတွေအနေနဲ့ဆိုရင်တော့စက်မှတ်ထားရပါမယ်နော်ဝိပဿနာဉဏ်စဉ်10ပါးမေးပါတယ်ဒါကြောင့်မလို့ကြက်ထားရဖြစ်ပါတယ်။အဲဆိုရင်နောက်တစ်ယောက်လောက်ခေါ်ပြီးတော့ပူဇော်ကြည့်ပါမယ်။အန်ဒီဒေါ်ချိုဝဲ။အဲချစ်စရာလေး။ဟုတ်ကဲ့ပါဆရာမကြီး။ဟုတ်ကဲ့။တမီးဟိုအဲ့ဒီဝိပဿနာဉာဏ်10ပါးလေးရဲ့ခေါင်းစဉ်လေးတွေတစ်ခါလောက်ပူဇော်ပြပါရှင်။ဟုတ်ကဲ့ပါရှင်။ဝိပဿနာဉာဏ်စဉ်10ပါး။1တမ္မတနာဉာဏ်2ဥဒယပယဉာဏ်3ဘင်္ဂဉာဏ်4ဘယဉာဏ်5အာဒီနဝဉာဏ်6နေဗီတာဉဏ်9မုံစီတုကမြတ်တာဉဏ်10ပဋိသင်္ခဉဏ်5သင်္ခါရုပက္ခဉဏ်30အနုလောမဉဏ်လို့ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမှန်ပါတယ်ရှင်ဒီကျေးဇူးတင်ပါတယ်ရှင်ဟုတ်ပါဟုတ်ကဲ့ပါအဲ့တော့အဲ့ဒါကျက်ရမယ်နော်ရာမင်းရှင်ရောနောက်တစ်ခုကနောက်ဒီမှာ nd.aat ရဲ့တွေ့လိုက်ရပါတယ်တဲ့ပါဆရာမဟုတ်ကဲ့ရှင် nd ဗာမျက်နာ135ဟုတ်ပြီနော်ဗာမျက်နာ135မှာအဲဗာလိမေးချင်တော့ဆိုရင်ဝိပဿနာလုပ်ငန်းမစခင်မှာဖြစ်တဲ့วิทุฑิวิทุฑิ4บาครับโอเคบะนะบาเลยสรแล้ว4บาไอ้นี่4บามาบาริบาแล้วရှင်ตีลาวิทุฑิตีลาวิทุฑิสัตตวิทุฑิดุฑิวิทุฑิคิงคาวิตระวิทุฑิวิเวคิงคาคิงคาวิตระนะวิทุฑิบาครับโอเคเออดาหาวิปัสสนาลงเนี่ยมสติงเข้ามาဖြစ်တယ်วิทุฑิ4บาปอเนาะไอ้วิทุฑิ4บาเนี่ยဉာဏ်စဉ်အနေနဲ့ဆိုရင်ဝိပဿနာလုပ်ငန်းမစခင်မှာဖြစ်တဲ့ဉာဏ်စဉ်ဟာဘယ်နှပါးပါလဲရှင်။နှစ်ပါးပါဆရာမ။နှစ်ပါးဘာဉာဏ်စဉ်နဲ့ဘာဉာဏ်စဉ်ပါလဲရှင်။နာမရူပပရိစေတာဉာဏ်နဲ့တစ္ဆေယပရိကဟဉာဏ်ပါဆရာမ။ဟုတ်။နာမရူပပရိစေတာဉာဏ်ရဲ့တစ္ဆေယပရိကဟပရိကဟဒါဆိုရင်ဉာဏ်စဉ်16ပါးထဲကနာမရူပပရိစေတဉာဏ်နဲ့ပစ္စယပရိဒဟဉာဏ်ဆိုတာဟာဝိပဿနာဉာဏ်စဉ်နေလားဉာဏ်စဉ်နေဟုတ်ပါဘူးဆရာဟုတ်ပါဘူးဝိပဿနာလုပ်ငန်းမစတင်ခင်မှာ
ဖြစ်တဲ့ဉာဏ်စဉ်เนาะဉာဏ်စဉ်โอเคပါကျေးဇူးတင်ပါတယ်ရှင်အဲ့တော့သမေဝံဘိက္ခုအနေနဲ့ဟုတ်ပြီเนาะဝိပဿနာလုပ်ငန်းမစတင်ခင်မှာဖြစ်တဲ့ဉာဏ်စဉ်လေးလို့မေးလာခဲ့ရင်အဲ့ဒီနာမရူပပရိစေတဉာဏ်ရဲ့ပစ္စရာပစ္စယပရိဒဟဉာဏ်ရဲ့ဒီနှစ်ခုပဲဖြေရမယ်เนาะရမယ်เนาะဝိပဿနာလုပ်ငန်းမစတင်ခင်မှာဖြစ်တဲ့ဝိသုဒ္ဓိပေါ့เนาะဝိသုဒ္ဓိကိုမေးလာခဲ့ရင်เนาะသီလဝိသုဒ္ဓိတေတဝိသုဒ္ဓိလေတိဝိသုဒ္ဓိသင်္ခာဝိတရဏဝိသုဒ္ဓိဆိုပြီးတော့ဝိသုဒ္ဓိဒိက္ခုကိုဖြေရပါမယ်။ဟုတ်။အဲဆိုရင်ဒါလေးကိုနားလည်နည်း။ဆိုရင်နောက်တစ်ယောက်ဟောကြည့်ပါမယ်။နောက်တစ်ယောက်ကအဲဒီခိုင်။ဟောခိုင်။ဟုတ်တယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့အဲဒီခိုင်။သမီးကိုဘာဖြေပေးရမလဲဆိုရင်ဝိပဿနာလုပ်ငန်းစတာပေါ့နော်။ဝိပဿနာလုပ်ငန်းစတယ်ဆိုတော့ဝိပဿနာလုပ်ငန်းစဉ်အတွင်းမှာဖြစ်တဲ့ဝိသုဒ္ဓိဘာဝိသုဒ္ဓိတွေပါလဲရှင်ဟုတ်ကဲ့မက္ကမက္ကညာနာရတနာဝိသုဒ္ဓိနဲ့ပရိပဒာညာနာရတနာဝိသုဒ္ဓိဆိုပြီးဝိသုဒ္ဓိနှစ်ပါးပါဟုတ်တယ်အဲ့ဒီဝိသုဒ္ဓိနှစ်ပါးသည်ဝိပဿနာလုပ်ငန်းစဉ်အတွင်းမှာဖြစ်သောဝိသုဒ္ဓိဟုတ်ပြီနော်ဒါဆိုရင်အဲ့ဒီဝိပဿနာလုပ်ငန်းစဉ်အတွင်းမှာဖြစ်တဲ့ဝိပဿနာဉာဏ်စဉ်ဝိပဿနာဉာဏ်စဉ်ဟာဘယ်နှပါးပါလဲရှင်။10ပါးပါ10ပါးအဲ့ဒီ10ပါးကိုပူဇော်ပြပါဦးရှင်။ဟုတ်ကဲ့။ဟောသမတနာဉာဏ်ဥရိယဘယဉာဏ်ဥရိယဘယဉာဏ်ရှေ့ပိုင်းဥရိယဘယဉာဏ်နောက်ပိုင်းဘင်္ဂဉာဏ်ဘယဉာဏ်အာဒီနဝဉာဏ်နိဗ္ဗိဒဉာဏ်ဘူစိန်တုကမြတာညာပရိသင်္ခာညာသင်္ခာရူပကညာအနုသင်္ခာနုပကညာအရင်အနုလောမညာဟုတ်ဟုတ်ကဲ့ပါသမီးမေးတာလူသားတာပေါ့နော်မက္ခမက္ခညာနာတဒနာဝိတုဒ္ဓိဆိုလို့ရှိရင်ဟုတ်ပြီနော်မက္ခမက္ခညာနာတဒနာဝိတုဒ္ဓိဆိုရင်ဝိပဿနာဉာဏ်စင်ထေထဲကတမ္မတနာဉာဏ်နဲ့ဥဒိယဘယဉာဏ်ရှေ့ပိုင်းဖြစ်ပြီဥဒိယဘယဉာဏ်ရှေ့ပိုင်းမှာပဋိပဒါညာနာတဒနာဝိတုဒ္ဓိဆိုရင်တော့ဥဒိယဘယဉာဏ်နောက်ပိုင်းကနေပြီးတော့အနုလောမဉာဏ်နော်အဲ့ဒီဟာကမေးတဲ့ပုံစံပါပေါ့နော်အဲ့ဒီလိုမျိုးမက္ခမက္ခညာနာတဒနာဝိတုဒ္ဓိပဲမေးရင်နှစ်မျိုးနှစ်ခုပဲဖြေမှာပေါ့ပဋိပဒါညာနာတဒနာဝိတုဒ္ဓိကိုမေးမယ်ဆိုလို့ရှိရင်တော့ဒါဥဒိယဘယဉာဏ်နောက်ပိုင်းကနေပြီးတော့အနုလောမဉာဏ်အထိဆိုပြီးဒီလိုဖတ်ရှင်းမှာပေါ့နော်အကယ်၍အဲ့ဒီလိုမှမဟုတ်ဘဲနဲ့ပေါ့နော်ဝိပဿနာလုပ်ငန်းစဉ်အတွင်းဝိပဿနာလုပ်ငန်းစဉ်အတွင်းလေးထဲမှာပဲဖြစ်တဲ့ဝိတုဒ္ဓိနဲ့ဝိပဿနာဉာဏ်စဉ်နဲ့ကိုတွဲပေးပါဒီလိုဆိုရင်ကျွန်တော်သမီးတို့ကဖြေရမယ့်ပုံစံကြီးဝိပဿနာလုပ်ငန်းစဉ်အတွင်းမှာဖြစ်တဲ့ဝိတုဒ္ဓိဒီတစ်ပါးမေကာမေကာညာနာတဒနာဝိတုဒ္ဓိရဲ့ပฏิပဒာညာနာတဒနာဝိတုဒ္ဓိရဲ့ဉာဏ်စဉ်အနေနဲ့ဆိုရင်ဝိပဿနာဉာဏ်စဉ်10ပါးပဲဖြစ်ပါတယ်။တမ္မတနာဉာဏ်၊ဥဒိယဘယဉာဏ်၊ဘင်္ဂဉာဏ်၊ဘယဉာဏ်၊အာရိဏဝဉာဏ်၊နေဗိဓာဉာဏ်၊မောစိတုပ္ပတာဉာဏ်၊ပฏิသင်္ခာဉာဏ်၊သင်္ခါရုပ္ပခာဉာဏ်၊အနုရောမဉာဏ်ဆိုပြီးတော့ဉာဏ်စဉ်10ပါးကိုပဲနာမည်တက်ပြီးတော့ဖြေပေးသွားတယ်ဆိုရင်ပြေဆုံးပါတယ်လုံလောက်ပါတယ်လို့နော်အကယ်၍ငါသာဒီလုပ်ငန်းစဉ်အတွင်းမှာဖြစ်တဲ့ဝိသုဒ္ဓိနဲ့ဉာဏ်စဉ်တွေကိုပိုင်းခြားပြီးမေးတယ်ဆိုတော့မှသမီးတို့တွေကအနုအရင်ဆိုပြောပါလို့ဆိုဆိုဖဲပြီးတော့ဖြေပါမယ်အကယ်၍အဲ့လိုမှမဟုတ်ဘဲနဲ့ဉာဏ်စဉ်အတွင်းမှာပဲဖြေတယ်မေးတယ်လို့ဆိုရင်တော့ပေါင်းပြီးတော့ပဲဖြေပေါ့နော်အဲ့လိုပါတယ်ဖြေရမယ်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်နော်အဘဒုမေးရမှာတော့ဆိုရင်ဆိုတော့ကဒီပါယောက်ျားလေးတွေခင်ဗျာမေးအာဘင်းကလေးလေးကြည့်ပဲများနေရနော်ဟုတ်တယ်အာဥကျော်တဲ့ဟုတ်ကဲ့ပါဆရာမဟုတ်ဥကျော်တဲ့ဟုတ်ရေးကြပြီเนาะတင်းနေတက်တာမနှစ်တရာတောက်လျှောက်တက်နေတာเนาะဟုတ်ဟောပါလဲညောင်ရွှေရနဲ့ထင်တယ်လားမသိဘူးဟုတ်ရွှေညောင်ပါဗျခင်ရွှေညောင်อ่ะเนาะဟုတ်ပါဟုတ်ပါအဲဒါဆိုရင်အခုစားလေးမင်းကြီးอ่ะအဲ့တော့ဝိပဿနာလုပ်ငန်းပြီးဆုံးသွားပြီပေါ့เนาะဝိပဿနာလုပ်ငန်းပြီးဆုံးသွားချိန်မှာပြီးဆုံးသွားတဲ့အချိန်မှာတွဲတဲ့ဝိသုဒ္ဓိပေါ့เนาะဝိသုဒ္ဓိอ่ะဘ
าวิโตติบาลเลยสิญาณทัตนาวิโตติญาณทัตนาวิโตติแล้วญาณทัตนาวิโตติเนี่ยต้วยเนี่ยญญ์สินป่ะวิภัตตนาลงไงปี้ลงมาဖြစ်တဲ့ญญ์สินဟာဘာญญ์สินนี่လဲญญ์สินဘယ်နှပါပါလဲ၄ပါးပါဆံပါ၄ပါးဟုတ်ကဲ့ဘာญญ์สินนี่ပါလဲရှင်ဟုတ်ဂုတ္တရပုညာမညာဘုညာပစ္စုပစ္စုဝခဏဟုတ်ပါတယ်တော်ဝိပဿနာလုပ်ငန်းပြီးဆုံးသွားစင်မှာဖြစ်တဲ့ဉာဏ်စင်တွေကတော့ဘောဓရပုညံ၊မဉ္ဉံ၊ပုညံ၊ပစ္စဝခဏဉာဏ်ပဲဖြစ်တယ်။ဝိသုဒ္ဓိအနေနဲ့ဆိုရင်တော့ညာနာတဒနာဝိသုဒ္ဓိဖြစ်ပါတယ်နော်။ဟုတ်မှန်ပါတယ်။နောက်အဲ့ဒီမှာဗာလိကိုမေးချင်တော့ဆိုတဲ့ခါကြရင်နော်။ဗာလိကိုမေးချင်တော့ဆိုတော့ဘသူ့ကိုခေါ်ရမလို့ဆိုရင်အမ်ဒီမှာဘသူတွေ့လိုက်တော့ဆိုရင်မဒီနာမည်ကဘယ်လိုလဲမသိဘူးတော့မြန်မာဂျီဘီဆိုတာလေသိလားတော့မသိတနေ့မှန်တယ်မြန်မာဂျီဘီဆိုတာကတော့အများတန်းတွေ့တွေ့နေတော့အဲလူတော့မရှိဘူးထင်တယ်လားအဲရှိပါတယ်ရှိပါတယ်သိလားဟုတ်ဟုတ်ကဲ့ပါရှင်ဒီတော်မျိုးအေးတဲ့အာအာအဲ့ဒီမျိုးချက်ချက်ဒီပါလေအမြဲတမ်းတွေ့နေရလေဒီဒီကအမြဲတမ်းတွေ့နေတနေ့မှန်တယ်ဟုတ်ကဲ့ရှင်အဒီမင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့အဒီအဲတမီးကအဒီကိုဗာလိမင်းချင်တော့ဆိုတော့အဲ့ဒီစာမျက်နှာ135မှာပဲပေါ့နော်ဗုဒ္ဓနာဂါမိနိဝိပဒနာအမြင်ရတဲ့ဉာဏ်နေโอเคโอ้ฐานะกามินีวิปัสสนาเนี่ยได้เนี่ยเป็นญาณนี่ขึ้นมาတော့วุฒานะกามินีวิปัสสนาญาณยะเนี่ยวิปัสสนาญาณเนี่ยติงขายุปิขะญาณอนุอเยเนี่ยอนุโลมะญาณอ๋อติงขารูปิขะญาณตะเกรอติงขารูปิขะญาณอเยบาเนี่ยขึ้นมาป่ะเนาะกามินาติ36ก็ใช่ล่ะသမဏတရား36မှာဟုတ်ပြီနော်အလုံးမဲ့သမဏတရား36မှာအနုလောမဉာဏ်ဤကုထရပုဉ္ဉေအထူးဆိုတဲ့ခေါင်းစဉ်လေးရဲ့အောက်မှာခေါင်းစဉ်တိတိလေးတစ်ခုရှိတယ်ဗုဒ္ဓနာဂါမိနိဝိပဿနာဆိုတဲ့ခေါင်းစဉ်လေးရှိတယ်နော်ဝိပဿနာကျင့်စဉ်အထုအထိတ်တို့ရောက်တော့သင်္ခါရပိခဉာဏ်အရင်ပိုင်းနှင့်အနုလောမဉာဏ်တို့ကိုဗုဒ္ဓနာဂါမိနိဝိပဿနာဟုอ๋อดีเด้อไอ้ห่าเหลียวดราม่าเนี่ยวายทาพี่รอซาลีปะทาว่ะโอเคเนาะซาลีปะทาแจ่มั้ยโอเคเนาะมีบาเด้อุทานะกามินีวิปัตตนาโหลบาพี่รอขอยาตะเล้โหลกูมีเด้อไอ้หนูมีได้ขาจังดีด้านเฉยออกมั้ยไม่ดีด้านเฉยออกโอเคเนาะวิปัตตนาจิตโชติโยยอดตินทารุปิขะเนี่ยอะเย็นบายนี่อนุโลมะญานโหลกูอุทานะกามินีวิปัตตนาหุขอบาดีဆိုပြီးတော့ဒီလိုမျိုးလေးပြောဖြေပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အန်ဒီဟုတ်ကဲ့ပါမှတ်ထားပြီအခုအဲ့ဒါဆိုရင်အဲ့ဒါဆိုရင်စာတော်တော်များသွားပြီเนาะဒီနေ့ကဒီနှစ်ပိုင်းနဲ့တင်မယ်ဒီနှစ်ခုကလည်း heavy ဖြစ်တယ်တကယ်တမ်းကြတာလေအဲ့တွဲတာတော်တော်လေးပါဖြစ်ပါလို့ပါအဲ့တော့ဒီလေချာချာလေးတော့ဟိုလေအားလေးထည့်ပြီးတော့ drumming ဆိုင်မှာဖြည်းဖြည်းချင်းတော့ပြောတော့ပြောတာပဲ။ဒါပေမဲ့စာရေးကအရင်များတဲ့ခါကျတော့နားထဲမှာခုံသွားတာတွေပြတ်သွားတာတွေရှိလိမ့်ပါမယ်နော်။အဲ့တော့ဒီညတော့စာနည်းနည်းပြန်ဖတ်ပါ။မနေ့ပြန်လဲခဏတော့နည်းနည်းပြန်ဖတ်ပါ။တပတ်ခါလဲခဏတော့နည်းနည်းပြန်ဖတ်ပါနော်။ဆိုတော့ဒီဝိပဿနာကမ္မထမ်းထဲမှာသမေဝဲဖြစ်ဆိုကြမယ် drumming တွေအနေနဲ့ဆိုရင်တော့ပေါ့နော်။ဝိပဿနာကမ္မထမ်းထဲမှာမေးတဲ့မေးနိုင်တဲ့မေးခွန်းပုံစံတရားဒီဝိပဿနာဉာဏ်စဉ်10ပါးရှိမယ်ဝိနာဝိသုဒ္ဓိ9ပါးရှိမယ်အဲ့ဒီဝိသုဒ္ဓိနဲ့ဝိပဿနာဉာဏ်စဉ်နေတွဲတာတွေပေါ့နော်အဲ့ဒီလိုမျိုးတွဲတာတွေတွဲရဲဆိုလဲဆာမျက်နှာတရား35ရဲ့ဇာတ်ကိုကျွန်တော်ဥမ္မာအရာချက်ထားရမယ်ဝိပဿနာလုပ်ငန်းစဉ်မစခင်မှာဖြစ်တဲ့ဉာဏ်စဉ်တွေရဲ့ဝိပဿနာလုပ်ငန်းစဉ်အတွင်းမှာဖြစ်တဲ့ဉာဏ်စဉ်တွေရဲ့ဝိပဿနာလုပ်ငန်းပြီးဆုံးသွားတဲ့အချိန်မှာဖြစ်တဲ့ဉာဏ်စဉ်တွေရဲ့အဲဒီမစခင်မှာ2ပါးအတွင်းမှာက10ပါးပြီးဆုံးသွားတော့၄ပါးစစုပေါင်းမနက်ပိုင်းရှိတော့ဆိုရင်16ပါးအဲ့ဒီ16ပါးစလုံးကိုလည်းရနိုင်ရပြီးရင်
วิปัสสนาลงเนี่ยสิมาสร้างเงี้ยอจุ้ยเนี่ยปีสองหน่อยถ้าเละด้วยดีอย่างไอ้ที่อย่างเนี่ยดูดูพวกเราวิธีที่คนในบ้านเนี่ยเลยบ้าพี่อ่ะมาลองส่วนด้วยหน่อยอย่างเนี่ยสามีน่ะเดียร์เดซังไงเสียกว่าเทมาก้าเลยไม่รู้ยังไงไม่คุ้มปองเสียนี่ย้ายถอดเด้เนี่ยเส้นเสบ้าก้าเลยใจเดินเส้นนี้เนี่ยโอ้ไม่ขายยิ่งขายหนาพี่เดซ์เลยไอ้ที่วิปัสสนาเนี่ยเสบ้าก้าเลยไม่ใช่ไม่ได้เจียมไหมวิธีที่คนในบ้านก้าเลยเจียมไหมขังเส้นนี้ปองลงเจียมไหมအဲ့ဒီဝိသုဒ္ဓိခုနှစ်ပါးထဲကမှာသတ္တပါရိသုဒ္ဓိသီလ၄ခုဆိုတာကလည်းကျဲ့ရမယ်ပေါ့နော်အဲ့တော့မေဒီနေ့ဒီအတိအထိသင်သွားတာဒီမေသူ့ရတဲ့မေကုံပုံစံကြီးအားပါပါတယ်အဲ့ဒါတော့မေကုံဟောင်းလေးခြင်းတဲ့ခါကျရင်သက်ပြီးသိချင်းကြနော်အဲ့တော့ဒါကိုတော့ဒီနားမှာနေမယ်နော်နောက်တစ်ခါကျတော့မှကျန်တဲ့ပိုင်းလေးတွေကိုဆွဲပြီးတော့သင်သွားပေးပါမယ်ရှင်ဒီစစ်တင်ပါတယ်ဆရာမတင်ဟုတ်ဟိုလေအဘိဓမ္မာကိုပထမအဆင့်ရတယ်ใส่ไปมาอูเนาะเนี่ยช่องเนี่ยอ่ะจม่า YouTube อ่ะชาไม่ตุ้ยพี่นัมเบอร์บลาวเนี่ยบลาวเนี่ยแหละ5เย6เยใส่มาเลยอ๋อปัจจมาเส้น5 6กับ5เยเนี่ย6เยก็เสี่ยมาจีไม่ตื่นอูเนี่ยทีเนี่ยอ๋อแล้วเราจะ5 5เยนี่อ่ะเนี่ยทีเนี่ย5เยนี่อ่ะพี่หมอตื่นมั้ยဆိုပြီးတော့เสี่ยมาตื่นဖို့ဆိုပြီးတော့แล่นပြီးတော့ပြောတော့လေဝေးตื่นได้จม่าคือขึ้นมาเนี่ยဟုတ်တော့တင်လိုက်ပြောမီးပြတ်သွားပြီးတော့ဆက်မတင်ဖြစ်တော့ဘူးပေါ့နော်။အော်မချီးဘူးပေါ့နော်။ဒီကတော့ဆရာမမတင်ဘူးနဲ့ထင်တယ်။ live ကိုမတွေ့ဘူး။တင်းင်းခုနေနေပါလား။ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမှာဆရာမတွေ့တော့အဲ့ဒါ live share လို့ live ကိုမတွေ့ဘူး။ဆရာမမတင်ဘူး။ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်။ဟုတ်ကဲ့ပါဆရာမရှင်။ဒီမှာဒီတင်လာလေးကတင်မေးပါအောင်နော်။ဒါရမှာနားထောင်ခြင်းလို့ဟုတ်ပြီပါလား။နားထောင်။ဆရာမကျေးဇူးပါရှင်။ဟုတ်ကဲ့ပါရှင်။ကျေးဇူးတင်ပါတယ်ရှင်။ဒီတိရောကမ္ဘာထမ်းမကစားလဲများတယ်အဲစားလဲများတယ်စားကြက်စရာတွေများတာပေါ့နော်ကမ္ဘာထမ်းမကစားစရာများတယ်စားလဲနည်းနည်းခက်တယ်ပေါ့နော်ခက်တယ်ဆိုတော့ကတော့အဲတုံးလုံးလေတုံးလုံးတစ်ခါတည်းဝင်တင်လိုက်တာဆိုတော့လေဟိုတော်တော်လိုက်ယူရတယ်အလွတ်တော်သူများလေးလို့ပြောနေပေါ့နော်ပြန်ပြန်ပြီးနားထောင်ပြီးအဲ့လိုလေးလာနေပါပါရှင်ဟုတ်ကဲ့အခုကတော့မပြင်းမဖြစ်နိုင်ဘူးထင်ပါတယ်ရှင်နည်းနည်းတော့လိုက်လေးလာနားထောင်ပါကျွန်တော်ဟုတ်ဟုတ်ပြင်နိုင်တာမပြင်နိုင်တာထက်တကယ်တမ်းကျတော့ဟိုပေါ့နော်ဟိုဆောင်းမိတ်ဖွဲဆိုတာကဆောင်းမိတ်ဖွဲဆိုတာကဆောင်းမိတ်ဖြေလို့ထားလို့နားလေကျင်းလို့လေဟုတ်ကဲ့ပါအဓိကကနားလေဖို့ဒီတရားတွေကဒီတရားတွေကကိုယ်ကိုယ်တိုင်းသိပြီးတော့တကယ်ထက်ထက်လို့နားလေသဘောပေါက်ဖို့လိုင်းနာပြင်သုံးဖို့ဟိုဦးစားပေးစေချင်တာပေါ့နော်ဟုတ်ပါရဲ့လက်ဖက်ရတာပဲလေလက်ဖက်ရတာတော့လက်ဖက်ဟောဆောင်းမဖြေဖို့တော့မကြီးရပါဘူးရှင်ဒါသူများတွေပြောနေတော့လည်းကိုကမဖြေနိုင်တော့အားငယ်လာအောင်ဟောလေအားငယ်စရာအကြောင်းမရှိဘူးဒီမှာဆောင်းမဖွဲမဖြေတာလဲသဘောကျတယ်ဟုတ်ကဲ့ဆောင်းမဖွဲဖြေမယ်ဆိုရင်ရဲနေစိတ်ကူပြီးတော့တောက်ကတွေများနေရမှာစိုးလို့လေတည်ရမလားဟုတ်ဟုတ်ဟုတ်ကဲ့ဆောင်းမဖြေမယ်လို့ဆိုပြီးတော့စိတ်ကလေးထည့်ထားတော့လဲစာပို့လို့ဖြစ်တာပေါ့နော်အဲ့လားဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုဆောင်းမဖြေတဲ့ဆောင်းမလေးဆောင်းမအလုံးလုံးနေတဲ့အဲ့ဒါလေးကိုဖွင့်ရပြီးနားထောင်ပြီးတော့ပြန်တင်ဆိုပါတော့နည်းနည်းပါမှတ်မိတာပါဆရာမရှင်ဟုတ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 ်အဲ့ဆိုရင်ဘုရားရှိခိုးမြတ်တမ်းပေးဝေပြီးတော့တင်နေခင်ဗျာနော်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာသရိယဂုဏောအနန္တောဟုအနန္တဂောဟိယေရှုရှင်တို့ကိုဝန္တိဝန္တာမိဒုတိမြတ်နုလက်ဆောင်မို့၍တိခိုးကြောပါ၏ရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤရဖို့ဘာသာတို့ကို၎င်းယနေ့တနင်္လာနေ့ဓမ္မရှိတနင်္လာတနင်္လာများစောက်တည်ထားသောသီလကုသိုလ်တရားဓမ္မတော်တို့ကိုယုံကြည်စွာနာယူသင်ကြားကြသောဓမ္မရှိတို့ဤဓမ္မတဝေနာဘာဝနာကောင်းမှုကုသိုလ်မေတ္တာစေတနာဖြင့်ပူဇော်သင်ကြားပေးရသောဓမ္မဒေသနာဘာဝနာကောင်းမှုကုသိုလ်ဝေယဝိသကုညီဆောင်ရကြသောဝေယဝိသကုသိုလ်ရှင်တို့ဤတိလကုသိုလ်စုစုတို့ကို32ပေါင်းနာကျန်နေကြကုန်သောဝေနိယသတိတာဒုက္ခိတာတတဝအနန္တတို့အမြဲပေးဝေပါ၏အလုံးပဲမျှရကြသည့်သာရုပရမုဏ္ဏသာပြီးတဲ့အလုံးကိုစိတ်နှဖျားချမ်းမှလမ်းပြနိုင်ကြပါစေအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနှင့်ပြည့်စုံ၍ဘေးဥပ္ပအန္တရာယ်များကင်းရှင်းကြပြီးတဲ့ကောင်းချိုးပေးမိလို့ရင်စံတမ်းများနှင့်ပြည့်စုံကြပါစေ
อาลองจ้าจ้าตัญญาชิชิตัญญากุตุอัญญาอัญญาอัญญาดูรอมุจจาบากงโลตาดูตาดูตาดูอาลองจ้าจ้าตัญญาชิชิตัญญากุตุอัญญาอัญญาอัญญาดูรอมุจจาบากงโลตาดูตาดูตาดูอาลองจ้าจ้าตัญญาชิชิตัญญากุตุอัญญาอัญญาอัญญาดูรอมุจจาบากงโลตาดูตาดูตาดูวันนี้สิ่งนี้อารมณ์แม่ยันนี่กูพิโลอาทอยาต่อดานาตีลาบาวนากรรมกูเดือดสุดสุดอีกวันนี้สิ่งนี้อารมณ์เป็นเส้นทางอัดต่อแม่ปู่ในแผ่นตัวยาวยาวจังอาทิตย์บารมีท้าวเป็นกูเดือดทุกอย่างที่จะมาเจอแต่มาเบียดตีเนี่ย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 เราทุกเส้นนี้เนี่ยเราปูแม่ได้ไม่เปลี่ยนเสื้อตาไปเนาะช่างนายยานี่เช่นไรเปลี่ยนเสื้อตาไม่ได้เสื้อตาเนี่ยเสื้อตาเนี่ยโอเคมาที่สุดเต็มมาเลยเสื้อมาโอเคมาเช่นสุดเต็มมาเช่นโอเคมาเช่นสุดเต็มมาเช่นตาหน้าเลยราชินีไม่พาโอเคเช่นมีราชินีตาบ้าจะมาอีกที่ใช้จ้าบ้าเจ้าบ้าโอเคมาเช่น